မင်္ဂလာပါရှင်။ Cherry Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီ channel မှာဒီကနေ့မှာတော့ဇာယီဆရာမအစောပြစ်ချတာရဲ့မင်းရှိမပြည့်စုံမဆိုတဲ့ဇာတ်လမ်းလေးကိုတက်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။အခုဆိုရင်ရွှေမာလာမြို့ကိုပြောင်းရွှေ့တောင်ဝင်ထားဆောင်ခဲ့တာ၃လခန့်ရှိပြီဖြစ်တယ်။၃လခန့်ရှိပြီဆိုပေမဲ့ရွှေမာလာမြို့နဲ့တော့တိတ်မရင်နီးလာပါ။အမေနိုင်လိုက်တဲ့ရွှေမာလာမြို့ဟာပြိုးလွင်မြို့လိုပဲကြီးလျာမှာပန်းရီဝင်နေပါတယ်။လာပါတဲ့မြို့တာယာတဲ့မြို့ကြည်နူးစရာကောင်းတဲ့မြို့တမျိုးပါတနေ့တာအလောက်တွေပေပါသမျှဟာပါရုန်နေပြီးနေတဲ့မြို့အလောက်ကိုရှုလိုက်ခြင်းနဲ့အမောပတ်ပြေသွားလေတယ်အလောဟာအမှုလိုက်ရဲ့အရာရှိဖြစ်တယ်အမှုလိုက်ရဲ့အရာရှိပြီးပြီးအမှုတွေပဲစိတ်ဝင်စားသူပြီးပြီးဇောကုကူဟာအမှုဖိုင်တွဲတွေကိုလှိလာရေးစိတ်ဝင်စားနေတတ်တယ်ရှင်မာလာမြို့ဌာနကိုရောက်တဲ့ဆိုကြတဲ့ကသူဟာဌာနရရှိတဲ့ပိုက်လျရတဲ့အမှုဖိုင်တွဲဟောင်းတွေကိုအားရအားလိုဖက်ရှူးစစ်စစ်လေးလာခဲ့ပါတယ်ပိတ်ထားတဲ့အမှုတွဲတွေထဲမှာဘာမန်နေဂျာတယောက်ဖြစ်တဲ့ဦးမြမေအသက်ခံရတဲ့အမှုတွဲဖိုင်ကိုသူ့အနေနဲ့စိတ်ဝင်စားဆုံးဖြစ်နေရပါတယ်ဒီတွဲဆော့ကူကူဟာရုံစီပြီးတော့အိမ်မပြန်တနိုင်ခွဲနှစ်နိုင်လောက်ရုံမှာဖိုင်တွဲတွေကိုဖက်ပြီးမှအိမ်ပြတ်တက်တယ်လို့တခါတလေတော့လေသူဟာဖိုင်တွဲတွေကိုအိမ်ကိုယူဖက်ပါတယ်ဇောကူကဟာနေ့စဉ်ရုံစစောရောက်တက်ပြီးရုံစေးချိန်ဆိုရင်လည်းရုံဆောင်တဲ့အတူရုံတကာပိတ်ပြီးမှပြန်ရတာချင်းဖြစ်တယ်။ဒီနေ့လည်းရုံစေးပြီးလို့နှစ်နာရီပဲကြော်ခဲ့ပြီးသူဟာဗမာနေဂျာဦးမြမင်းအသက်ခရမှုဖိုင်တွဲကိုပဲစိတ်ဝင်စားမှုရှိနေခဲ့ပါတယ်။ဆရာ?ဟင်?ကိုချစ်ကျွယ်ခင်ဗျားမပြန်သေးဘူးလား။ဘလောက်ထိအမှုတွဲကိုစိတ်ဝင်စားတောက်တက်နေမိတယ်မသိ။ဇောကူကဟာရဲဌာနနဲ့စရေးကြီးအဆက်ရှိတဲ့ကိုချစ်ကျွယ်ခေါ်တာကြားမိလေမှသူဟာတိတ်ဆိတ်ချေကိုဖြိုခွေလိုက်တဲ့ကိုချစ်ကျွယ်အတန်ကြောင့်အနေငယ်လက်တရရှိကဖြတ်ကနေမော့ကြည့်ရင်မေးဖြစ်လိုက်ပါတယ်ကျွန်တော်ပြတ်သွားပြီးမှပြန်လာတာဆရာကျွန်တော်အခတ်တော့ဂျန်ကက်လို့ပြန်လာယူတာဆရာခံမီးလေးနေရာတွေ့လို့ကျွန်တော်ဝင်လာကြည့်တာဆရာခုတိမပြန်သေးဘူးလားအင်းပြန်တော့မလို့ပါပဲစောဘုကပြောရင်ဖက်ပီးသားဖိုင်တွဲကိုစီရေကတိတ်စီလိုက်တယ်ဆရာဘာလို့စိတ်ဝိတစားနဲ့ဖက်နေရလဲဘာရမဟုတ်ပါဘူးပိုက်လိုက်ရတဲ့အမှုတွဲတဲ့အကြောင်းပြဖက်ကြည့်နေတာသူအဲ့လိုပြောရင်းနေရနေထားလိုက်ပြီးကာတော့နဲ့လက်ကအဲ့ကိုယူလိုက်တယ်ဆရာပြန်တော့မလားအေးလေခင်ဗျားလည်းလမ်းကြုံလိုက်လို့ရပါတယ်ကဲသွားစို့ကျေးဇူးပဲဆရာဇောကူကူဟာပြန်တော့မှမို့ရုပ်ခါတကားကိုတော့ခါလိုက်တယ်အရင်တော့ရုံကအဆောက်တကားပိုက်တာကိုစောက်ကြည့်ပြီးမှသူတို့ထွက်ခဲလိုက်လေတယ်သူနေထိုင်တဲ့ရက်ွက်ဟာစာစပယ်ရက်ွက်မှာဖြစ်တယ်စာစပယ်ရက်ွက်ဟာသူ့ယုံနဲ့နည်းနည်းလန်းတယ်။သူနေထိုင်တဲ့ရက်ွက်ကိုရောက်ဖို့အတွက်ကြားမှာရက်ွက်နှစ်ခုကိုဖြတ်ရတယ်။ဦးစွာခရင်မွေရက်ွက်ကိုဖြတ်ရပြီးမုံညက်မြိုင်ရက်ွက်ကိုဖြတ်ရတယ်။သူနေထိုင်တဲ့ရက်ွက်ဟာမြို့ရဲ့အရှိတ်ဘဲဆူဆူမှာကျတယ်။ကိုချစ်ကျွယ်ခမည်းဘယ်မှာဆင်းပါလဲ။ခရင်မွေရက်ွက်ကိုကြော်ပြီးပုံညက်မြိုင်ရက်ွက်ထဲဝေတဲ့အခါကိုချစ်ကျွယ်သတိရစွာစောကုတ်ကိုမေးဖြစ်တယ်။ကျွန်တော်စာစပယ်ရက်ွက်ထိတ်မှဆင်းမယ်ဆရာ။ကျွန်တော်ရခမအိမ်ရှိတယ်လေခဏသွားရမယ်။အော်ခမရဒီစာတိလား။ဟုတ်ပါတယ်။ခမရရဲဌာနမှာအလတ်လောက်တာကြာပြီလား။ဟုတ်ကဲ့ကြာပါပြီဆရာ။ဇောကူကဟာဘာကြောင့်မှမသိဦးမြမေအမှုနဲ့ပတ်သက်ပြီးမေးမယ်လို့စိတ်ကူးရှိပြီးမှမမေးဖြစ်ပဲနေလိုက်တယ်။သူမောင်းနေလာတဲ့ကားလေးဟာပုံညက်မျိုးရက်ွက်ထဲကိုရောက်ရှိလာပြီဖြစ်တယ်။ကြည့်ရတာရက်ွက်ကအေးဆေးပုံရတယ်။ချားတာလို့တဲ့သူတွေမဟုတ်ပေမဲ့လည်းချန်နဲ့ဝေးနဲ့အင်းစေးစွာနေကြတဲ့သူတွေတွေပဲဖြစ်တယ်။သူဟာပုံညက်မြာရက်ွက်ကနေပြန်နေကြလာအတိုင်းကောင်းမောင်းနေလာဆဲ။တနေ့ရအရောက်မှာတော့သူမျက်မှောက်တစ်ချက်တုတ်ကစိတ်ဝင်စားဟန်နဲ့ကာပရက်ကိုပေးဖြစ်ဖြစ်နေဖြစ်သွားရလေတယ်။ဘာကြောင့်လဲဆိုတော့ဒီလားဟာသူပြန်နေကြလာမနေ့ကအချိန်ထိဒီလားမှာဒီအိမ်နဲ့ဒီချက်တစ်ချက်ဟာအစေတိတ်ဆိတ်ပြီးမောင်းမဲနေခဲ့တာပါ။အခုမပရေတွေခါစီလိုက်ကအဖြူရလေးတွေနဲ့နောက်ွယ်လေးထင်နေတဲ့မိရအောင်မှာသူသူနွဲ့နွဲ့လေးလှုပ်ရှားနေတဲ့အရှိတ်တစ်ခုကိုစောကူကိုတွေ့လိုက်ရတယ်မဟုတ်ပါလား။တစ်ဆက်တည်းမှာပဲညံ့ညောင်းညင်းပြောင်းစွာထွက်ပေါ်လာတဲ့စံတရာလက်သားလေးကိုသူကြားလိုက်ပါတယ်။ဆရာ၊သူကားကိုပေးရှမ်းမိတဲ့အထိစိတ်ဝင်စားနေစေကိုချစ်ကျွယ်ခေါ်တာကြောင့်သူဟာကိုချစ်ကျွယ်စီကြည့်ဖြစ်လိုက်ရင်ကိုချစ်ကျွယ်အစအဒီချာမှလူမရှိပါဘူး။စိတ်ဝင်စားစွာသူမေးမိတဲ့ကိုချစ်ကျွယ်စီမှလည်းအဖြေရနိုးနိုးလို့သူမျှော်လင့်နေမိတယ်။ရှိပါရဲ့ဆရာခင်မင်းမြတ်ကတခါတလေလဲခရီးရှည်ထွက်သွားတတ်တယ်အခုတော့ပြန်ရောက်လာတယ်ထင်တယ်ခင်မင်းမြတ်ဟုတ်လားခင်မင်းမြတ်ဆိုတာဘယ်သူလဲအ
Aku aje megli bawa siya. Oh, tu jauh teh ni ala. Jauh teh ro, jauh teh be. Cai me bapje le. Hmm, jono tu mian jauh ni mau piao jono mau piya. Siapa le di mian masih ni ramu cakke. Siapa ti jono ti ya mabo. Kuci jua sekarang jua sokoko, nama le suah si duaare. Bima tuha kuci jua anak si ne, niya ni kaleu mau cekalai pare. Siya, jono di nama wesha piba. Pongyem nyaya kuya ni cerane kuci jua piore. Kamiya yakuma aitua mesu. Jono yakuma aya hubenene xiao duaa ya babi. Jamiya biya, bume bu kutu yao be buro mabo. Sokoko erilu piore. กูจะจ่วยยาเข้ามาเช่าเสียก้าวเช่าไปไล่ไปเสียเขมิมยาจะลาวิสุโรมาจากเกษียณเด็กกูก็รอจ้ามาติดชาวบ้านเลยจนเราไม่มาหรอกเขมิมยาก็ลุรายเสวยซาเสียก้าวสูบพิจเจอลาไปเช่เมตมิลีบาเบเกจนเราตอนเราไม่เสียกูจะจ่วยสการ์เรวเสวยซาฮะเซซาฮันเนอร์ทาวเนียเนกูจะจ่วยสการ์สุรานเนอร์ชาเตอร์วิตอลาลีเดอริคามาสกุกัวเล่จุลิมยาสวนเนอร์เอ็งพิลาเคียบาร์เร เขมิมยาเขมิมยาสกุกุฮะใส่เทมาดีนั่นไม่เลวจริงๆมิเดลูมันมีผู้เป็นแม่เลยไปยังจังมันตีดีนั่นไม่เชียวใส่เวซานิมิเดแม่เนอริยาดีเอ็มีเนดีไอเลวตัวมันไม่ยากจีใส่เวซาพี่เขียบาร์เลยโฮอัตโตเวสยาสกุกุเย่โมอาจารย์ไม่ยากเช่นนี้ละอากูเสียวจุ่มมาเวสกุยาตัวรู้เลยสกุกุฮะอาจารย์ยาชินเนสกับเจ้าบิดอเย่ยาชิยงคาเจียนิทเวอลา ชาวมาไทยปีเอกุญย์ไปได้เปียเน่เจ้าทางสายเรียกยาชิมาเลยมาลาโมเย่เชียร์ติดเน่อายาปายาสกัดแต่เจ้าอเมริกาจะมาลาโมเย่ที่สกัดจีจาระเล่มยาเราตัวเรียบเก็บเบาๆจะน่าจะรู้ภาษาเกาหลีมีอะไรตัวรู้เลยแต่ชาวมาเบาเสียเย่แต่เป็นขันยาใจชิมาลาโมเย่ไม่น่าพูดจีพี่เจ้าอุทัยเลยชาติเทมาเอ็กซ์พูดจีชิดเอร่ามูโรจาวาอยากชิรอาโลไปทาร์เล ไปทะเลตอนไรบอบจ้ะเสียสู้กูเลยไปเลยโอ้จะโน่ไปเลยตอนไรอยู่ไปเว้จะโน่ลุติสุโรอ่ะตีจวนเนติเดลีที่เราไปพิวชีตัวมาเว้จะเนี่ยไปขับไปเลยไปสาเทมาโรแต่ไม่สงสารไปสุลาเว้เสียจะไปสาวตัวกูไรไปมือลามติวมือเสียเสียเลยสาวตัวเลยเสียไปเลยไปเจอสุเลยปีดาเว้จะโน่รู้เสียเนี่ยจุดตัวเราปะเฮ้ยเนี่ยเสียเย่โอ้ sorry เบี้ยวๆสูสูเนี่ยสกุกุฮะตุยองคันเดอร์วิปปอปิวทอมาลาโมฮะตัวเล็กตัวเล็กปีปีตัวเล็กจะเป็นสีมาเปรียวขึ้นในสวยกายไล่ปีมาเชิดตัวเรฮันลินเนี่ยเปียวเลยสกุกุฮะบายมาฮัลตุลุแต่เชิดเปียวไล่ปีเชียวอะไรเปียไม่กลิ่นเลยสวยเราเว้จะนอนไม่เชียวเปล่าเสียเลยทอมาลาโมมีนาเลเชิดตัวเชียวตัวยาเปล่าอาณาเสียบะเก็บแบบเปียจะนอนรอดเล่ามันมาหรือบะไม่เชียวบ้านเนี่ยเปียวบะ โม่เช้าเย่โม่เปียยังแค่มาโม่เสียการเนี่ยโม่วิเคราะห์บ้าลูกเปียวมาลูกบ้าโอ้การจะไล่เช่นอะไรบ่เสียเมื่อไงบ้านเนี่ยโอ้อันนั้นก็เป็นเสียมาเปียเสียเมื่อไงอะบ่เฮ้เสียเลยจีรอดีจีจีปองซาจีเนี่ยคุณรู้เรื่องแล้วจะตายไปจ้ารอตุลย์เนี่ยตัวบ่เปียจะนอนอับจะโยนนี่จะได้ตัวบ่เก๋จะนอนคุยอยู่บ้านเนาะอันนั้นจะชีดีเลยเสียชาอุทิศเลยไอ้ข้าพเจ้าเนี่ยจะเองจะนอนละคอมเอง สกุกุฮะจอมาลาโม่ป้อป้าสวาเปียวปีชาวแคเดอร์วิเคราะห์ไล่ปารอเร่สกุกุฮะป้อจะเช่าโนมาอเมริกาตุมีเรื่องอาจารย์จีเอนิสวาในแคปูราบะเปียวยิ่งจ้าอย่างไม่ทิ้งเนจ้าหนีเรื่องเฉยเฉาเดสุกเรกาไม่เคลียร์หาตู้เสวยซาจาร์เร่สกุกุฮะแซมปูเร่ลูสุยามาพิจเจตู้ตั้งเอจิเรียเบตู้มาจากคณะเปียวจาร์เร่ตู้หายาวจ้าเจนเอาอาจารย์เงียเรเชวิปัสสิพิจเจ้าตู้ยาวยิ่งเนตู้เนมูไทมูเซซามูซีเอฮะไม่เคลียร์หัวเสวยสาวใน ตัวยาวยันเนี่ยตัวเนมูไทมูเซซามูซีเอฮะไม่เคลียร์หัวเสวยสาวในเรื่องลามสูนัยบะเพราะว่าจะเช่าเราอีจามาเฮาชิดตัวมาเฮาป่าเวเนอเมียตมีเรียฮะตัวไล่เลี้ยวลุงสวาเสสาจ้าบาร์เลยสกุกุฮะตัวหัวตัวอโมมาเจลูบะใจแม่ปุ่นเลี้ยสวาเปียวเมสุยโรตัวฮะเศร้าใจเดียร์อยากกูเศร้าใจปีเขยดูรอบเชลเลมาเฮาบะตัวฮะอยากฮะจามาเฮานัวมาเฮาอุบงสาวเรจ้าเลมาเฮาตาเจ้าบะ ใจแม่สกุกุฮะอุบงสาวเรจ้ามาเฮาไปแม่เลยตัวฮะตัวจ้าโบชาเร่ลุล่าเสจเร่ลูกเปียวเกาหลีอาศัยเทพรักข้ามาอเมียตมีเนี่ยมาที่ใครสิเก็บบ่เรื่องกูสาติดติวสุขุบีสาตงนายบาบิแม่เลยจีติดติมิโอเนตเตมุมิชิตุมาซาบะเนี่ยได้มาด้วยสาวยาเรอเมียตมีใจฮะ
သူ့နေတဲ့ကြတယ်အထင်ကြီးကြတယ်လိုက်လျောကြတယ်အခုရွှေမာလာမြို့မှာလဲတမိုတဲအောင်အလောက်တူတူလုပ်နေရတဲ့အရာရှိမှလေမာလာမိုးဟာသူ့ကိုလိုက်လျောနေတဲ့နေကြောင့်သူမသိလို့မဟုတ်မာလာမိုးဟာသူ့အတွက်တွေ့ဆုံဖူးနေကြမျိုးသမီးနဲ့မချမ်းသာပါဇောကူကူဟာကြီးကျယ်သူမဟုတ်ဘဝမြင့်သူမဟုတ်မနာကြီးသူမဟုတ်သူဟာအလှကြိုက်တဲ့စီကံရှိတဲ့ဘဝကိုတံမိုးထားတက်တဲ့ယောက်ျားကောင်စိတ်ဓာတ်ရှိသူမို့ပါ။ဦးမြမေဟာရွှေမာလာရဲ့ဗမာနေဂျာကြီးတယောက်ဦးမြမေအသက်ခံရတာသူ့ရဲ့အိမ်ရှိသူ့ရဲ့ခြံထဲမှာပဲ။နဖူးတက်တဲ့မှာတနတ်တရားနဲ့တည်ဆုံးတာရက်ွက်ထဲမှာဖြစ်တာတနတ်တာတော့မကြမ်းမကြဘူးဆိုတော့အသက်တိတ်ကြရတက်ထားလို့ပေါ့။ဦးမြမေဟာဘာငွေတွေအလွယ်တုံစားလောက်လို့နောက်ဆုံးသူ့ကိုယ်သူတက်သေးလိုက်တာဆိုပြီးအမို့ပိတ်လိုက်တာတကယ်တော့ဒါစဉ်းစားကြည့်ရင်မဖြစ်နိုင်စရာအများကြီးရှိတယ်။အမှုကိုဒီလိုလွယ်လွယ်နဲ့ပိတ်လို့မရအောင်။ဒါမတမာတဲ့အလုပ်ဘလုံးမမယူသားတဲ့အလုပ်ဦးမြမေနဲ့ပတ်သက်တာရှိကိုရှိရမှာ။ဟမ်။စောကူကလည်းဦးမြမေရဲ့ဖိုင်တွဲကိုအသေးစိတ်စိတ်ဝတ်စားဖတ်ပြီးတဲ့နောက်အတွေးတွေနဲ့တဲမမောကြီးကိုချပြစ်လိုက်ပါတယ်။စောကူကဟာအမှုလိုက်တဲ့ရဲအရာရှိပြီးပြီးအမှုရဲ့အကြောင်းအမြဲလိုစဉ်းစားနေကြတဲ့သူပါ။စောကူကကင်တွင်ရတဲ့အမှုတွေဟာဘယ်တော့အခါမှအမတ်တရားနဲ့ပြေးမလွတ်သူကင်ရတဲ့အမှုဟာပိတ်လိုက်ရတယ်လို့လည်းမရှိဘူးခဲ့ပါသူ့အမိုးတိမ်ပြီးပြောရတော့မဟုတ်သူဟာအမတ်တရားဖက်မှရက်တည်နိုင်ရမယ်ဥပရေဘဲတော်သားအဖြစ်ခံယူနိုင်ရမယ်စိတ်ဓာတ်ကြောင့်ပဲဖြစ်တယ်ဘာကြောင့်မှလည်းမသိသူဟာရွှေမာလာမြို့မှာပိတ်ပြရတဲ့အမှုတွေထဲမှာဦးမြမေရဲ့အမှုအမှစိတ်ဝင်စားနေဖြစ်တယ်ဒီအမှုငါပြတ်တက်တွေးမယ်ဒါပေမဲ့ငါရွှေမာလာမြို့နဲ့ယဉ်နေဖို့အများကြီးလိုအပ်သေးတယ်ဇောကူကဟာဆုံဖြတ်ချက်ကိုချပစ်လိုက်တယ်။သူဟာဦးမြမေအမှုအတွက်တဲကြွနေပါတယ်။သူဟာနိုင်ကိုတစ်ချက်ကြည့်လိုက်တယ်။မနေ့ရှိနိုင်ထုတ်ဝေဖြစ်တယ်။ဒီနေ့ရုံပတ်ရက်မို့သူဟာအိမ်မှာအေးအေးဆေးဆေးပဲရှိပါတယ်။တကိုယ်တည်းတကယ်ရတမာမို့လဲသူအတွက်ဂရိကထာမများသူဟာအသက်ပြန်တဲ့စီစနစ်တကျမှုတွေကိုနှစ်သက်ပေမဲ့လဲအစာအသောက်တွေခြင်းမများတတ်ပါ။ခြင်းမများပေမဲ့လဲဖြစ်တယ်လို့လဲသူမစားသူအတွက်ကြက်ပဲစိတ်အသာဟေတခုခုကောင်တစ်ခွဲနဲ့ဟင်းချူတစ်ခွဲရရလို့လောက်တယ်။ဝက်သားတော့သူတိတတ်ဆအရွယ်ကလေးမစားပါ။ဒီနေ့နေ့လယ်စာအတွက်သူ့ဖို့ဘဲကင်နဲ့ကြံမဆိုင်ဟင်းချူတစ်ခွဲရှိနေပြီမို့အိမ်မှာအေးဆေးပဲသူအနားယူနေလိုက်ပါတယ်။စာတော့ရေးအမှုတွေကိုဖတ်ရေးတွေးတော်ရင်လည်းမနေ့ရှင်းနိုင်ထုတ်ခဲ့ပြီဖြစ်တယ်။ဟူးစောကူကဟာလေပြေကိုမောက်ထောက်ကနေရာနေထက်ရလိုက်ပါတယ်။အဲ့ဒီနောက်အရှိဝရဒာဖဲ့သူလန်ထွက်ခဲ့တယ်အရှိခတ်တကြလေထိုထွက်နေတဲ့ဝရဒာနဲ့ရက်ကသူဟာပတ်ဝန်းကျင်ကိုကြည့်ရှုလေးလာဖြစ်တယ်ပတ်ဝန်းကျင်မှာသူနေတဲ့အိမ်ဟာကုန်ခန်းမြင့်မြင့်မှာတည်ရှိနေပြီးတော့သူနေထိုင်ရတဲ့ဇန်စပယ်ရကွက်ဟာအမှန်ပဲနမိန်နဲ့အလိုက်ဖက်ဆုံးဖြစ်တယ်တချံနဲ့တချာတအိမ်နဲ့တအိမ်ကြားမှာအလေကျပေါက်နေကြတဲ့နေကြာနဲ့ဒေလီယာပန်းပေတွေနဲ့ကပြဆဆလေးလှပနေတာမဟုတ်ပါလားသူနေတဲ့ပတ်ဝန်းကျင်ဟာအချာရွက်တွေချက်ပေါ်ပြီးတော့တအိနဲ့တအိတချာနဲ့တချာဟာတီချာရှိလာပါတယ်။သူဟာဝရဒာပေါ်စီကနေလှပတဲ့ပတ်ဝန်းကျင်လားတွေနဲ့အိချာတွေစီကိုသဘောကျနေထိုက်စွာကြည့်နေစေ။ဂုံမြင့်လန်ကလေးတိုင်းမောင်းတက်လာတဲ့ကားလေးတစ်စီးကိုတွေ့လိုက်ရတာနဲ့အဲ့ဒီကားလေးဘယ်ကိုသွားမယ်ဆိုတာကိုသူမသိဘဲစောင့်ကြည့်နေလိုက်မိတယ်။သူကြည့်နေစဲမှာပဲအဲ့ဒီကားလေးဟာသူ့ခြံဝေးထဲကိုဦးတည်မဝေးလာတာကိုသူသတိထားတွေ့မြင်လိုက်ရပါတယ်။ဘသူပါလဲသူတွေ့ရဲ့ဝရဒာနဲ့ရုပ်ချေခွာခဲ့လိုက်တယ်။အဲ့ခါစားမှရှိတဲ့ဆဆောကသူဖက်နေတဲ့ဦးမြမေအမှုတွေကိုသူဟာလင်မြစွာတိတ်စီလိုက်ပါတယ်။သူတိတ်စီပြီးတာနဲ့ပဲအေရှိယလူခေါ်ဘဲတာကိုသူချားလိုက်ရပါတယ်။သူဟာအေရှိတကားသွားရောက်ဖွင့်ပြလိုက်ပြီးသူတကားမှမမြင်ဘူးသေးတဲ့ကြော်ဝဲတစ်ချောင်းကိုင်ထားတဲ့ဥပရိရုပ်ခက်ကကောင်ရှိတဲ့လူကြီးတယောက်ကိုသူတွေ့လိုက်ရပါတယ်။အဲ့ဒီလူကြီးကလည်းသူ့ကိုကြည့်နေလေတဲ့။အဲ့ဒီလူကြီးရဲ့အကြည့်တွေဟာသူအကဲခန့်နေတာလွယ်ပြီးတခြားသူမချက်မချနိုင်သေးပါရဲအရာရှိဦးစောကူကိုရဲအိမ်ပါလားဩဟုတ်ကဲ့ဦးဒီအိမ်ပါပဲခမရကျွန်တော်ကစောကူကိုပါပဲအေးစင်းတွေထွေးစွာမေးလာတဲ့အဲ့ဒီလူကြီးရဲ့အမေအတွက်သူဟာလဲလိုက်လဲရင်မွန်စွာပြောပြလိုက်ပါတယ်ဩအတော်ပဲခုလိုတွေ့ရတာဝါသားတယ်ကွယ်ဦးဟာဦးထိန်လေးပါဦးထိန်လေးဟုတ်ပြီကျွန်တော်ကြားဖို့တယ်ကြားဖို့တယ်မနေ့ရပါအချိန်ရမယ်ဆိုရင်အထက်ကနေဝင်ထိုင်ပါလားခမညာသူဟာကိုရွှေကဖဲရေးဖိတ်ခေါ်တာနဲ့ဥထင်လေးကအိမ်ချင်းလာဝေခဲ့ပါတယ်အခန်းစီလန်ခဲ့ရေးဥထင်လေးလာရင်ကိစ္စကိုသူသိနေတယ်ဥထင်လေးဟာသူ့အိမ်မှာကြေးပါမယ့်အခန်းပွဲအတွက်သူ့ကိုကိုယ်တိုင်လာရောက်ဖိတ်ကြောင်းထိုင်ပါခမညာ
ူပြောလိုက်တာနဲ့ဦးချင်းလေးကလက်ထဲမှာတောင်ဝင်းလလလေးကိုဘေးမှာချပြီးတော့ဆိုဖာတစ်ခုမှာထိုင်လိုက်ပါတယ်။သူ့ကြည့်ဟာလှပကောင်းမွန်တဲ့ဦးချင်းလေးရဲ့တောင်ဝင်းစီတစ်ချက်ကြည့်မိတယ်။ဦးချင်းလေးဟာအသက်80ကျော်နေပြီဖြစ်လိမ့်မယ်။ဒီတောင်ဝင်းအားကင်ချင်းဟာ IT ပေပဲလား။အသက်အရွယ်အဖြစ်ကင်ချင်းပေပဲလားဆိုတော့ပဲသူဝေခွဲမရ။ဦးထိုင်လေးအရွယ်နဲ့တောင်ဝေးကင်တာကပြက်လွန်စွာလိုက်ဖဲပါပေးတယ်။ဇောကုတ်ကိုကကြောက်ထင်းနေရလား။သူ့အရင်နေချောက်ကြည့်ပြီးဦးထိုင်လေးကမေးလာတော့သူကထုံးစာတိုင်းချုံမွတ်စွာပြုတ်ပြဖြစ်တယ်။ဟုတ်ကဲ့ကျွန်တော်တယောက်သေးပါ။မိသားစုမရှိဘူးလား။မရှိတာလား။မခေါ်လာတာလား။မရှိတာပါ။မိဘတွေလည်းမရှိတော့ပါဘူး။အိမ်ထောင်လည်းမပြုတ်သေးပါဘူး။ဘာလို့အိမ်ထောင်မပြုတ်သေးရလဲ။ဆက်စုရမထင်နဲ့နော်။ဦးဟာဒီတနေ့စိတ်နဲ့မေးတာပါ။ရပါရဲဦးအလပါတလပါပေါ်ပြကျွန်တော်တို့အမှန်ကန်တဲ့ဘူးစာရှင်နဲ့မတွေ့သေးလို့ဖြစ်ပါလိမ့်မယ်ခုလိုနေတော့အထီးကျန်မဆန်နေဘူးလားဖြစ်နိုင်ပါတယ်ဒါပေမဲ့အလုပ်တွေများတဲ့အချိန်မှာအခုလိုတကူတဲ့နေရတာကျင်နေပါရဲဦးအေးစောကုတ်ကိုပြောရလဲမှန်တာပါပဲဦးလည်းပဲတာတယောက်ပဲအိတ်ထောက်ကြသေးတယ်ကဲစကားပြောလို့တော့ကောင်းပါတယ်ဦးအားတမင်ရင်းနေရလို့ကိုရိုင်လာပြီးဖိတ်ကြဒီမှာဖိတ်စာဦးထင်လေးပြောရင်အင်ကြီးအတွေ့အဲ့ကျန်နေဖိတ်စံတစောင်းထုတ်ပြီးဇောကုတ်ကိုလက်ချက်ကိုထည့်ပြလိုက်ပါတယ်။လာဖြောက်လာနော်။ဦးရရဲ့တရေတနီမိတ်ဆုံစားပွဲပါ။စိတ်ချပါဦးကျွန်တော်လာဖြစ်မှာပါ။ကဲဦးကိုခွင့်ပြုရော။ဟုတ်ကဲ့ပါခမ။ဦးထင်လေးပြောရင်နေရာနေထကသူပါထဖြစ်တယ်။ဦးထင်လေးတောင်ဝေးကိုသူယူပေးပြီးတော့အိမ်ရှင်းစင်ဝင်အောင်ထိသူလိုက်ပို့ပေးပါတယ်။ဦးထင်လေးကားထဲဝင်ပြီးတဲ့အခါမှာဒရိုင်ဘာမတဲ့ဦးထင်လေးကားလေးကသူ့ခြံဝေးကောင်းမြင့်လေးစီကနေညီတာစွာမောက်ထွက်သွားလိုက်လေတဲ့။ဦးထင်လေးကိုယ်တိုင်ငှောက်လာဖိတ်တာပဲ။ဦးထင်လေးရဲ့ဥပရိယောက်ကတော့တကယ့်ကိုခန့်ညာတက်ပြတ်တယ်။စကားပြောလဲအေးစေးတိမ်မွေ့တယ်။ပြီးတော့ဦးထင်လေးဟာဒီမျိုးအမျိုးမျက်နှာဖုံးတဲ့ဦးထင်လေးအသွေးကတကယ်နှစ်လိုမှုရှိတာတော့အမှန်ပါ။သူဟာဦးထင်လေးကားလေးမောက်ထွက်သွားရစီကိုကြည့်ရင်းနောက်ဆုံးလက်ထဲမှာဖိတ်စာလေးစီငုတ်ကြည့်ကဦးထင်လေးရဲ့ရုပ်သွေးနဲ့စကားပြောဟန်တွေကိုမြေရောင်ဖြစ်ရဲတွေ့ဖြစ်နေခြင်းဖြစ်ပါတယ်။မြို့မျက်နှာဖုံးတူရဲ့လူရွေးပြီးဖိတ်တဲ့မိတ်ဆုံစာတော့အခါပွဲကြည့်မှုအခါပွဲဟာရှင်းတက်လို့နေပါတယ်။စုစုပေါင်းစပွဲဝိုင်းမှာ10ပွဲရှိပြီးအရင်နဲ့စာတော့ဖွဲ့တွေမှာအကောင်စားနဲ့အရှာပဲ။ဇောကုကုဟာဌာနနေလူတွေနဲ့အတူတကွလာတာမို့အခါပွဲမှာတဝိုင်းတည်းထိုင်ဖြစ်ကြပါတယ်။သူ့ထက်ရာရှိဟာဇေယျကြီးချစ်ကြွယ်နဲ့အတူကားတစ်စီးထဲလာတယ်သူကမလာမို့ဝေခေါ်လာခဲ့တယ်။လာရောတခြားစီဖြစ်ပေမဲ့လည်းဦးထင်လေးခြားရှိအရောက်မှာသူတို့ကျဲဆောင်စီမိပြီးတော့အဆင်ပြေသွားကြပါတယ်။အခါပွဲဌာနဆိုင်ရာတွေမှာအရာရှိတွေနဲ့မြို့မျက်နှာဖောင်းတွေခြားတာမို့လူရည်တက်ပြီးတော့အဆင်မြင့်တဲ့အခါပွဲဖြစ်နေရတယ်။ဇပွဲတနေရာမှာလူညီညီနဲ့ရီချလိုက်တဲ့ရီတာကြောင့်သူကြီးဟာဒီဇပွဲစီကိုရောက်ရှိသွားပါတယ်။ဒီဇပွဲမှာလူရှိရောက်ထိုင်နေတာကိုသူတွေ့ရတယ်အလုံးမှာဇောကုကွနဲ့မတိမ်မရဲအရွယ်တွေဖြစ်တယ်။အနှဲငယ်ရေချိတ်ကိုက်နေကြဟန်နဲ့စကားတွေလည်းတွက်လက်နေကြပုံရပါတယ်။သူတို့ကိုယ်စီမျက်နှာတွေမှာကာလာခက်ရစ်ရစ်လွှဲပြီးတော့အပြုံးတွေရှာနေကြတယ်။ဆရာဇောကုကိုအဲ့ဒီဝိုင်းမှာဦးထင်လေးရဲ့သားတယောက်ပါတယ်။အဲ့ဒီဝိုင်းကိုဇောကုကိုကြည့်နေတာကိုသတိချမိလိုက်တဲ့အထက်အရာရှိဟာသူ့ကိုပြောပြတယ်။"အော်၊ဘယ်တယောက်လဲဆရာ?"ဟိုစပယ်နီချာကြောင့်နဲ့ခက်ခက်ကောက်တယောက်လေအဲ့ကြီးအစင်ဝတ်ထားတဲ့တယောက်ဦးထင်လေးမှာတာသမီးဘယ်နှယောက်ရှိလဲဆရာ၃ယောက်ရှိတယ်တာချင်းပဲ၃ယောက်အော်ဂျန်ရင်းနှယောက်อ่ะရောဆရာဂျန်ရင်းနှယောက်ကဟိုဘက်ဝိုင်းတွေမှာဆရာစီရီတီကိုချစ်ကြွယ်ဝေပြောတယ်ဇောကူကိုဟာကိုချစ်ကြွယ်ပြရတဲ့စပွဲရစီကိုလက်ကြည့်ဖြစ်တယ်အဲ့ဒီနှယောက်ကဟိုတယောက်ကနည်းနည်းပုံပြီးရုပ်ဖြောက်တယ်ရုပ်ကြံနေတယောက်ကအိတ်ထောင်ရှိတယ်ဟိုဘက်စပွဲမှာအဲ့ခံနေတာအကြီးအနှက်ဝတ်ထားတဲ့လူရဲ့ဇနီးပဲကလေးနှစ်ယောက်ရှိတယ်။ကိုချစ်ကြွယ်စကားတွေတွက်သူဟာကောင်းညိတ်ကနားထောင်နေဟန်နဲ့စာတောက်နေတယ်။ဇောကူကူဟာစာရည်တောက်ရင်နဲ့ဒီအခါပွဲကနေလူတွေကိုလှစ်လာနေမိတယ်။ဆရာဟိုစပွဲတောက်ဆုံးမှရှိတဲ့ထိတ်ပြပြောင်တဲ့လူကဘာမနေဂျာကြီးလေ။စာတောက်ပြီးသွားပြီဖြစ်တဲ့မာလာမိုဟာလူတွေကိုကြည့်ပြီးဇောကူကူအနီးကပ်ပြီးတော့ပြောတယ်။"အော်ဟုတ်လား"ဇောကူကူဟာအော်ဟုတ်လားဆိုပြီးတော့မှတဆက်တည်းဘန်မန်နေဂျာဦးမြမေကိုအမတ်တရားဖြစ်သွားရတယ်။ဇောကူကူဟာဒီပွဲကိုရွှေမလာမြို့ကနေဝတ်ချန်ရာရှိတွေစုံလင်နေတော့တတိချမီတော့ကျုံတော့အလောက်တိနိုင်တလောက်တိရှိသွားစေဖို့ဆုပ်ဖြတ်ချက်နဲ့ဒေါ်မလာမို့
စရားလည်းမိုးမိုးလိုပဲခေါ်စမ်းပါကျွန်တော်ကလေးစားတဲ့သဘောပါဒါနဲ့ကျွန်တော်ထက်ဒေါ်မာလာမိုးကဒီရဝချားတွေပို့ပြီးသိနေလိုက်မယ်သိတယ်လားကျွန်တော်ပြောပြပါအောင်သိတာပေါ့ဟုတ်တယ်ခုမှသတိချမိတယ်ဒီအက်ခါပွဲမှာဝချားတွေတော်တော်ဆုံးနေဥထိန်လေးကဝချားတွေအားလုံးနဲ့ရင်းနှီးတယ်နော်တော်တော်ဆက်ဆံရေးကောင်းတဲ့လူပဲဟုတ်တယ်ဆက်ဆံရေးတော့တော်တော်ကောင်းတယ်ဟိုမှာတစ်တော့အရာရှိစိုက်ပျိုးရေးအရာရှိဆရာဝကြီးနဲ့မိုးရွှေမှာရှိတဲ့ရဲအရာရှိကြီးနှစ်ယောက်လေဟာခမရကလည်းတော်တော်နောက်တာပဲဟဲ့မိုးအားဝချားရဲတိတိလောက်အမှန်ပြောပြတာပဲဟာဆရာပဲပြောတယ်လေပြောပြဆိုကဲထားပါတော့ဗျာဥထင်လေးတော့တော်တော်ချားတာပဲနော်ဘာလို့လဲဒါတော့မိုးလည်းမသိဘူးဦးထင်လေးတော့ဟိုးအရေကလေးပဲချားတာရာဆရာဆရာကြီးကိုချစ်ကြွယ်ဝေပြောတယ်ဆရာကြီးကိုချစ်ကြွယ်စကားကိုစောကူကိုနဲ့အတူအထက်အရာရှိပါနားထောင်နေပါတယ်သူတည်တလို့သူ့အထက်အရာရှိဟာရွှေမာလာမြို့ကိုပြောင်းလာတာမှာတနေ့ခတ်ပဲရှိသေးရမို့တော်ရအကြောင်းရင်းကိုအရာရှိလည်းသိရှိအောင်ပဲမထင်ပါလေဆရာချစ်ကြွယ်ရလဲဗျာဘယ်ကလေးပဲချားတာချားတာပေါ့အလောက်မလောက်ပဲနေတော့ဘလို့ချားတာနိုင်မလဲဩဟုတ်တယ်ကျွန်တော်တိတလာတော့သူတို့မှာစီဆက်ဆန်ဆက်ပကံဆက်ပလတ်စတစ်ဆက်ရုပ်ကြီးတွေအများကြီးရှိတယ်ဆရာဒါတွေကတော့အလောက်မလောက်ပဲနဲ့ကိုထိုင်စားနိုင်တာပဲဒါကြောင့်လည်းသူတို့ဒီလောက်ချားတာတာပဲဖြစ်မယ်ဆရာဆရာချစ်ကြွယ်စကားကိုမာလာမိုးထောက်ခါပြောတာကြောင့်သူနဲ့အရာရှိကြီးဦးညာမြင့်ဟာကောင်းမငိတ်ကောင်းမခါပဲရှိနေလိုက်ကြလေတယ်သူတို့ဘွဲ့စကားကောင်းစဲမှာဦးထိန်လေးကအလောက်သမားတွေရံပြီးတော့ထွက်လာတော့တွေ့လိုက်ရပါတယ်ဦးထင်လေးဟာစပွဲဝိုင်းရစီကိုနှုတ်ဆက်စကားပြောဖို့ထွက်လာဟန်တူပါတယ်။ဦးစွာဦးထင်လေးဟာရဲရရှိရစပွဲစီကိုရောက်လာပါတယ်။ဆရာရွတ်လာကြတာဝါသားတယ်ဗျာ။ဆရာစောကူကူကိုသွားတာဖက်ရတယ်။လာမလာပါမလားလို့ဆိုရင်နေမိသေးတယ်။ဦးကိုရာရဲ့တကူတကလာဖိတ်တာကျွန်တော်လာရမှာပေါ့။ဦးတကယ်ဝါသားတယ်။စားပြီးကြပြီလား။လိုအပ်တာရှိရင်လဲမှာပါ။စားလို့ကအစီပြေကြရဲ့လား။ဆရာဦးညာမြင့်လက်ကိုတရေတနည်းကြိုက်ပြီးဦးထင်လေးကပြောတယ်။အားလုံးအဆင်ပြေပါတယ်ဦးထင်လေး။အဆင်ပြေတာချက်တော့လုံနေပါသေးတယ်။ကျုပ်လည်းခုမှဖျားခရရထွက်လာတာခုမှအားလုံးလန်နှုတ်ဆက်ဖြစ်တယ်။ရပါတယ်ကျွန်တော်ရရင်မကြီးပါဘူး။ကျွန်တော်အနေနဲ့ဦးထင်လေးကအသက်ကြီးပြီဆိုတော့နားလည်မှုထားပါတယ်။ကျွန်တော်အားလုံးစကားပြောရင်စားတော့ပြီးလို့ပြန်အောင်ပြန်တော့မလို့ဟုတ်လား။အေးလေစားတော့ပြီးပြီဆိုတော့ညလည်းနဲ့ပြီးပြန်ချင်ပြန်လို့ရပါပြီ။ဟုတ်ကဲ့ကျွန်တော်တို့ပြန်ခါနေဦးလာတော့ဆက်ကြတာကျေးဇူးတင်ပါတယ်ဦးကိစ္စမရှိပါဘူးဆရာစောကူကဦးအားဝါသာနေတာပါစောကူကလက်တစ်ဖက်ကိုဆုပ်ကိုင်ပြီးဦးထင်လေးကပြောတယ်သူဟာဦးထင်လေးရဲ့လက်တွေ့ကိုသတိထားမိတယ်ဦးထင်လေးဟာအင်အားဆောက်ရောက်နေတဲ့ဆိုပေမဲ့လည်းဆက်ဟန်နဲ့ပြေးချာကြောင်းဈေးပိုင်တဲ့အတွေ့ကိုတုံတက်ဖြစ်တယ်ကဲဦးထင်လေးတခြားမိတ်ဆွေတို့လည်းတောင်းတော့ဆက်လိုက်ပါဦးကျွန်တော်တို့လည်းပြန်ပါဦးမယ်ကောင်းပါပြီဆရာဦးညာမြင့်ခုလိုလာတာကျေးဇူးတင်မဆုံးပါဘူးဦးထင်လေးကဆရာဦးညာမြင့်ကိုနှုတ်ဆက်တာစောကူကိုရွှေဖွဲ့အလုံးနဲ့ပြန်ဖို့နှုတ်ဆက်ဖြစ်ပါတယ်အဲဒီနောက်သူတို့အလုံးဟာဦးထင်လေးကိုနှုတ်ဆက်ပြီးတဲ့နောက်လာခဲ့တော့အတိုင်းဆရာဦးညာမြင့်နဲ့အတူကိုချစ်ကြွယ်လိုက်ပါပြီးစောကူကိုနဲ့အတူဒေါ်မာလာမိုးလိုက်ပါခဲ့တယ်စောကူကဟာတိတ်ဆိတ်စွာကောင်းမောင်းလာခဲ့တယ်ကောင်းမောင်းစင်းမှာကျွန်တော်အမည်အာရုံထဲမှာဦးထင်လေးနဲ့တကွာမိသားစုရဲ့ပုံရိပ်တွေကိုမြင်ရောင်နေဖြစ်တယ်စောကူကဟာဦးထင်လေးရဲ့မိသားစုအတွေ့ဘယ်အတွေ့ရောက်သွားရမသိသူ့ပခုံးထဲမှာလာမိုးရဲ့ကောင်းလေးမိတ်တင်လာနေမှသူဟာတရိယသွားရပြီဟာဒေါ်မာလာမိုးဘလို့လဲအစာအသောက်တွေအစီရစ်ပြီးအိမ်ငတ်နေပြီလားဗျာမဟုတ်တာဆရာလဲဒီစကားအတွက်စောကူကဟာမျက်မှောက်တစ်ချက်တွေ့သွားရတယ်ကားထဲမှာမောင်းနေတာမို့မာလာမိုးရဲ့မျက်နှာအနေထားစောကူကမမြင်ရပေမဲ့လဲမာလာမိုးရဲ့အတန်နေချောက်ဖြစ်စောကူကိုကောင်းစွာသဘောပေါက်ဖြစ်လိုက်ရပါလိမ့်တယ်။စောကူကဟာတူတူနဲ့ကြည့်ကကောင်းမောင်းနေရတဲ့ကြားကသူ့စိတ်ဟာကြည်ကျက်လာရပါတယ်။သူဟာအတွေ့တွေကိုဖြတ်ပြီးမာလာမိုးအယုံအများဆုံးရောက်ဖို့ကောင်းမောင်းဖြစ်တော့တယ်။ဆရာ၊ဗျ။မာလာမိုးခေါ်တာနဲ့စောကူကိုစိတ်ကြည်ကျက်စွာထူဖြစ်တယ်။ဆရာမချစ်သူရှိလားယင်။ဒေါ်မာလာမိုးကလည်းနှောက်နေပြန်ပြီ။ဆရာဒီကိုပြောင်းလာတာအဆင်ပြေရလားယင်ပြေပါတယ်ဆရာတော့တကယ်စမ်းပွေးတာပဲပြောင်းလာတာမကြသေးဘူးအမျိုးသမီးတွေရဲ့နှုတ်ဖျားမှာရေပန်းစားနေတော့တာပဲကျွန်တော်ကတော့မသိပါဘူးခေါင်းလေးမီယာကနေစောကုတ်ကိုရေခွေတဲ့ရှောက်လူနေပြီဖြစ်တဲ့
မာလာမိုးသားသူအလုံးမေးစိတ်လှုပ်ရှားနေရပါတော့တယ်သူဟာကောက်လီပါဖြစ်ပြီးတော့မောင်းနေနေရမှုမကြမီမှာမာလာမိုးအိမ်ရောက်လာခဲ့ပြီဖြစ်တယ်မာလာမိုးဟာသူမအရှိရောက်နေမှာသူမကိုလေးကိုမှတ်လိုက်တယ်စောကူကူကလည်းအဲ့ဒီခါမှပဲအနေချောက်ကအသက်ရှူဝါရပါတော့တယ်စောကူကူဟာမိမရဲ့အတွင်းနဲ့စိတ်တူတွေမဟုတ်ပေမဲ့လည်းသူ့မှာစီရောရှိပါတယ်သူဟာမာလာမိုးပြောတယ်လို့ပဲစာပွင့်နိုင်လို့တဲ့သူတယောက်ပါအ
ကျော်ရီအဒတ်ချိန်မှတန်တန်ကနေပြလဲကျဆူလိုက်ပါတယ်ဒီချက်နာမှာဒီကနေ့ဆမျိုးဟာသူ့အတွက်ဖြစ်မဆန်ကြွယ်မဲ့လဲသူဟာရှက်စိမ့်နဲ့အာနာဖြစ်မိရပါတယ်သူကလည်းဟာမာလာမိုးအိမ်ရှိမှာရှက်လိုက်ပြီးတာနဲ့မာလာမိုးဟာသူ့နောက်မဆက်လက်လုပ်ပေးမကြည့်တော့ပဲကားပေါ်ကနေဆင်သွားလိုက်ပါတော့တယ်ဟူးသူဟာတကယ်ပဲမျက်နှာပူစိတ်မကောင်းခြင်းများစွာနဲ့တဲမမောချကအယူပြန်လာခဲ့ဖြစ်လိုက်
ဒီညာကဆောစောပဲအရာဝေဖို့ဆုံးဖြတ်တာကြောင့်စောကူကူဟာအရာဝေခက်လိုက်တယ်။ဖယားဦးချပြီးလက်အိတ်မဲကြံကရှိတဲ့အရှာလူခေါ်ဘဲတာကြောင့်သူဟာမျက်မှောက်တစ်ချက်တုတ်ကစပွဲရနေနိုင်လေးကိုယူကြည့်လိုက်တယ်။ဆန္ဒနိုင်ခွဲပဲရှိတယ်။ဘယ်သူပါလဲ။နောက်ကနေရေရှုပ်ရေးသူဟာနိုင်လေးကိုလက်မှာပက်ကအခါရရနေပြထွက်လာခဲ့လိုက်ပါတယ်။ အပြေမှာလူခေါ်ဘဲတာလေးကမြင်နေစဲမို့သူဟာတကားစီကိုလင်မြဆွာသွားပြီးချောင်းကြီးပေါက်ကနေအရေချောင်းကြီးလိုက်ပါတယ်။ဟင်ကိုချစ်ကျွဲပါလား။ဘာကိစ္စလဲမသိဘူး။ဆရာများခေါ်ခိုင်းလို့မသိဘူး။စိတ်ကူနဲ့တွေ့ရဲသူဟာအဲဒီကောင်ဖွင့်ပေးလိုက်တာနဲ့။ဆရာဘာကိစ္စလဲကိုချစ်ကျွဲ။ဆရာကျွန်တော်လာခေါ်တာ။ဆရာဦးညာမြေခေါ်ခိုင်းလို့လား။မဟုတ်ဘူးဆရာ။ဆရာစိတ်ဝင်စားမယ်ထင်လို့ကျွန်တ
အဲ့ဒီမှာခေါ်ဖြစ်တော့ပဲကိုချစ်ကြွယ်အားလဲအလီလိုနေတဲ့ပုံစံနဲ့အဲ့ဒီမှာဝေဘဲစကားရိတာပြောနေဖြစ်တယ်ခင်မင်းမြရဲ့အိမ်ကိုလေခင်မင်းမြအဲ့ဒီနာမည်ကိုသူမမေ့ဒါပေမဲ့လည်းအဲ့ဒီနာမည်ဟာသူနဲ့အဆက်အသွယ်လုံးဝမရှိတဲ့တတတော်မှသာခြားဖြစ်တယ်ဟုတ်တယ်လေဆရာဆရာပဲခင်မင်းရဲ့တရားကြားသိရမှာပါလို့ဒါကြောင့်ဆရာကျွန်တော်လာခေါ်တာ ဆရာခင်မင်းရဲ့အကြောင်းစိတ်ဝင်စားမယ်ဆိုရောလိုက်ခဲ့ပါကိစ္စမရှိတော့ဆိုရင်လည်းကျွန်တော်ပြန်ပါတော့မယ်ကောင်းပြီလေကျွန်တော်လိုက်ခဲ့မယ်ခဏလေးနော်ဆိုပြီးစောကူကိုအိမ်ထဲကိုတစ်ချက်ဝေခဲ့တယ်အခန်းထဲအရောက်ကြက်ကအိမ်ကြီးကိုထပ်ဝေးလိုက်ပြီးခါမှတနက်ကိုထူထဲလိုက်တယ်အဲ့ဒီနောက်သူနဲ့ဆရာကိုချစ်ကြွယ်လို့နေရာဟာကားပေါ်တက်ပြီးကားလေးကိုမောင်းထွက်ခဲ့လိုက်လေတဲ့အခုဘ
ကျွန်တော်တို့လင်မယားနှစ်ယောက်ရခမအရာအပြန်ခင်မင်းမြတ်ရဲ့အရှိအဖြာထူချတာတွေ့လို့ကျွန်တော်မိမအမိမြပြပို့ပြီးဆရာကိုကျွန်တော်ချက်ချင်းလာခေါ်တာပါထူချတယ်ဆိုတာကပေါပြောတာလေခင်မင်းမြတ်ဟာအမျိုးသားတယောက်နဲ့တွေ့အဲထဲမှာရှိနေတယ်ခင်မင်းမြတ်ဟာဘယ်လိုမှမစားလဲဆိုတာဆရာသိစေချင်လို့ပါဆရာကိုချစ်ကြွယ်ပြောတဲ့စကားတွေကိုအေးအေးမချစောကူကိုနားထောင်နေမိပါတယ် စကားပြောရဲစောကူကိုမောင်းလာတဲ့ကားလေးဟာခင်မင်းမြတ်နေထိုင်တဲ့လမ်းတွေကိုရှောင်းလာခဲ့ပါတယ်။ဆရာကားအောင်ဒီမောင်ရိတ်မှာပဲထားခဲ့ရအောင်။ကျွန်တော်တို့ခင်မင်းမြတ်ချန်နယ်ကိုလမ်းလျှောက်ပြီးဝေသွားမယ်။ဆရာကိုချစ်ကြွယ်ပြောတဲ့စင်စစ်တိုင်းပဲစောကူကိုလှုပ်ဖြစ်တဲ့ကားအောင်မောင်ရိတ်တနေရာမှာရှက်ခဲ့ပြီးသူတို့လမ်းလျှောက်ခဲ့တယ်။လမ်းပိုင်းညာမို့ခိုးကြခိုးဝဲသွားလာရတာမှလွယ်
ဝေရာမို့သူလဲလိုက်ပြီးတော့ကြော်ဝေရတော့တယ်ခြာရဲရောက်တဲ့အခါမော်ရိုက်ခိုးပြီးအိနာစီကိုလင်မြစွာသူတို့ပြေကပ်လိုက်ရတယ်အိနာကပ်မိပြီမို့သူတို့ဟာပို့ပြီးတော့တတိချနေရတယ်ခင်မင်းမြရဲ့အိဟာအမောက်ကြမနေပါအိမ်ခန်းတစ်ခုထဲမှာမေးထိုးထားတဲ့အလေးရောင်ကနေမပရင်အပြေဘက်ကိုတိုက်ဖြားထွက်နေရတာမဟုတ်ပါလားဆရာဟိုပဒေနာကြည့်ကျွန်တော်တို့ကပ်ပြီးအထည်ကိုကြည့်ရမယ်ဂျာမန်အထည်အစကားပြောတာတွေလည်းကြားရမှာကိုချစ်ကျွဲဦးဆောင်မှုအောက်မှာဘူးမတိဘာမတိနဲ့ဇော့ကူကိုလိုက်ပါနေဖြစ်တယ်မပရင်အနေသူတို့ရောက်ခဲ့တာနဲ့ဇော့ကူကိုနဲ့ကိုချစ်ကျွဲဟာပရိတောက်တစ်ဖက်စီမှာနေပြီးဟဟလေးရှိနေတဲ့ခါစီစလေးအောက်ကနေအထည်ကိုခြောက်ကြည့်ဖြစ်ကြတယ်ခေကိုမဲလက်ထက်ခွေ့တောင်းနေတာအကျိန်ပေါင်းမနေတော့မဲဘာဖြစ်လို့လက်မခံတာလဲ
ခဲလာမပြောနဲ့လေရှဲဖေရဲ့သဘောတူညီမှုကိုပဲအရင်လောက်ပါအောင်ကို့သဘောပါကွာမဟုတ်သေးဘူးရှဲဖေသဘောတူမှဖြစ်မယ်ရှဲဖေရဲ့သဘောတူညီချက်မရရင်ကျမဒီချက်မပေါ်နိုင်ဘူးစောကူကူဟာအထက်အနေစကားသားတွေကိုတေချာတဲကွဲစွာကြားနေရပေမဲ့လေအဓိကသူစိတ်ဝင်စားကြည့်နေမိတာကခင်မင်းမြတ်ဆိုတဲ့မိမချော်လေးကိုပါအာအိုးစရာပဲဒလောက်လာပါတဲ့မိတ်ကလေးမျိုးလောကမှာတကယ်ရှိတယ်သူ့ကိုသူပဲမိကိုပြထုတ်နေဖြစ်တယ်ပြီးတော့သူ့ရဲ့စကားပြောတန်လျာဘသူနဲ့မှမတူသူ့စကားပြောပုံလျာစကားလုံးလေးတွေဟာတခေါချင်းရှိပြီးစကားသက်ဟာညံ့ညက်ကလေးနဲ့ဆင်းပိုင်နေတယ်ခင်မမရဲ့ပုံတရာလျာကြည့်လိုက်တာနဲ့ကိုဝေဝမမှုတော်တော်ပြပြောင်းလေးနဲ့တကယ်အမှုပညာဆန်တဲ့ရုပ်ရည်မျိုးရှိတယ်။အော်ခင်မမေခင်မမေသူမကိုကြည့်ရတာတကယ်ချူချာမှုရှိတာပဲ။စောကူကူဟာခင်မမေကိုပဲစူဆိုင်ကြည့်ကစိတ်ထဲမှာမတ်ချက်ချနေပြီးတဲ့နောက်ခင်မမေနဲ့အတူရှိတဲ့အမျိုးသားစီအကြည့်ကိုရွှေ့လျားလိုက်တယ်။ဟင်ဒီလူငါမြင်ဘူးတယ်။အော်သိပြီဒီလူကဥထင်လေးရဲ့သားရီတရားတယောက်ပဲ ਉ ။ကြည့်ရတာဒီလူကခင်မမေကိုတော်တော်မျက်နှာပေါင်ရတယ်ဒါကြောင့်လေခင်မင်းမြတ်စီကသူလက်ထက်ခွေ့ခြင်းပဲတောင်းနေရဖြစ်မှာပေါ့။ဘာကြောင့်များခင်မင်းမြတ်ကသူ့လက်မထက်နိုင်တာလဲ။စောစောကခင်မင်းမြတ်ပြောတဲ့စကားအရဆိုရောလူကြီးတွေသဘောမတူလက်မထက်ခြင်းတဲ့ပုံစံမျိုးပဲ။ဒါပေမဲ့ခင်မင်းမြတ်အနေနဲ့ဒီလူကိုတကယ်ချစ်တယ်ဆိုရင်ဘာမဆိုရဆိုင်တင်တာပေါ့။အဲ့လေခင်မင်းမြတ်ရဲ့စိတ်ကူးနဲ့ရွယ်ချက်ကဘယ်လိုရှိလဲမှမသိပဲ။စောကူကဟာခင်မင်းမြတ်နဲ့အဲ့ဒီလူရဲ့အကြောင်းတွေကိုတွေးနေစေအဲ့ဒီလူဟာခင်မင်းမြတ်ရဲ့ကိုလုံးလေးကိုရေခွေထဲတိုက်ဖက်လိုက်တာကိုတွေ့လိုက်ရပါတယ်။ဘာကြောင့်မှမသိဇောကူကူဟာမကြည့်ချင်တဲ့လိုမျိုးရှိပြီးဘာရမဟုတ်အကြည့်ကိုလွှဲဖယ်ပြီးခင်မင်းမရဲ့အိမ်ဘက်ဝတ်ကျေးစီကိုပို့မိလိုက်တာနဲ့ဟင်ကောင်းအနေခြေစောက်တစ်ကောင်လုံးအမဲဆွတ်ထားတဲ့လူနှစ်ယောက်ဟာခင်မင်းမြတ်ရဲ့အိမ်လေးစီကိုလင်မြစွာချီကပ်ကအိမ်ထဲဝင်ရောက်မဲ့အရေးအယောင်ကိုသူသတိထားတွေ့မိလိုက်ပါတယ်။ကိုချစ်ကျွယ်လူနှစ်ယောက်မယူသားဘူးဗျခင်မင်းမြတ်ရဲ့အိမ်ထဲဝေသွားပြီချင်းနဲ့ဟုတ်လားဆရာကျွန်တော်မတွေ့လိုက်ဘူးဟောဟိုမှာစောကူကူနဲ့ကိုချစ်ကျွယ်ပြောနေစဲမှာအဲ့ဒီလူနေရဟာအခန်းတကားကိုဆောက်ဖွေးကခင်မင်းမြတ်ရရှိတဲ့အခန်းထဲကိုရောက်သွားကြတော့တွေ့လိုက်ရတယ်ဟင်အိုးအရုပ်တဲ့ဝင်ရောက်လာတဲ့ဒီလူနေရကိုမြင်တွေ့လိုက်ရတဲ့ခင်မင်းမြတ်နဲ့အဲ့ဒီလူဟာမိတ်သက်အော်ထိုက်လန့်နေစဲခိုက်မှာပဲမတမာတဲ့လူနေရဟာစကားတစ်ခေါက်မှမဆိုကိုစီတပြိုင်နဲ့ကျဲလှောက်ရှာလိုက်ကြတယ်။ခမင်းမြတ်အတွက်ကတည်သွားတယ်လို့ဆိုရပေမယ့်ဒီလူနေရလှောက်ရှာလိုက်တာနဲ့ခမင်းမြတ်ဟာငယ်တာပေါအော်တာလေးနဲ့တူချစ်သူရီခွေတရားနေခမင်းမြတ်ရုံမထွက်ရမတမာသူနှစ်ဦးစီကနေပြိုင်တူပြစ်ပေါက်လိုက်တဲ့ဓမြောင်နဲ့လက်ဟာခမင်းမြတ်ရဲ့နှော့ကြော်လေးစီကိုအစိုးတိုင်ဝေရောက်နှိမ့်မြုပ်သွားမှဖြစ်ပေမဲ့လည်းအခုတော့ခမင်းမြတ်ရဲ့ချစ်သူရီခွေစီကိုဒါနဲ့လက်ဟာအပြေးဝေရောက်သွားတော့တယ်။ဟိတ်မပြေးနဲ့လက်တပြတ်မြေတွေ့လိုက်ရတဲ့အဲ့ဒီမြေခွေကြောင့်စောကူကူဟာလည်းလင်မြစွာနဲ့ခါးချားနေတနတ်ကိုဆွဲထုတ်ကအိတ်ထဲကိုပြေးဝေသွားလိမ့်တယ်။ဆရာဆရာနောက်နေကိုချစ်ကျွယ်ခေါ်ပြီမဲ့လဲစောကူကူလက်မကြည့်တော့သူအိတ်ထဲရောက်တာနဲ့မတမာသူနှစ်ဦးစလုံးမှာပြေထွက်ပြောက်ွယ်သွားလိမ့်ပြီဖြစ်တယ်။မထင်မှတ်တဲ့အဖြစ်တွေမို့သူဟာအလွန်ပဲအံ့ဩနေမိတယ်။သူဟာခန်းထဲမှာမြေခွေကိုရုပ်တဲ့စကားမဆိုနိုင်အောင်ငေးကြည့်နေမိတယ်။အဲ့ရထက်မှာခင်မင်းမြတ်ရဲ့ချစ်သူဟာဒါနဲ့လေရဝဆိုင်ပြီးတည်ဆုံးနေပြီခမင်းမြကကတိအောက်ခွေခွေလေးရှိနေပြီစောကူကူဟာမေတ္တစွာအတက်ကြီးနေမိကမှခမင်းမြအနီးလန်ခဲလိုက်တယ်တဆက်တည်းမှာပဲခမင်းမြကိုလေးကိုဖေမထစေလိုက်ပြီးကိုချစ်ကျွယ်စီလက်ကြည့်ရင်ကိုချစ်ကျွယ်ရော့ကိုဖုန်းဆက်အကြောင်းကြားလိုက်ပါဆေးကိုကလည်းခေါ်လိုက်ပါဟုတ်ကဲ့ဆရာကိုချစ်ကျွယ်ဖုန်းဆက်ပြောနေရတဲ့စောကူကူဟာခမင်းမြရဲ့အသွေးလေးကိုစူဆိုက်ကြည့်မိလိုက်တယ်ခင်မင်းမြတ်ဟာကြောက်ရွံ့လို့လို့ခြောက်ချားနေဟာလေးလို့လို့တီတီနဲ့အေးဆက်ဆက်လေးရှိနေတယ်။စောကူကူဟာခင်မင်းမြတ်ရဲ့လက်လေးတစ်ဖက်စီကိုဆွဲကင်လိုက်ပြီးခမ ्या ဘလူနေလဲ။ကောင်းပါတယ်။သူစီမော့ကြီးကခေါင်းလေးရပ်ပြီးခင်မင်းမြတ်ပြောတယ်။သူဟာခင်မင်းမြတ်ကိုအံ့ဩလို့စွာပဲကြည့်နေမိတယ်။ခင်မင်းမြတ်ရဲ့အသွေးလေးမှာအေးဆက်နေတယ်မဟုတ်ပါလား။သူမပြောတဲ့စကားသားလေးဟာလည်းအလိုပဲအေးဆက်လို့နေပါတယ်။သူဟာခင်မင်းမြတ်ကိုအကဲခတ်ဆူဆက်ပြီးစကားတွေပြောစဲရဲဌာနကားတွေနဲ့ဆေးရုံကားတွေရောက်လာတယ်။တက်ဆိုင်ရာနေလူတွေကဝတ်ကြရတားအလောင်းကိုဓာတ်ပုံရိုက်စစ်ဆေးပြီးတက်ဆောင်သွားကြတယ်။အိတ်တွေးအိမ်ပြအားလုံးတာဝန်ရှိသူတို့စစ်ဆေးပြီးတဲ့နောက်ခင်မင်းမြရဲ့အိမ်မှာစောကူကိုကိုချစ်ကျွယ်နဲ့ခင်မင်းမြတို့သာကြာရစ်ခဲ့တယ်။ခမရကြောက်တဲ့နေရဲ့လား
ဟုတ်ကဲ့နေရပါတယ်ကျွန်တော်ကအသက်ပြောင်းလာတဲ့ရဲအရာရှိစောကူကူပါဟုတ်ကဲ့ကျမခင်မင်းမြတ်ပါအခုတည်သွားတဲ့သူကမရချစ်သူပေါ့နော်ဆိုပါတော့မဲအခုဘာကူညီလို့လဲမလိုပါဘူးအခုလူတက်မှုဖြစ်ပြီးတဲ့နောက်မဲတကယ်ပဲဒီအိမ်မှာကြောက်ချင်နေရလားမနေရဲကျမဘယ်နေရာမှာတော်နေရမှာလဲကျမနေရပါတယ်ကြောက်ချင်နေလားကရနေပေါင်းလဲညားပါပြီကြောက်ချင်မနေရဆရာအကြောင်းမရှိပါဘူးမဲကိုအော်မိတယ်အဲ့ဒီစကားကျမလူတိုင်းလူလိုကပြောကြတယ်။စကားကိုအေးဆက်ဆက်နဲ့တခေါ်ချေပြောတတ်တဲ့ခင်မင်းမြတ်ကိုဇောကူကအနီးကစူးစိုက်ကြည့်နေမိတယ်။ခင်မင်းမြတ်ဟာကြည်လင်လပချစ်စရာကောင်းလေ။စိတ်ဝေစားမှုနဲ့တနာကျင်နာမှုတွေဖြစ်ပေါ်ရလေလို့သူစိတ်မှာမှတ်ချက်ချဖြစ်နေပါတယ်။ကိုချစ်ကျွဲကသူ့အဖို့ပြူဆောက်ရင်သူနဲ့ခင်မင်းမြတ်တို့စကားပြကြောက်ပြကြောက်ပြောနေတာကိုကြည့်နေတယ်။သူဟာခင်မင်းမြတ်ကိုတယောက်ထိထားခဲ့ဖို့စိတ်မချသလိုနောက်စားတင်းနေတယ်လို့စိတ်တွေဖြစ်ပေါ်ခံစားနေမိတယ်။ခင်မင်းမြတ်ဟာသူ့အနေနဲ့နေထပြီးတော့သူမအဲ့ရအောင်တစုံတရာထောက်ယူလိုက်တယ်။သူအသေးချာကြည့်လိုက်တာမှအနေရောင်အတန်ဖတ်ဆက်ကလေးမှသူတွေ့လိုက်တယ်။ခင်မင်းမြတ်ဟာကျွန်တော်ကိုစကားပုံမပြောသူသာခင်မင်းမြတ်အတွက်ရင်မာလောလောခက်ခက်ကြည့်ရှိနေရပြီးခင်မင်းမြတ်ဟုတ်ကဲ့ပြောပါ။ဒါကိုယ့်ရဲ့တယ်လီဖုန်းနဲ့လိုက်စာကတ်ပါ။မဲမာကိစ္စအကြောင်းကြီးငယ်ရှိမယ်ဆိုရင်ကိုယ်ဆက်သွယ်ပါအချိန်မရွေးဆက်သွယ်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဇောကူကိုပေးတဲ့လိုက်စာကောက်ယူရဲခင်မင်းမြတ်ကပြောတယ်ရေထနာတော့မဲကိုခေါ်ဆစ်လိုက်အောင်မဲဟုတ်ကဲ့ကျမလူမတက်ပါဘူးကျမကိုနစ်တဲ့လူကကျမလာတွေ့တာမျှပဲရှိတယ်ကိုမြည်ပါတယ်ကိုသိပါတယ်ဂျိုင်မဲရေထနာတော့ခေါ်ဆစ်အောင်မဲဟုတ်ကဲ့ခေါ်ရသွားပါမယ်ကိုအောင်တွက်လဲကျမစိတ်မကောင်းပါဘူးကိုအောင်ဆိုတာဘာတူလဲအခုတည်သွားတဲ့သူလေအော်သူမိဘတွေကဥထင်လင်းမဟုတ်လားဟုတ်တယ်မြို့ရဲ့မျက်နှာဖောက်ကြီးပဲလေခင်မင်းမြပြောတဲ့စကားအတွက်ခေါင်းညိတ်လိုက်တဲ့အရီနောက်ဇောကူကူဟာနိုင်စီတစ်ချက်ကြည့်ပြီးညံ့နေပြီကိုရုတ်သွားမယ်ဟုတ်ကဲ့ဇောကူကူနှုတ်ဆက်တာနဲ့ထုံးစာတိုင်းခင်မင်းမြဟာအေးဆက်ဆက်ကလေးပြောတယ်သူဟာခင်မင်းမြကိုကြည့်ပြီးအာမရမချစ်မရဖြစ်မိတယ်ဂျိုင်မက်လည်းသူမတက်နိုင်ပါအဲ့ဒီညကမဖြစ်ပေါ်ဖူးတဲ့စိတ်နဲ့ခင်မင်းမြအတွက်နောက်စားတင်မှုတွေများစွာနဲ့သူနဲ့ကိုချစ်ကြွယ်ဟာခင်မင်းမြအိမ်ရနေပြခက်လိုက်ရပါတော့တယ်။ဇောကူကူဟာညလူတက်မှုဖြစ်ထားတဲ့အတွက်ဒီနေ့မနေ့မှာတော့ရောစစောပဲရောက်ခဲ့ပါတယ်။သူရောရောက်တဲ့အခါမှာဇီရဲ့ကြီးကိုချစ်ကြွယ်ကလည်းသူ့ထက်ပိုပြီးတော့မှဇောစွာရောက်ရှိနေတော့သူတွေ့ရပါတယ်။ကိုချစ်ကြွယ်ဇီရရောက်ပြီလား။ဟုတ်ကဲ့ဇီရရောက်နေပါပြီ။ဇောကူကဟာကိုချစ်ကျွန်းနဲ့ဒီလိုပြောပြီးသူ့အထက်ရရှိရုပ်စီကိုလိုက်ခဲ့တယ်။အော်ဆရာဇောကူကရောက်ပြီလား။ကဲထိုင်ပါ။အရာရှိရောက်ခဲ့တဲ့သူဝင်လိုက်တာနဲ့ဆရာကြီးဦးညာမြင့်ဟာရှဲကလေးထိုင်စီညပြရဲသူ့ထိုင်ဖို့နေရာပေးတယ်။သူကဆရာကြီးဦးညာမြင့်နဲ့မျက်နှာချစ်ဆိုင်ကလေးထိုင်မှာဝင်ထိုင်လိုက်တယ်။ဆရာညာအခင်တို့ခဏနေပါဦးဆရာဇောကူကျွန်တော်တို့အဲ့ဒီကိစ္စပဲဆွေးနွေးကြမှာပါ။တော်မလာမိုးလဲလာလိုက်မယ်သူစကားမဆုံးခင်မှာဦးညာမြင့်ဆိုလာတာကြောင့်သူစားလိုက်ပါတယ်ဆရာရဲ့ဦးညာမြင့်ဟာဘလို့အစီအစီတွေရှိပြီးသူ့ကိုဘလို့တာဝန်တွေပေးမယ်လို့လဲသူကစဉ်းစားတွေးတောနေရဖြစ်တယ်သူအတွင်းထဲညိတ်သက်စွာရှိနေစဲမှာဆရာရဲ့ဦးညာမြင့်ဟာတေချာစွာတုတ်ခတ်ထားတဲ့ပီရိုကြီးတစ်ခုတွေ့ရနေဆက်ကိုအိတ်ဝဝနဲ့ထက်ထားတဲ့အထောက်တွေတစ်ထုပ်ထုတ်ယူလိုက်ပါတယ်သူရှေ့ဆရာကြီးပြန်ရောက်လာပြီးဆက်ကိုအိတ်ထဲကနေပစ္စည်းတွေထုတ်လိုက်တယ်ဗီဒီယိုတိတ်ခွေတခွေဖြစ်ကြောင်းသူတွေ့လိုက်ရပါတယ်။အော်ဒေါ်မလာမိုးလည်းရောက်လာပြီလား။ကဲဇီယေကြီးကိုပါခေါ်လိုက်ပါဦး။ဇီယေကြီးကသူကတိုင်းမှတ်တမ်းတင်ထားတဲ့ကိစ္စတွေရှိနေတော့သူမပါလို့လည်းမဖြစ်ဘူး။ဟုတ်ကဲ့ဆရာ။အရာရှိစကားအဆုံးမှာဒေါ်မလာမိုးဟာဇီယေကြီးကိုချစ်ကြွယ်ကိုတွားရောက်ခေါ်ဖို့ထွက်သွားတယ်။မကြာလိုက်ပါဒေါ်မလာမိုးနဲ့သူဇီယေကြီးကိုချစ်ကြွယ်တို့အခန်းထဲရောက်ရှိလာကြပါတယ်။အခန်းတကားတွေပိတ်လိုက်ကြရအောင်။ဦးညာမြဲစကားဆိုပရေပေါင်းတဲ့အခက်တကားတွေကိုပိတ်လိုက်ကြပါတယ်တခါလုံးမှအတိကျသွားခိုက်ထောက်ခနဲ့မိခလုတ်ပွတ်တန်တဲ့သူအခန်းထဲမှာမိလဲလာတယ်ကဲကျွန်တော်တို့ဒီတိုက်ခွေကိုကြည့်ကြရအောင်ဒီတိုက်ခွေကတော့တခြားမဟုတ်ပါဘူးဦးချင်းလေးတို့သားဖားတွေမှာမှတ်တမ်းတင်ရိုက်ကူးထားတဲ့တိုက်ခွေပါပဲဒီလိုမျိုးမှတ်တမ်းတင်ရိုက်ထားတဲ့တိုက်ခွေဆိုကြရတော့ကျွန်တော်ရဲ့အထူးလူဝဲတဲ့ဌာနဆိုင်ရာအပါယနေရိုက်ကူးထားလို့တာပဲပေါ့ဗျာဒါကြောင့်လေဒီတိတ်ခွေဟာကျွန်တော်တို့ရုံမှာဒီနေ့ထိတိုင်ရှိနေရတာပါကဲအခုညဦးထင်လေးရဲ့တာတယောက်အသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ဒီတိတ်ခွေကိုပြန်လည်လာကြည့်ကြမယ်
စရာတီဦးညာမြစ်ဆိုရေးအောက်ဆက်ထဲကိုဗီဒီယိုတိုက်ခွေကိုထည့်လိုက်ပါတယ်။အရင်ဆုံးပေါ်ထွက်လာတာကဦးထင်လေးရဲ့ကြီးမားတဲ့ဖြံဝေးကြီးနဲ့ကြီးမားတဲ့အိမ်ကြီး။တိုက်ကြီးရဲ့အရှိန်အောက်တောင်မြောက်နဲ့ခြံကြီးတစ်ချာလုံးကိုအသေးစိတ်ရိုက်ထားတာဖြစ်တယ်။ခြံကြီးထဲမှာပန်းခြံကြီးပြင်နေစီနဲ့တစဉ်ဆိုင်ထားတဲ့အဆောက်အဦကလည်းတခါတနာရှိတော့တွေ့ကြရတယ်။ဦးထင်လေးဟာတော်ချားတာတော့ပဲ။ဇောကူကူဟာစိတ်ထဲမှာမချက်ချဖြစ်ခြင်းမှာကြည့်စဲမှာဦးထင်လေးရဲ့ရုပ်ပုံပေါ်လာတဲ့တစ်ချိန်တခါဦးထင်လေးဟာတကယ်လူချောတျောဖြစ်တာဟာမငြင်းနိုင်ပါ။လူစဉ်ဟာဦးထင်လေးဟာလောကစားဝတနာပါခဲ့တဲ့ဘောလုံးပွဲနဲ့ဂျင်ဝိုင်းတွေမှာဦးထင်လေးကိုမြင်တွေ့နေရတယ်။အရင်ကဦးထင်လေးဟာရာဂုံမှာအနေများတယ်။ရာဂုံမှာတော့အပျော်ဆုံးတယ်လေ။သူကတော့ဦးထင်လေးရဲ့ပထမတိုင်းခေမဝင်းဆိုတဲ့သူပဲ။စပေကကမျက်ခုံမွေးကြက်ကြက်နဲ့နှကံမွေးကြက်ကြက်ရှိတဲ့ခေမဝင်းဆိုတဲ့သူစောကူကိုတေချာစွာကြည့်မိတယ်။အဲ့ဒီလူရဲ့အသွေးဟာမိုက်ကန်ပြီးတစောက်ကပုံပေါ်လွင်နေတယ်လို့သူစိတ်ထဲမှတ်ချက်ချလိုက်တယ်။ဒါဦးထင်လေးရဲ့ဒုတိယသားတာဝင်းစောကူကဟာတာဝင်းဆိုတဲ့သူကိုတေချာကြည့်ဖြစ်ပြန်ပါတယ်။တာဝင်းဟာရုပ်ကဖြစ်ရွက်ကြဲရီချုပ်ခတ်ရှိတယ်။ဒါပေမဲ့စစ်စစ်ကြီးအဲ့ဒီလူဟာမျက်လုံးနှီးကြကြောင်ရှိပြီးနာကောက်ကောက်ရှိတယ်။အဲ့ဒီလူဟာရက်ဆက်ကြကြုပ်ဖို့ဝလင်းမမဟုတ်လို့သူမှတ်ချက်ချမိတယ်။ဒါတော့တတရတာအငယ်ဆုံးသားပဲ။တဦးချင်းဆရာကြီးဦးညာမြစ်ပြောသည်မျဇောကူကူဟာလည်းလိမ့်လာနေမိတယ်။ခင်မဝေးတန်ဝေးနဲ့အော်အော်တို့ဟာဖယားစုမကျူဖြစ်ဦးထင်လေးရဲ့သားတွေပါလို့ကြိမ်ပြောလို့တော့ရှုံနိုင်ဖွယ်မရှိပါ။ဆရာဦးထင်လေးဟာရောက်တဲ့နောက်ဖြောက်တာသူတန်ရောင်းအရုပ်ကြမ်းလိုက်တာမိမသားပီပီမာလာမိုးမနေနိုင်တော့လို့နှောက်အနေပဲမေးဖြစ်တော့တယ်ဇောကူကူဟာမာလာမိုးစကားအတွက်မာလာမိုးစီမကြည့်ဖြစ်အောင်နေရကမှမာလာမိုးစကားကိုအတိမတ်ပြုံယုံနဲ့ပြောကထောက်ခါဖြစ်တယ်သူစိတ်ထဲမာလာမိုးနဲ့ပတ်သက်ပြီးဦးထင်လေးအခါပွဲအနေပြလာတဲ့ညကတရိယာသွားခြင်းနဲ့မျက်နှာပူသွားခြင်းကြောင့်ပါဟုတ်တယ်သူများတွေလည်းပြောကြတာပါပဲတာကြီးနေရောင်းအရောရုပ်ဆိုတဲ့တားငယ်တရားတော့ရုပ်ဖြောက်တယ်တဲ့အခုဒါတော့ဦးထင်လေးရဲ့တားငယ်ပဲညကအသက်ခံလိုက်ရတဲ့အအောင်ဆိုရသူပဲဦးညာမြေပြောရင်းအောက်ဆက်ခလုံးနဲ့ထိုင်ပြီးတော့အောက်အောက်ပေါ်ကိုအတန်ကြားတဲ့အထိပြထားတယ်အောက်အောက်ကိုတေချာစွာသူကြည့်တယ်အောက်ဟာအမှန်ပဲလူချောတယောက်ပါအောက်အောက်ရဲ့မျက်နှာစီကိုကြည့်ပြီးစောကုတ်ကဟာညအောက်အောက်နဲ့ခင်မင်းများတို့နေရာကိုတွဲပြီးတော့မြေရောက်ကသူတို့ပြောတဲ့စကားနဲ့သူတို့အတွေ့တွေကိုမြေရောက်နေမိလေတယ်အောင်အောင်ဟာခင်မင်းမြတ်ကိုအလိုအမဲနှစ်သက်မျက်နှာပေါင်ရပါတယ်ခင်မင်းမြတ်ကိုလက်ထပ်ဖို့အတိလေးတောင်းဆိုနေခဲ့တာမဟုတ်ပါလားခင်မင်းမြတ်ပြောတဲ့စကားအရအောင်အောင်ဖခင်ဟာခင်မင်းမြတ်နဲ့တဘောမတူနိုင်တရားရောင်မျိုးထင်ရတယ်အောင်အောင်ရဲ့အသွေးဟာအချစ်ကိုကိုကွယ်တဲ့သူနဲ့မချားလို့မချက်ချမိတယ်အခုအသက်ခံလိုက်ရတဲ့အောင်အောင်ဟာလူပြိုပဲသူနဲ့ခင်မင်းမြတ်တော့ချစ်သူတွေဖြစ်နေတယ်ဆိုတာသူအသက်ခံရတဲ့ညကမှသိကြတာအောင်အောင်ကတော့စကားပြားတော့ပဲဝါသနာပါတယ်ညီကိုတွေအားလုံးထဲမှာအောင်အောင်ကအေးဆေးတယ်သူတို့ညီကိုတွေဘာလို့ကြားလဲဆရာဇောကူကမေးကြည့်ဖြစ်တယ်ကြားမိတယ်အကိုကြီးနေကတော့စက်ရုပ်အလုပ်တွေပဲလုပ်တယ်တဲ့အောင်အောင်ကတော့စကားပြားရေးတယ်ချက်ဝေတယ်ဒါပေမဲ့အလက်ကောင်တာဝေကတော့စက်ရုပ်အလုပ်လည်းလုပ်တယ်တခြားအပြေလုပ်တွေလည်းလုပ်တယ်လို့ပြောသက်ကြတယ်အိမ်ထောင်ရှိတာတယောက်ရှိတယ်လို့ပြောတယ်ဆရာဟုတ်တယ်အိမ်ထောင်ရှိတာအလက်ကောင်တာဝေပဲအော်ဇာနဲ့ဦးထင်လေးရဲ့ဇနီးရောဆရာဦးထင်လေးရဲ့ဇနီးဆုံးတာဇနီးကျော်ရှိပြီလို့ပြောတယ်ဟုတ်တယ်မဟုတ်လားဆရာကိုချစ်ကြွယ်ဇောကူကိုမေးတွက်ဆရာဦးညာမြစ်ပြောရေးစည်ရထတဆက်တည်းမေးလိုက်လေတယ်ဟုတ်ပါတယ်ဆရာကိုချစ်ကြွယ်ဖြေတယ်ကဲအခုအအောင်မုန်းနဲ့ပတ်သက်ပြီးကျွန်တော်တို့ခင်မင်းမြတ်ကိုပါခေါ်ပြီးစစ်ဆေးဖို့လိုအပ်တယ်အအောင်ရဲ့မိသားစုရောဆရာမေးနိုင်တာပေါ့အအောင်အတုပပီးမေးနိုင်တယ်အခုတော့အတုပကိစ္စနဲ့သူတို့တွေအလောက်ရှုံနေကြလိမ့်မယ်။အမှုမှန်ဖို့ထုတ်ဖို့ကတော့ဆရာဇောကူကိုရဲ့တောင်းပဲ။ဟုတ်ကဲ့ပါဆရာ။ဆရာဇောကူကရောက်လာတော့မကြသေးဘူးဆိုတော့မတိရရရှိဇေယကြီးကိုမေးပေါ့။ဇေယကြီးကလည်းဆရာဇောကူကိုတစ်ဖက်တစ်လမ်းနဲ့ဝိုင်းဝန်းကူညီလိုက်ပါ။ဇေယကြီးအနေနဲ့ကဒီမျိုးသားဖြစ်ပြီးမတ်တန်ရှိတဲ့အမှုတွေအလောက်ရဲ့အကြောင်းကိုလည်းသိချင်တယ်မဟုတ်လား။ဟုတ်ပါတယ်ဆရာ။စိတ်ချပါကျွန်တော်ဆရာစောကူကိုအတက်နိုင်ဆုံးကူညီပါမယ်။ကဲကောင်းပြီခမရတော့အလောက်ရှိတာဆက်လုပ်ကြပါဆရာစောကူကို။ဗျာဆရာ။ဆရာစောကူကိုတွက်လိုအပ်ရင်ဆရာစီကိုအချိန်မရွေးဆက်သွဲပါ။ဟ
ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာဇောကူကဟာအတက်ရရှိရကျေးဇူးတင်ကြောင်းပြောပြီးအခန်းထဲနေဥစွာထွက်ခဲ့လိုက်တယ်ဇောကူကစိတ်ထဲမှာလူသက်သမားနှစ်ယောက်ကိုတွေ့လိုက်ရပါလေဘယ်သူဘယ်ဝါမှမသိလိုက်ရချေအတွက်ရင်မှာအောက်တသက်ကြီးဖြစ်နေရပါတယ်ပြီးတော့ခင်မင်းမြတ်ခင်မင်းမြတ်အကြောင်းလည်းသူသိချင်ပါသေးတယ်ဒီအတွက်သူဟာခင်မင်းမြတ်အကြောင်းကိုတစ်ဖက်တစ်လမ်းနေမသိမသာစုံစားဖို့စုံဖြတ်ချက်ချဖြစ်တယ်ဆရာဆရာသူဟာဆရာရောက်ခန်းနေထွက်လာရေးဆက်လုပ်ရမယ့်ကိစ္စတွေနဲ့အကြောင်းတွေကိုတွေးဆဆရာကိုချစ်ကြွယ်တဲ့မာလာမိုးတို့ရဲ့သူ့အားပြိုင်သူခေါ်လိုက်တဲ့အကြောင်းသူဟာထူးတယ်မပြုတ်ဖြစ်ပဲနှုတ်စလုံးစီကိုတစ်ဆက်တည်းကြည့်ဖြစ်လိုက်တယ်ကျွန်တော်ကဆရာလိုအပ်တဲ့ရှိကျွန်တော်မေးပါလို့ပြောမလို့ပါမိုးကလည်းဘကူငီရမလဲလို့ပြောမလို့ပါရှင်သူတို့နှစ်ယောက်ပြောတာနဲ့သူဟာအေးဆေးစွာပဲပြုံလိုက်ပြီးကျေးဇူးတင်ပါတယ်ဗျာအခုတော့မလို့အပ်သေးပါဘူးဒါမဲ့ကျွန်တော်ခင်မင်းမြတ်ကိုတော့ရုံးခေါ်ပြီးအရင်ဆုံးမင်းမြတ်ဖို့စိတ်ကူမိတယ်။ဥတင်လေးတော့အိတ်သားတွေကိုတော့အတူပါကိစ္စတွေပြီးမှပဲမေးတာပေါ့။ဒါနဲ့အတူပါဘယ်နေချမှာလဲ။မနေ့ပြချင်တယ်။ဆရာသွားမလို့လား။ဒေါ်မလာမိုးမေးဒီမှာသူဟာတစ်ချက်လောက်စဉ်းစားပြီးအတူပါကမနေ့ပြဆွေးတော့ခင်မင်းမြတ်ကိုခေါ်စစ်လို့မရသေးဘူး။အတူပါကိစ္စပြီးမှရမယ်။အဲ့လေဒါဆိုဆရာဦးမြတ်မြင့်နဲ့တိုက်ပြပါဦးမယ်။ကဲကျွန်တော်သွားလိုက်ဦးမယ်။ဆရာကော်ဖီတောက်ပါဦးလားဇောကူကဟာစကားကိုတုံ့ဆိုင်စွာပြောရင်းသွားမဲ့အပြုမှာမာလာမိုးဟာသူ့ဖိုက်ခေါ်တဲ့အတွက်သူဟာအာနာစွာနဲ့ပဲညင်လိုက်ရပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်သွားစရာရှိသေးလို့ပါသူ့စကားနဲ့တီတီအေးဆေးတဲ့သူ့အသွေးကြောင့်မာလာမိုးမျက်နှာလေးရှက်သွေးဖြစ်ရဲနေတာကိုသူသိပေမဲ့လည်းသူမတက်နိုင်ပါသူဟာမသိဟန်ဆောက်ကရုံခန်းနေထွက်ခလိုက်ပါလိမ့်တယ်ချားတာလို့တော့လဲအတုပတတော်စီကားတာပဲအတူပါနဲ့အတူပါခန်းနာကိုရှိုက်ဖို့ကင်မရာမရတော့လေငါရောက်ပြအတူပါချတာများအတူပါပိုရိုက်ပြိသက်တွေကိုပါတပ်ပေါ်ကလိုက်ရှာရသေးတယ်ဇောကူကဟာတီချိုက်တနေရာကနေကားထဲမှာထိုင်ရင်းအောင်အောင်ရဲ့အတူပါချနေရအခန်းနာစီကိုအဝေးကြီးမှပြောင်းနဲ့လိုက်ကြည့်နေစေပြောပါတယ်ဆိုရင်းမှအဲ့ဒီလိုနဲ့သူဟာမျက်နာနေမှပြောင်းခွာပြီးအနည်းမှရှိတဲ့ကိုချစ်ကြွယ်စီကိုတစ်ချက်ကြည့်ဖြစ်တယ်ကိုချစ်ကြွယ်ကလည်းအဝေးကြီးမှပြောင်းတဖက်နဲ့အတူပါနေလူတွေကိုစိတ်ဝိတစားကြည့်နေတာကိုမြင်နေရတယ်။ကိုချစ်ကြွယ်ခမားပါကြည့်နေရလေ။ကျွန်တော်ကြည့်တာအအောင်ရမိသားစုတွေကိုပါ။အအောင်အဖွားကအအောင်တော်တော်ချစ်ဖို့ရတယ်တော်တော်ငိုနေရပဲ။သူ့မဲကိုကိုချစ်ကြွယ်ဖြေတာဟာသူဟာမှန်ပြောင်းနဲ့ပြန်ပြီးတော့ကြည့်လိုက်ပြီး"ကဲပြောပါဦးသူတို့မိသားစုတွားဘသူပဲဝါဆိုတာ။မြေကွေကအနီးကပ်ဆွဲကြည့်ရဲသူမေးတယ်"သူနဲ့ကိုချစ်ကြွယ်ဟာဒီမြေခွေးကိုအနိကဆွဲကြည့်ရကနေအအောင်ရမိသားစုဟာဘဒူဘဲဝါဆိုတာကိုကိုချစ်ကြွယ်ကကိုချစ်ကြွယ်ဟာသူ့ကိုရှေ့ပြတယ်။ဟိုမှာငိုနေတဲ့အဖွားရဦးထင်လေးရဲ့အမေပဲဆရာ။ကိုတန်ဝင်းနဲ့အမျိုးသမီးတယောက်တွေ့ထားတဲ့အဖွားကြီးလား။ဟုတ်တယ်ဆရာ။အဲ့ဒီအမျိုးသမီးကတန်ဝင်းရဲ့ဇနီး။ဘေးနားမှာရှိတဲ့ကလေးနှစ်ယောက်ကတန်ဝင်းရဲ့ကလေးတွေ။ဩကြည့်ရတာအအောင်နဲ့တန်ဝင်းကိုအဖွားအချစ်ဆုံးပဲထင်တယ်။သူဟာချစ်ကြွယ်စကားကိုအရင်မဆိုင်တော့ပါသူဟာအတိတ်ကဥထင်လေးရောမိသားစုဖွဲ့တစ်ဖွဲ့လောက်ကိုတဦးချီတယောက်ချင်းမျက်နာတို့သာစစ်စစ်ဆဆဆွေယူကြည့်နေဖြစ်တယ်အောင်အောင်တေဆောရချင်းအတွက်အလောင်းစိတ်ထိခိုက်နေကြပုံတွေပေါ်ပါတယ်ဥထင်လေးကစိတ်ထိခိုက်ခြင်းတွေကိုဒီငယ်စွာထိပ်ပြီးထားပုံရှိတယ်သူဟာဥထင်လေးနဲ့တကွတန်ဝေခင်မဝေနဲ့အဖွားကြီးတန်ဝေရဲ့ဇနီးနဲ့သားတွေပါအချက်ချက်ခက်ခါကြည့်ဖြစ်တယ်အရိတာမိတစုအမဓာတ်ပုံရရလဲရှိုက်လိုက်တဲ့ဖြစ်ချင်းသူဟာဓာတ်ပုံကင်မရာမေးတွေထဲကနေသူခိုင်းထားတဲ့မုခေဓာတ်ပုံရိုက်ကင်မရာမေးစီရလဲမကြခဏကြည့်ဖြစ်ပါတယ်သူကင်မရာမေးဟာလဲဦးချင်လေးရမိသားစုအလောက်ပုံတွေကိုအမေရလက်တပြတ်ပုံတွေအကပါမကြမ်းရှိုက်ယူနေတာကိုသူတွေ့ရပါတယ်သူဟာအအောင်အတူပါ့ကိုမသွားပဲအဝေးကနေချစ်ကြွယ်နေတူစောင့်ကြည့်နေရတာဟာသူထဲရရှိဦးညာမြင့်နဲ့တိုင်ပြထားခြင်းကြောင့်ဖြစ်တယ်ဆရာဦးညာမြင့်ရမူအောင်အောင်အတူပါစီကိုသွားတယ်။သူဟာဦးထင်လေးအနီးမှာရှိတဲ့ဆရာသမားစီတစ်ချက်ကြည့်ပြီးသူ့ရဲ့အဝေးကြည့်မှပြောက်ကဟိုဒီဒီရှောက်ကြည့်လိုက်တယ်။အောင်အောင်အလောက်ကိုမြေချချိန်မှာတီချိုက်ထဲကိုကားလေးတစ်စီးဝင်ရောက်လာခဲတာကိုဇောကူကိုတွေ့လိုက်ရတယ်။သူဟာအဲ့ဒီကားစီကိုစိတ်ဝင်စားစွာကြည့်နေမိတယ်။ကားလေးဟာကားရင်ရက်ထားတဲ့နေရာမှာရက်ထားပြီးတဲ့နောက်မရှင်းမနှောင်းမှာကားပေါ်ကနေအနဲ့ရဝတ်စုံနဲ့တွေ့ပြောင်းကျော်ရှိတဲ့မိမချောလေးတယောက်ပန်းစီလေးကင်ပြီးထွက်လာတာကိုသူတွေ့လိုက်ပါတယ်။ဟာဆရာဟိုမှာခင်မင်းမြတ်လင်းလာတယ်။မိမချောစီစောကူကိုငေးကြည့်စဲမှာ
ကိုချစ်ကျွဲပြောတယ်ကိုချစ်ကျွဲစကားသူကယုံမထားဖြစ်ပါခင်မရမေလောက်ရှာရွှေလျာသမျှသူလဲမပြောက်ရွှေလျာကလိုက်ကြည့်နေချက်ဖြစ်တယ်။ ခင်မင်းမြတ်ဟာပန်းစီလေးကိုက်ပြီးညံ့ညောင်းတဲ့ညီသားတဲ့ချလာရီနဲ့တလန်းစီလက်ကအောင်အောင်အတူပါချနေရစီကိုလန်နေခဲ့တယ်။ခင်မင်းမြတ်ရဲ့တကုံလုံးဟာပရိသတ်တွေလိုလာနေတဲ့ဆုံတဲ့ကိုလုံးမျိုးကိုဟန်လေးမျိုးပါ။စောကိုကိုဟာကြည့်ရဲခင်မင်းမြတ်ရဲ့ပြပြကလေးနဲ့တွေလျကြောက်ရှည်လာပါလို့တဲ့ကိုလုံးလေးတွေအသက်ရှူမမတက်ရှိနေရတယ်။သူကြည့်ဟာခင်မင်းမြတ်ရဲ့မျက်နှာလေးစီကိုရွှေ့
Mabiao ne anika so you be say bien ne be ti ni da le, kemi mia ye lad bow two bow dua, a te say ye lai taga mi dwi ni abare. Kemi mia ha, miena tali ne, miakong mia lo na dane, nakali riga, so te dintare alaba. Kemi mia ha, taba bonsa sadoli ne, miena ne le dilemma, we pashe da joshi ni bare. Time to say de ma, kemi mia ye la palure, miena liha tu tani de lo tine, ma ware. ခင်မင်းများညနာလေးဟာလပချင်းတဲ့တင်းရဲ့အေးစီလို့နေပါတယ်အဲ့ဒီလိုတင်းရဲ့အေးစီမိုးအားပဲသူစိတ်ကိုအတွေ့တစ်ခုခုဖြစ်ပေါ်နေရစေတလို့ရှိနေပါတယ်ဒါပေမဲ့လည်းသူဟာခင်မင်းများကိုအတမ်းမချက်ချလို့မရနိုင်သေးပါခင်မင်းများရဲ့တလားချင်းနဲ့အောင်အောင်အတူပါမြေချအစီကိုရှောက်သွားပါတယ်သူဟာခင်မင်းများနဲ့လူအများအားကြီးလိုက်ရသည်မှာအမောပါလူအများအားလုံးဟာခင်မင်းများကိုတွေ့တာနဲ့ငေမောအော်သူအော်နဲ့ဖြစ်ကုန်ကြပ
ကျော်ရီအဒတ်ချိမချန်နဂန်ပြလဲကျဆူလိုက်ပါတယ်ဒီချနာမဒီကနေ့တာဝေရွာခေမမလေးရှောက်ခဲ့တယ်ခေမဝေးနဲ့တာဝေရွာခေမမြောက်ကတ်တီတီပဲကြည့်နေဖြစ်ကြတယ်ထူကြတာကတာဝေရဲ့အကြည့်တွေပါစောကူကူဟာတာဝေရဲ့အကြည့်ကိုစိုက်ထဲမှာတခုခုအလိုလျောက်နားလည်လိုက်တယ်လို့ပါခေမမြတ်ဟာအော်အော်အလောင်းမြေချရအနီကိုရှောက်ဒီမလဲကြပန်စီလေးကိုမြေတွေးထဲပြစ်ချလိုက်ပါတယ် ပန်စီလေးကိုပြစ်ချပြီးခင်မင်းမြတ်လက်ထွက်လာမှာပဲဦးထင်လေးရမိကြည့်ဟာခင်မင်းမြတ်ကိုတွေ့သွားဟန်တူတယ်ဆွဲထားတဲ့တာဝန်နဲ့တာဝန်စနီတွေရဲ့လက်ချရနေရောက်ထွက်ကခင်မင်းမြတ်ကိုကြိတ်ဆဲရှိုက်ပို့ဖို့ကြိုးစားနေတော့သူတွေ့ရတယ်သူဟာအဖွားစီရနေမှာပြောက်ကိုရှုပ်ချင်ဦးထင်လေးစီကိုပို့လိုက်တယ်ဦးထင်လေးဟာခင်မင်းမြတ်ကိုတီတီအိတ်ဆက်တယ်လို့နဲ့စိတ်ဝင်စားဟာလိုက်ပြီးတော့မသိ
ကိုကြည့်ကြည့်ရတာသူမရဲ့ကားလေးစီကိုရှောက်ကညီသားစွာမထွက်သွားလိမ့်ဖြစ်တယ်ဆရာအတူပါခန္ဓာပြီးသွားပြီစောကူကိုဟာခင်မင်းမြကားလေးပြောက်ွယ်သွားတဲ့ကြည့်ကြည့်ပြီးခင်မင်းမြနဲ့ပတ်သက်တဲ့အကြောင်းတွေကိုတွေ့ပြီးစိတ်ပြည့်လွင့်နေစေကိုကြည့်ကြွယ်စကားတန်ကြောင့်သူစိတ်တွေစူးစီထားလိုက်ရပါတယ်သူဟာအတူပါခန္ဓာပြီးစီသွားတဲ့ကိုထင်လေးရောမိသားစုစီကိုပြန်ပြီးတော့ကြည့်ဖြစ်ရပါတယ် အတူပါလိုက်ပို့သူတွေနဲ့ဦးထေလေးရောမိသားစုရဲ့အားလုံးမှာကိုစီကားပေါ်တက်ကုန်ပြီဖြစ်တယ်။ဦးထေလေးနဲ့တာလတ်တာဝေတို့ကကားတစ်စီးတည်းစီးတာကိုသူသတိထားမိတယ်။ကားရဲ့အရောက်မှာတာဖနဲ့ရောက်ကားမမထွက်သေးပဲစကားတွေပြောနေကြတာပါသူတွေ့ရတယ်။ဆရာပြကြရအောင်လေ။သူများတွေလည်းပြန်ကုန်ပြီ။ဟိုမှာကျွန်တော်တို့ဆရာတော်ပြန်သွားပြီ။အေးဟိုမှာဦးထေလေးနဲ့သူ့တာလတ်ကန်ထဲမှာစကားပြောနေရဲ့ကားတစ်
ဟုတ်ပါတယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာသူတို့တာဖပြောနေတဲ့စကားတွေစိတ်ဝင်စားနေမိလို့ပါသူဟာစကားဆုံးမှာမျက်နှာရှေ့ကနေမပြောခွာပြီးနေရာနေမှာထွက်ခဲ့လိုက်တယ်ဒီကြိမ်မှာရှိတဲ့အအောင်မြင်ချရနဲ့ခက်လန်လန်ရှိကာလီတစီထဲမှာကခင်မင်းမြတ်ဆိုရမိတ်ကလေးဟာအင်မတန်လက်ပပါတယ်အင်မတန်လဲအရေးကြီးတဲ့တာဖေဖေပေါ်ဆူလူရာလေ မင်းကြီးလေးနဲ့ခင်မင်းမြတ်ဆိုရမိတ်ကလေးတော်ညိသွားကြလားတာဝင်အမေကိုမဖြေပဲဖခင်ကြီးဦးထင်လေးကိုမိကိုပြမင်းနေလေးတဲ့တာဝင်ဟာတစ်ချက်လောက်စဉ်းစားဟန်ရှိပြီးမှအတိကျတော့ကျွန်တော်မသိဘူးဖေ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 ကြားတဲ့တရေတစ်ခုတော့ရှိတယ်တာဗာလဲဖေဖေအေဒရီဆဲကတာဝင်မေးတယ်အဲ့ဒီခင်မင်းမြတ်ဆိုရမိတ်ကလေးနဲ့တာနယ်လဲမကေဘူးဆိုပဲမဟုတ်တာဖေဖေရဲ့ကျွန်တော်သူ့နည်းနည်းသိအော
nemo patane, tama adia shire, pio yae, peperumida su to kulo, tu toka pito nide. Pepe bao solura le. A good tang y le tu tao de bile. Da tu tara mom hauta. Tu aima tira le. Daro awa tuara go.
tu ai khana ma atat kha twa ra le phebe ye phebe ta chao le ti ye ta ne aw a kheme myat ko ayu mu phit ni de ha e me chao le nga ti de phat ke saka chao ta win myat na pyet twa de ta set the le niya ni ka le o ma twet khe lai le de u thin le ha tu ru ne a chi o po tha ye a twe ya mu ti ji le ne lo ni ba de di ne kheme myat ko ye saka kho sit se de Kemi miao sisi ya me tu ha, soko ko we pieta mo ti ta akata kute ma, tu ne kemi ro niao ta dwe sao ni pie li re. Api ma shi de luwa bauri ma ro, tu ne kemi miao go ji ni me, siya u nyam ye, ma la mu ne si ye ji, go chi jaro shi ni me su rao tu ti cha re. Soko ko ha, tu she ma, shui yao gali diyo ne shi ni re kemi miao go, shi kou swa ji ye saka sa su piete. Kemi ana me piyo bao, kemi miao ba, Mabao te tea ammi vela. Hauke, palau le. Sandia ti tina pire, ekha poire ma le lai ti pire. Mita zuba neyao si le. Zama teao te. Mi baari o? Mashiro bao. Maunama go? Zama teao teo mui chara. Taso akuni ra, kamya teao te bepo. Hau paare. Ek poire baare mashi u la. Mashi u. Sogu go meita miya, kemi miya ha. Toko che e se se gali phe re. Kemi miya miya na ha, la pa lo zi ne apje ke ni che o tu dwe ni a talo ba. Kemi miya ya atwe e se se ne saka pyo po toko che e se se ha, tu alo ma se we sa ni si re. So go go ha, sapoe te ma tin tha re, kemi miya ya le chao gali re ka anu binya le gali ma, ti ta swa ti sha ni ba re. Kemi miya ha ani ka ji, tu ma ala ha ji kao swe la ya li re lo, so ya ma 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 ba. Tu awe kemi miya go ashe gali ne tuya se awe swe la kea rao so jima ro re. Amma lebe jimukau takke pure tu ha kemi miya tuya re chaya saapi jikau niya bi maho pa la. Kemi miya ha tu mhe tamiya opje bi tu o saka po mpyo ba. Kemi miya ye achi ha le tu miya na te ma shi ni re. Tai me tu ma achi ha e si re e sate. Tu ma ye e si talo ne nyai te lo re miya wo pya le re tu se we sa so pya te. Tu ha sabwe tema di thare, eba sa au jiu yubi kemi miya shio do lai de. Kemi miya ha, jano lo shanit miyao jin lo ni baare. Di dapo sa au tea, dapo reo jiji ba la, ma kemi miya dire du miya shi mila lo. Zama pyo ye baare, di dapo tea lu reo, zama diang mo mati u sura, da me amu si ye ya shia ji kairo, zama ji ba me. Ai lo pyo e kemi miya ha dapo sa au jiu, da yue che pi pi la biro jishu dwa baare. A lo ji bire ka ma tu ma ha dapo sa au jiu bai lai de. Biro so gu gu siu ji bi dapo sa au leo do bi lai de. Di yao mo mam yipu la. He he. A ke pi re niya ka a lu tata ma ni yao yo. Mamma mi lai u la. Mamma mi u. Du rua du gong lo pao ta re le. Goa au ga kemi miya chetu la. Goa au ga jamai chetu sura te. Samao say we za bi le ta chine lu lu pyo e bu bi ma me. Jai me, kemi miya ne le, gua ao ha doro ji ni ni pong ya ba re. Pa jau le su ro, kemi ya e ka te ti we kwe shi ni re le. Da ro jama jau te tama, jama bi mu wi le tua wi la ma be. Bi ro jama ni ne le, a gu yo ji say cha me le dwe po lu la re. Gua ao ata kaya bi sou da ro, kemi miya bi lu ka za le. Ma ra pyo ya e ba mo mu ka za yao. Luha te miu wale. Soko ko ha kemi miya piore saka atwa dwe wilo twa mi baare. Kemi miya miya na le siyo le a o hane pao pi biro ma ji pia ya baare. Kemi miya aima lu ta mu pia dhoare suro kemi miya sa niya di la. Ma niya le niya mawe diao te le ni la ra cha bi. Eita ka piao bi bi. Dai me aku ko a ao ti dhoare aima ro jama sa bi kakao ni dwa lu ye baare. O? Taso asa ha kemi miya da cha ma ni ke tiya po. Hau de, aku ni re cha mi baari ma shiro re nao ma wabi piao shui ni da. Da me di cha wabi mi ni pia ta doro cha wabi. Nao do toa lai la lai ni de, aku ro ni miya wabi. Asa ga kemi miya be ma ni ya le. Di lu we ki lai tue ni da. Aku ro ma tue do u po. He he, ana yu bi e se se ala lo do me. Kemi miya ne kuwa au ga jeni ni da cha bi la. Nene etwe so ba ro. Kemi miya ne be ma sa tui le. Sa tao sa di ku te ma. Jama ari sa tao sa ma sa di a ti re. O, sha gong ma la di miu ma ve la. Di miu ma ba ve. Be sa tao sa le. Sta sa tao sa be. Di miu ma ro. Di sa tao sa ya na me ji ba. O.
ซอกูกูฮะอ๋อลูกพี่เขมิมยาสิวจีเดียวเนี่ยน้องสิตัวเร่เขมิมยากะเอซีซีเบชินายลูกบาร์เร่ตัวฮะเขมิมยาสกาวน่าทับปีอาลูกฮะจุ๊ยเสียเจลูตาเทนมีเร่ใจแม่เล่ตัวฮะบ้ามาเซซัมบุชิปัดกูมาเยยยามาจุ๊ยเจ้าชินียาร์เร่ตัวฮะเสียจีอุญญามีโรชิเร่เนียเบลแลจีเอตาจ้าเตซัยนิมีเร่จะมาอุ้มเสียชิดีละ สกุกุใจใส่เสียเขมิมยากามีเนียโมตัวหาอาณาตัวอาบีเอลีลลอเซโรมชีบ่าวจำไม่แม่เขมิมยาคีเวทัลลุมยาวจันนรุอัตเชมิยุเอคอเซยาลูบ่าโอเคใส่ชาบ่าจำมาเล่เบคีมาทรัพย์ใส่กุมชีรบ่าวจำมาดิวพิลาราติมาเวเอซีซีอัลลุพิลาโบบ่าเมื่อจำมชีจำมาเอาไปคุยพิโรมละชาบ่าเร่พิลาในบ่าวบีเขมิมยาเนียนิทัลไลจันเน่ตัวป้าไลพิโรทาร์เ จะกับเป้าเจ้าขันยานีตัวไม่เสียสกับปอลาลูที่เสาชาไลจันเน่เขมิมยาเล่ไล่จัดเน่เขมิมยาหาตู้สีไม่หาป้าป้าเมียวเลรินเน่มอจีนิเซ่สกุกัวเล่เขมิมยาลับปาร์เมียนาเลสิโอนิกาลูสวาเน่ชิคาวเชรินเน่เงี้ยจีเน่บีมาลูตัดตมารียาเขมิมยากูตัดชินาลากูเอากูตัดชินาลาไอ้ร่ารอจะมาเลยมอบเยอะจะเป้าจะมารุเนียสโลเล่เจ้ากับเชมเล่ใจแม่จะมาเว แต่พี่ตาเสียไปชาวลำยาลูกเวลามาติวจะมาไม่ติเกี่ยวเลยตัวหาเขมิมยากูสกามาเซโรบาตัวยาเซียมยาวเรามาเชื่อปอนี่เรื่อยๆอเมรุเนต้าโนเซเลอคันเนียนีช่วยใครไล่ปารุเร่เขมิมยาหาประตูมาโนมาเซปาเวจะตัวบาเวเสียตัวรอลาปาปีนุญยาเต็มมือเรื่อยมีตัวมีเบนอตัวหาอัจฉริยะชี้เซมาลามูสกาตันเจ้าตัวเล่จีมาลามูเนตัวเสียอุญยามีเนกูเชื่อเจรู ตัวนายเอาลาเราจะนอนด้วยลายอะไรเดเปลือเลี้ยเสียสกุกุปาริพยอดวะเลยเสียอุญยามีอะไรจะนอนไม่ได้ไปตัวพี่วะเลยตัวจุยรอเสียรอลาจีนี่รอเอเคแค่ไม่มาบ้าเอจีอาราตัวยาเอซีบอกว่าทุ่งช้างนี่ตลาเบจะนอนเลยเอริลูว่ามีวะเลยตัวเนี่ยมาจะนอนเอเคแค่เนี้ยพี่นี่ตลาลูเราเทมีเรียเสียกุกุกุในช้างมาพยอดวะเลยเสียสกุกุเย่เชี่ยวชาวรอจะพี่พี่น่าเลยตัวมาบ้า จะน้องอาบีราเจสุติมาเรียเสียเสียสกุกุเจียมูเสียสกุกุใส่ใจจ้ากายจวนไล่ปะเสียอุญญามีหาตัวนิกาบีโอจิสกาวจิโดเปียวบีตัวยงกาเซียวและช่วยตัวไล่ปารอเร่ตัวหาเล่อจุยเนอุเทเลโรมิตาสุเนเขมิมยาอุตามียาวเย่สกุกุเจียวปารีเซเลเล่าสายมาสุรากุอาเซซิชานิมียาปารอเร่ตัวเปล่าที่ไม่แต่งยีจุยนิมีเรมตีตรียาโลปาวเจียวจิไลเจคามา ตัวเสียกูเชื่อใจในมาลามูรุกะอะไรเนี่ยจีนีเราตัวจุลัยอาบาร์เลยสกุกุฮะไปเจ้ามาไม่ตีบ่าเสียจีกูเชื่อใจในมาลามูรุเย่อจีริกุมันนิมยาวสวาเน่จอดาเราเท่ากันเนี่ยเท่าตัวยาตุลุชิบาร์เลยจีจ้าสกุกุฮะตัวเราพามามาพิอมาสูบาเบเน่ชาวานีช่วยใครไล่ปารอเร่นายสิทธิเชื่อจีไล่จานเน่ ย่าเสด็จนายควรในวิพีเป็นเมลเลยตุ้มยาเราเรียหาเล่าว่ามาไอเจตีบ่าสกุกุฮะจะใช่เล่าเสียอุญญามีเสียในขณะตายอยู่ทะเลอุเทนเลเรียมิตาสุใจเขียวจีเนมิเดอะไรใจเขียวจีเสียไปเลยแต่เชตเชตุใส่ด้วยฮะเลือบยากาลาปาเรเขมิสิโอเชาชินียาเจบ่าตุ้มเอาหน้าหาหูเจ้าดีเจ้าเรนเนสามิเสียเจ้าเรศีด้วยตอนนี้พี่อะไรน่าสงมาตุฮะจุยอพยาตอพี่เด จีนี่จะไปดูเขียวไปพี่ไล่เจตัวเซนเนียมยาลูกสาวฮะแล้วว่าไอเจตีปองมียาลูกตัวฮะกาแฟปุบปิเลต้าบูจ้ะเนียนี่ทักให้ไล่ไปเลยมีบูเทลตัวยาวร้านเนี่ยตัวเต้าเนี่ยจ้ากาแฟคาสเซซี่เลียวพี่ไล่เจอันล่าสามมาคุยเนี่ยแต่ว่าข้าพี่แกปีตัวฮะไอเขาพี่ช่วยแค่เลยกาแฟคุยเอาไก่ปีไอเขาเนี่ยมาคัดเอาข้าพี่เจ้าเทช่างเนี่ยพี่เจอันเรียนนี่หัวระดับเพลตัวช่วยแค่เลยตัวไอฮะก็มีเนี่ยเท่ามาชิโล ตัวนี้เด้สาสเบียกเวกูอปอสียานิมีนี่อะไรยานเนี่ยไปลูเจตัยเชมโอชักว่าดูคุณเราหาเส้นยี่นี่เด้แล้วนับไปมาชีเดมีใจริกาการลาเรปอตัดซีซ่าเนซีซ่าเมาเนตัวเรกาเนโมโตไซเกอร์เรลตุมีนี่อะไรเขมิมยะนั่นไม่เลวกาเขมิมยะเด้ตัวหาเส้นยี่นี่เด้ชักว่าเนี่ยแล้วเรนเนี่ยไอคอมโมเรสิจิบีตัวนวันเนี่ยอามาเมเทเขมิมยะนั่นไม่เอาเชยูมีเด้ เขมิมยาหาเอ็มจ้ามาลาปาปีสวยสาวมุชิเดไมเกลสุระประตูมามันยืนในเบาปีรอปาเจ้ามามาติวเขมิมยาหาจะแกไว้เสวิสาเสียเก่านี่เลยเขมิมยายังไม่วบจะอาจีเน่เขมิมยายังไม่นานละละ
เอซเซสเล็บออกมาใส่หัวซาเซียริชินีตัวงาขันซายอะไรอาทิตย์ที่เอเคจีเนียเร่เขมิมยาเยี่ยมวันนี้ฮะงาใส่ตัวมิวพี่ปอนิซีเร่นาบีโกลิมาบีเอซเซสตัวละเจลาเตเคเรเจลาเน่เล่าชาปองยิ่งใหญ่เคลียร์เร่ทูชาเร่เขมิมยาเขมิมยาตัวใส่ฮะเขมิมยาเจ้าสิวตายาวชิกาเขมิมยาตัวเลวเบมยี่ยาวเนมิดอเร่ตัวฮาวาระดานิควาเคปีเอคาสิวพยาวิลาเร่ ไทยกูจะกู้มาไว้ใช้ไล่ปีก็ฟิวจะเอาเจ้าตัวนี้ไล่เจงาตู้ขอเสียดว่าตัวสกาวริเชมาใช้เวซ่าเสียริปานี่เลยงาใช้จุดจุยาลุลุงาตู้มาอัติใช้มาเสียไม่เข้าจี้อะไรเขมิมยาฮะข้าจะเชื่อมือสุดลุ่นเนี่ยอภิเชษเอาข้าจะมุดกู้ข้าจะเนียร์เป่ามิวตู้มาเมียวเลยริมางาจุยเนียตัวเบ้เฮ้งาเล็บเบ้บ้าเจ้ามาไม่ติวตู้มาอยากจะเอาจุยบีอเมียยี่เข้าหนีเลย คนนี้ตัวมาจีบีอันนี้ก็สิ่งนี้อะไรง่ายเรื่องคนนี้เลยจ้ะตัวเป็นงี้มาจีชูนี่จีเน่ใส่ดูพี่ปอนี่อะไรเฉยได้ตัวมาอยากจะเอาจีบีอันนี้ยี่คนนี่เลยสกุกุยใส่หาเขมิมยาสิวตาพยายามไปตัวนวันนี้ลุล่าสวาสการ์เรติจูสุนิมิบาร์ตัวหาเล่เทมากอฟิโอมากาตั้งเอาเจสเซบิโรต้าไลบาร์ไปเจ้าหนุนวิคค่ะเซซี่ก็เลยวิตามาตัวใส่เนมิลล์อุสห์ เมื่อเช้าที่ตลาดชิลาโร่เลยตัวหาอันนี้เงี้ยแต่จันโร่ก็ฟิกเข้าสบายเท่ามาจีไล่เจอะไรน่าตัวหาใช้ของอันนี้กูชอบไปสบายเท่าเช่นเพื่อเจ้าแต่ตอนที่ตานี่ไล่เจตัวหาไปยังมาเข้าสบายเท่ามากูฟิกเข้าเลยสิจีบิเมเลยตู้มีเรียกูฟิกเข้าเลยมึงยี่บ้าเชื่อตานี่ตัวเลี้ยอีสเซจกูหาชีบีปัจจิโลเชมเอาทาร์เมียนาชีเดคเมมี่ไอตัวเลี้ยตาเมียจุนี่ยาบาร์เลย ปีรอเขมิมยาในแคปปูปูเลนลอยเย่เล่าเช้าเขมิมยาหาสกาวเล่ตะโคเจเอเซเซสุดเด็ดเขมิมยาสกาวเปียวโปเลียเปตุมยาโรมติจโน่เพื่อสวยสาวลูอาจีนี่เลยตัวหาเมียวอสโอเมซิกาเขมิมยาเจ้าเนอตุยเลหาตัวใส่เมียวมาจวงยี่นี่เซเฮ้ตัวหาเชื่อในเงี้ยเล่ามากอฟิควายใจไม่ปีกอฟิควายเลยหาสบายใจนี่จะเทจ้ากวยตัวยาบาร์โร่เลย แล้วกาแฟเยริกาสบายในใจแท้มาโซเทนี่เลยตัวหาเยาเจียเฉียวเจ้าปีกาแฟควายกวยซาเร็วเต็มแบบพิเศษเฮ้ตัวเล่าสาวหาตัวตัวอะไรฮะไอ้ควายเนี่ยตัวรีเบ้เฮ้โอ้เขมิมยาเขมิมยาโฮสบายโซ่แล้วก็ไล่จ่าเขมิมยาเล่เจ้ากลีรีเซซามิยาไล่เจ้าสกุกุฮะตัวมีกูตัวนวันนี้จ้าจะเอาสูบพี่ไล่เจ้าบ้าตัวมีเนี่ยตัวใส่จุฮะไปลุบเชิดตัวอะไรมันตีรอบ้า ตัวเรนเนี่ยพักแค่กวยซาเร่ปีรอเล่เช้ากลีเร่อะไรอะไรฮะตัวอแมมีตัวไรอะไรอะไรบ้าอู้จโนฮะตัวเรนเนี่ยพักแค่กวยซาเร่กูจีเซเบกาแฟแค่กวยซาเร่เนี่ยกาแฟรีกูจะเล่มีตัวไรอะไรบ้าเลยฮู้ฮู้จะเป็นอะไรงาเป็นแบบเช่นตัวอะไรสกุกุฮะตัวมีอะไรกูเล่นเป็นเนี่ยปวดตาจีพี่เจตัวเจ้าเนี่ยอะไรก็กาแฟเรนเนี่ยกาแฟมากแค่กวยซาเร่บ้าอู้ ตัวหาตัวใส่เนี่ยตัวกูเว่ไม่ยอมเชื่อเอาพี่ตัวอะไรโอ้ง่ะมีพอเราเล่ามาเลยคุณน่ะงาจุดละจะแก้ตัวเนี่ยพักแค่กวยซาร์รีปีรอลาปาร์เล่เช้ากลีรีฮะอะคุณรอกาแฟเนี่ยกาแฟแค่กวยรีพยายามงั้นยังเล่ากาวตีเอล่ะใส่ก็กาวตีเอล่ะจะแก้เว่พยายามจ้ะงั้นพอเราเล่าไปอันยี่มาละเลยตัวหาใส่เทอแม่เบชเชอร์ทุยส่วนเนี่ยตัวกูเรนนวันนี้สุนิชิพเจ ตัวหากาแฟแค่กวยซาเร็วไปมะก้ามีเดไปตัววินิมีเดงาดีโลดข้ามมาเพียบผู้บ่าวดีโลมีกวยาเปลือบเชิดตาบาลเลยงาเอ็งง่ายนี่โลละจำมั่งเฮางาเอ็มแม่เนียละอ่ะน่าเร่ตัวเย่ตัวหาตัวกูตัวใส่จีไรเจน่าตัวเร่ตีมีโอขันซาไลยาละเจ้าเลยตัวปูโลอาโอตัวบาลเลยพะยะงาเปลือบมีไรจ้าบาลเลยงาเอางาเรานำเลยเรางามีไรจ้ากะจะแก่จะแก่เวงะจะแก่มีไรจ้าละ ตัวหาหน้าวันนี้ตัวกูเรียกชื่อเย่เมื่อวันเสาร์เจ้าก็จะเชื่อมยากับยาวกระดาษลูกพี่ในมิดอเลยอาจารย์จะเรียกที่ตัวอาโอใส่ด้วยเนี่ยตัวใส่เดียวตัวซาตามยาตัวลูกชิ้นใหญ่เลยปีมาตัวหากูย้อนใส่ปะแต่พี่ชอบปีนี้มาเว่เมื่อวันเสาร์ไม่ก็ยังยังตั้งแต่ชีตัวเสียบไม่มีโอไม่มีจูซาปีนี่พี่ไล่ปารอเลยทำไมสาเชียร์เลยปีจะในกองนี้บ้าตัวหาเสียอุ่นยามีเจ้าข้ามาไปชีปี อ๋ออัตตะแค่มุเนปัตตะปีสการิปโยสุสุนุเนปิเตยานิโยเซเชนิมาโรตุฮา
အရာလိုရောင်းမှာအမှုတွေအဟောင်းတွေမဖတ်ဖြစ်တော့ပါစောကူကူဟာသူ့စိတ်ကူတွေနဲ့သူလောက်ရမယ့်အလုပ်တွေရှိနေတာမို့ရောင်းစဲတာနဲ့သူ့ရောင်းခါနဲ့ထွက်ခလိုက်တော့တယ်သူ့စိတ်ကူနဲ့သူဟာဥတီရဟာခင်မင်းမြတ်နေထိုင်တဲ့အိမ်ခင်မင်းမြတ်နေထိုင်တဲ့အိမ်ရောပါသူကလည်းဟာခင်မင်းမြတ်နေထိုင်တဲ့ရက်ွက်စီကိုအလျှောက်ခင်မင်းမြတ်ချက်ရှိမှာပဲရှက်လိုက်တယ်အဲ့ဒီနောက်သူဟာကားပေါ်ကန
เอ็นยี่วันเจ้าป้าพี่เจ้าเร่ผิวเหล่าวุ้นส่งเลยเนี่ยตู้จะกล้าลาพูดไปเลยจะน่ามั่มมี่เดี๋ยวมาเอาละไอเจ้าเอาไว้มาตู้มีพี่เจ้เขมิมยาหาตู้มีจ้าปัจฉาลิตเพนเนี่ยมีลิชายไว้ตัวเร่ที่ลาป้าสอบเจ้าเย่เฮาแกมั่มมี่ว่าเช่เจ้ยาชีสกุกุบะมันเนี่ยมาเอาละเข้มิมยาเลยน่าจะตาเบ้จะมั่มมันเอาเปล่าจะมั่มอดีตเยอะรับบ้าที่เจ้ามาจะไม่เอาหน้าจุยหาปองมาชีบาร์เร่แกทายว่าเช่ เขมิมยาเปียวเอตุมาหาสกุกุเอ็กฮาชิโซฟาตคู่เรมาไทโปและหากลีเน่เต็มมือสวาปยาเอเปียวไลปาร์ตูฮาโซฟาตคู่มาไทไลปีเขมิมยาหาเลตูเนมยานาเชสัยมาไทเมปิวบีมาขณะลีโนจะมาเสียด้วยไอตุกุกุเปียวลาบีเมเสียเจ้าเซนาร์มาเฮาละอโมบีปอจะนอมาจ้าไลนายเคเขมิมยาหามีโบเทอวิชาตัวไลปีพิเจตูฮาเขมิมยาเจ้าเทนินิโลตนาตุลูลูจะนอด้วยอันไลตีสวา ไอ้พี่พ่อพี่ตัวเรตุมาสการิโอตายาตุลูเน่ตุมาจาริตุยเซตุฮาตาบยาพี่เอพักแค่ลีเน่เอาแค่ปากกาพี่เลี้ยวกายปีพี่เท่าไรต้องไล่เบาเสียอโมบีบะตุฮาเขมิมยาเยอายุยาวขายุเชโลลูลูลาลาเบต้าพี่ไล่ไปเกเสียอากูลาลาเกย์ซาชิเรติมาเร่จะมาบัมยามีเสียชิโลเลมีบะเขมิมยาพี่เอสบวยเขาเอาอันนี้พี่สิเลตุกูเท่าไล่ไป อะไรพี่สิเลมาอันนี้อัตตาพัสสะกลีแบบเจ๊เขมิมยาหาอัตตาพัสสะกลาวเลวพูดทับีสบวยปอมาเจนทาร์ไลเจอเทมาใจคุยหาเลเป้ลุนีบาร์ตูหาอัตตาพัสสะกลีเน่เขมิมยาสีเดลสีจีบีเปียวเพียเย่เขมิมยากาอัตตาพาราเรวัตนาปาริเชเน่วัตนาเย่ลูรอมเฮาบุอัจฉริยะชาราบาปาเจ้าเล่ปาเจ้าเล่สุรอจีอัตตาพัสสะกลีอาตาจะมาเอากระเป๋าไปได้ตุเล่อมาสการีหา ดีเทมาชีเรมเฮาล่ะจับเจ้ากูเอาเนื้อรอเลยเขมิมยาอัตตาจุยทาราเวล่ะจุยทาร์เอน่าเราเจไปไล่ไหมเขมิมยาไปไล่ไหมสวยรอจนน้าเท่าจะมาเลยไปไล่ป่ะไหมจานเอเขมิมยาเจ้าเทนิลาราจาวิล่ะจาวิสุวารอจะมาสั่นลิ้นนิดไม่อยู่อาซาบินิเกียร์เลยมิตาสุอายอมาชีรอเอเรเจียจะมาเอมิตาสุเทมากากเวเรตุชิกเกเมสวยดีเนอคุโรจะมาเจ้าเจเนนิยามมาเฮาเปล่า เขมิมยาบอกสุราเลยเพราะว่าสุราบ้าเขมิมยาบอกว่ากับลูกพี่แค่ลูเลยบ้ามันไม่ใช่แค่จะโน้บลูยาวยาวมาเลยอาจจะเนี่ยจะว่าเลี้ยมพี่น้อยเลยอะไรใช่ยาจะมาคุยกับตามภาษาเกาหลีตรงเจ๊เจ๊อาจจะสิแค่อาลูยิ่งใส่กับกูปิดตาเล็บใช่ไหมลูเรื่องอาลูฮะอามาเอาเลยที่ใจอาเมเขมิมยาบอกให้พี่น้อยเลยเอ๊ะใส่กูเรื่องสิ่งพี่น้อยบ้าตัวหาเขมิมยาตัวเลี้ยวเลี้ยนเนี่ยเงี้ยจีเนี่ยพี่อะไร เขมิมยาหาจีลีลาเลยตัวมาปอมาเจน่าเชสัยมิวทาชิพี่อะตโลบะตัวหาใส่เทมาเขมิมยาโกอโลมาเนตเตมยานุมิยาบาบีใจแม่เลยตัวมาใส่เย่บะอาเบเจ้าสุดโตเขมิมยาหาลูซัวมาดีจีเอเซนิราเจ้าบะตัวยาใส่เวซามูเนเขมิมยาหาลูเตมูเนปัตเตนิราตัวมามูบะอามูเชเนพอเท่าบุตัวเจ้าพี่เจตัวเนเนเขมิมยาหาเปโลอันนี้ทาวเวชิชิตัวเชเจ เขมิมยาหาสกาวตะโคเจเปียวตะเตตุมาสกาเปียวปองอะไรใส่มาปาตโลยิงเวตโลเอเซตโลมิโยชิเดเขมิมยาอาซาเบมานีเลอาซากรีอาดิมิโยมาเวนีเดมาฮอบุเลไปยักเวมานีราเลลมีราอาซาตระพีเลมานีเกเรนาโตดิวเปียงลาเรพะโลดิวเปียงลาราเลไปไปซาโลเปียงลาราบะโฮมามินีจิโนเลจโนดิมิโยเปียงลาสากาดิเอมาคุโลมินีเตียวโน เขาเจ้าจะมาตัวไล่ลาไล่ไปเนี่ยเบลตัวนี้อะไรตัวนั้นเนี่ยปัตมาอุสาวเขมิมยาเอ็มมิเลวอตุก้าขอบเชิดตัวไล่ยาบาร์เลยชาวกงชาวกงว่าอเมริกาสิละอเมริกาเนี่ยตัวนี้อะไรมาเอาเปล่าอาซาจะมาอาซาเตปิกเรสยามาจิตยาเวชิเดตุสิมาตัวนี้อะไรตุสิโรตัวเรเนี่ยเราไม่เอาปุ๊บจะมาก็จะมาอิมกาลุเสด็จกูยาลาบะอากูรักกังตัวบาบีอ๋อสยามายาเป็นมันนี่อะไร
ဇမတီရအပြိုကြီးပဲအရာဒီမြို့မှာတာဝန်လာကြတဲ့ကြောက်အောင်ဇမကြီးပေါ့ဇမတို့ချန်ချစ်ကန့်နေသွားတယ်ဇမတို့တာဖနဲ့တိတ်ရည်နေတယ်ဇမတို့လည်းတိတ်ချစ်တယ်မြအခုတယောက်တည်းနေရတာမငင်ငွေ့ဘူးလားဆောကူကအမေမှာခင်မင်းမြတ်ဟာအတားကြငင်းနေတယ်လို့နဲ့မဖြစ်ပဲရှိနေတယ်ပြီးမှခင်မင်းမြတ်တခေါ်ချင်းပြောတယ်ငင်ငွေ့လို့မအားပါဘူးဇမရဲ့စိတ်တွေဟာအမြဲတမ်းအလုံးလုံးနေရလို့ပါသူဟာသူမမျ
ွေးလိုက်ရပါတယ်။အပြစ်မှမောင်းနေပြီကျွန်တော်ပြန်ပါဦးမယ်။မေးစရာရှိတဲ့အချိန်မရွေးလူဝဲလလာဖုန်းနဲ့ပဲဆက်ဆက်မေးနိုင်ပါရဲ့ရှင့်။ကျေးဇူးတင်ပါတယ်မြတ်။ကိုစီကိုလည်းမဲအကူငီလိုအပ်မယ်ဆိုရင်အချိန်မရွေးဆက်သွယ်လာနိုင်ပါတယ်။မဲကိုကိုလက်စာပေးထားတယ်မဟုတ်လား။ဟုတ်ကဲ့ကျွန်မစီမှာရှိပါတယ်။ဒီနေ့ကျွန်မလာဖြစ်မယ်ထင်ပါတယ်။ခင်မင်းမြတ်ပြောတဲ့စကားမှာစောကူကိုရေခုန်သွားတယ်။သူမကတာမှာပဲအေးအေးဆေးဆေးပြောခြင်းမှာသူဟာပြန်ဖို့နေရာနေချလိုက်တယ်သူထက်ရတော့သူဟာလဲအတာဖတ်ဆက်လေးကောက်ကြိုက်ကနေရာနေချရလိုက်တယ်အော်ဒါနဲ့စကားမဆက်ကျမဆီအောင်မေကိုလေးနည်းနည်းမေးပါရစေမေးလေမြဘာတိချင်လို့လဲတကားပေါက်နာရောက်လို့နီသူမပြောတဲ့စကားအတွက်သူဟာသူမကိုလက်ကြည့်ကအပြုံနဲ့ပြပြောတယ်ခင်မင်းမြတ်ဟာလက်ထရအတာဖတ်ဆက်ကလေးကိုထောက်ကအတာဖတ်ဆက်ကလေးကိုထောက်ကရင်လွတ်လွတ်ပြုံးရရနေဆရာမအပြော်ရဆောင်နေရှိခဲ့ဘူးလားအပြော်ရဆောင်နေဟုတ်တယ်လေကျွန်တော်ထင်ရတော့ကျွန်တော်နှစ်တရမိတ်ကလေးနဲ့ပြင်လဲတဲ့နေ့ဟာကျွန်တော်အပြော်ရွှေဆောင်နေပဲဖြစ်မှာပဲဟင်ဒါဆိုဆရာမအပြော်ဆောင်နေမရှိသေးဘူးပေါ့ဟုတ်တယ်ထူးထူးခြားခြားမရှိသေးဘူးလို့လည်းပြောရမယ်ဒါဆိုအနှစ်သက်ဆောင်ရရောခင်မနိုရဲ့ဒုတိယမိတ်ကိုအတွက်လဲသူပြုံးရပြပါတယ်ပြီးမှဒါလဲပြောအပ်ခဲ့တယ်ဗျအနစ်သက်ဆုံးဆိုတာစားစရာလားအယောက်သွေးပဲလားဖောက်ဆူလို့ရလဲဆရာဘွားရဲ့အနစ်သက်ဆုံးကိုကြိုက်ရတခုပဲပြောလိုက်ပါဂျာဖြစ်လဲပြောလို့မရသေးဘူးပြောလို့ရမယ့်အချိန်ကြိုက်ရပြောမယ်မှတ်ထားနော်အဟမ်းပြောရဲစောကူကိုပြုံးနေမိတယ်ခင်မင်းမြတ်ဟာလဲလှလှလေးပြုံးနေပါတယ်နောက်ဆုံးတခုပြောပါဦးဆရာဆရာအခန်းစားရဆုံးချိန်အဲ့ဒါတော့မမေစောတော့တရော့ကိုခန်းစားလိုက်ရတယ်လာမလျှောက်တတ်သေးတဲ့ကလေးတယောက်လိုအာကိုရမဲတယောက်လိုဖြစ်သွားတယ်။ခင်မင်းမြတ်ဟာပြပြုံးလေးနဲ့အတာဖတ်ဆက်ကလေးကိုပိတ်လိုက်တယ်။ပြီးမှသူ့အမော်ကြီးကတခုံးချင်းပြောလာပါတယ်။ဆရာပြတော့သူဟာသူမရဲ့နိုင်ဆိုင်တဲ့အပြုံးစီကိုကြည့်ရင်အတွေးတွေနဲ့ဘလို့နဲ့သွားမှမသိပါ။သူဟာသူမကိုစကားတခုံးမှမဆိုဖြစ်တော့ပါပဲနဲ့သူ့အိမ်ထဲကနေထွက်လာဖြစ်လိုက်ပါတယ်။အိမ်ပြန်လာတဲ့လျှောက်မှာတော့သူဟာသူမရဲ့အပြုံးတွေကိုဝေခွဲမရတဲ့အတွေးခံစားရတဲ့အတွေးတွေနဲ့တနေ့တဘူကြီးရှိခဲ့ရပါလေတယ်ဒီနေ့တော့ဖြဲစောကူကူဟာခုတိုင်ရောင်းရနေအယုံမပြတ်ဖြစ်သေးပါသူနိုင်ကိုကြည့်လိုက်ကြနဲ့ည9နာရီထိုးနေပြီကိုသူတွေ့လိုက်ရတယ်တရုံလုံးမှာဘသူမှမရှိတိတ်ဆိတ်လွတ်နေပါတယ်တစ်ချက်တစ်ချက်ညဆောက်ကြီးရဲ့သွာလာလှောက်ရှားတာတော့သူတက်တက်ကြားရတယ်သူဟာအောင်အောင်အသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတနေ့တနေ့အုံနောက်စားနေရပါတယ်တွေ့ရတော်ရဆုံဖြတ်ရပဲသူဟာလှုပ်တိလှုပ်ထိုက်တဲ့ကိစ္စတွေကိုအကောင့်ထဲပေါ်စားတက်ကြည့်မိတယ်။သူ့အနေနဲ့ရွှေမလာမြို့ပြောင်းရွှေ့တောင်ကိုထားဆောင်ရတာဟာမကြသေးတာမို့သူဟာဘာတစ်ခုမှရင်းနှီးရည်လည်ခြင်းမရှိတာအမှန်။သူစိတ်ထဲမှာတော့ဆုံဖြတ်ချတာပါ။အမှုနဲ့ပတ်သက်ပြီးဦးထင်လေးတို့မိသားစုကိုလည်းတယောက်ချင်းလေ့လာစုံစမ်းမယ်လို့ပြီးတော့သူ့အကြောင်းလည်းအသေးစိတ်လေ့လာစုံစမ်းဖို့သူဆုံဖြတ်တယ်။ခက်တာဦးထင်လေးဟာရွှေမလာမြို့ရဲ့မျက်နှာဖုန်ကြီးဖြစ်နေရမို့သူအနေနဲ့တိတ်ပြီးထစ်ထစ်ပေါ်ပေါ်မလောက်ရဲသေးတာကအမှန်ပါဒီအတွက်သူဟာအမှုအတွက်ဘယ်လိုချင်လန်းချီဖို့အချိန်နဲ့မြကြည်ကြည်လေးလေးစဉ်းစားနေရချစ်ပါကြည်ကြည်လေးလေးစဉ်းစားနေရချစ်ပါဟူးသူဟာအမှုအတွက်စဉ်းစားချစ်ကြင်နေစဲမှာတဲမမောကိုမောက်ထုတ်ကအိမ်ပြန်ဖို့စိတ်ကူဖြစ်ရပါတော့တယ်အိမ်ပြန်ဖို့စိတ်ကူနဲ့သူဟာအပေါ်အကြီးနဲ့ကာတော့ယူကရုံကထဲနေထွက်ခဲလိုက်ပါတယ်ဆရာပြန်တော့မလားရုံထဲကနေသူထွက်အလာရုံဆောင်ကြီးမိသားကြောင့်သူဟာရုံဆောင်ကြီးရဲ့ဘဝကိုတနာကျင်တာစိတ်နဲ့အနည်းကိုလန့်ခဲ့ရင်ပြန်တော့မယ်အဖအချိန်ပြည့်အလုပ်တွေကြောင့်ပဲစဉ်းစားရလို့အုံနောက်တွေတော့ခဲနေပါပြီခက်တာကျွန်တော်ကရောက်တော့မကြသေးပဲအမှုတစ်ခုလိုက်နေရတော့ကျွန်တော်မှအရက်လည်းမလုပ်ရဘူးမြေစားခရပြိုးသလိုတလန်ချင်းလန့်ကြည့်နေရတယ်အေးအဖလည်းလူတက်မှုကြောင့်ကြားပါတယ်ကွယ်အသက်ခံရတာကဦးထင်လေးရဲ့သားအသက်ခံရတဲ့အရာခင်မင်းများဆိုတဲ့ကလေးမအစ်စ်ဝယ်ထားတဲ့အိမ်မှာမဟုတ်လားဟုတ်တယ်လေအဘကခင်မင်းကိုလည်းသိတယ်လားမသိရှိပါမလားကွယ်အရေကခင်မင်းများရဲ့အိမ်မှာ
အဘမလီလောက်ဘူးတဲ့ခမင်းမြလေးရဲ့အဖေလဲအသက်ခံရတာလေဟင်ဟုတ်လားဟုတ်တယ်ခမင်းမြရဲ့အဖေကဘာမနေဂျာကြီးလေလူတွေကပြောတယ်ဘန်းငွေတွေအလွယ်တန်စားလောက်ပြီးသူ့ကိုယ်သူတက်တည်သွားတာတဲ့တကယ်တော့ကြတော့မဟုတ်ပါဘူးခမင်းမြရဲ့အဖေစိတ်ဓာတ်နဲ့အကျစ်စရိတ်တာကိုအဘကကောက်သိတာပေါ့အဘခမင်းမြရဲ့အဖေကဘာတူလဲဦးမြတ်မေဗျာမြရဲ့အဖေကဦးမြတ်မေလားအဘသူဟာအော်ကျဲတွေများစွာဖြစ်သွားပါတယ်။လူခဲတဲ့အခြေတွေကသူဟာဦးမြမေရဲ့အမှုတွဲတွေကိုစိတ်ဝေတစားပြတ်ဖက်ဖြစ်ခဲ့တယ်မဟုတ်ပါလား။လက်ရှိဦးထင်လေးရဲ့တာမှုဖြစ်ပေါ်လာမှပဲသူဟာဦးမြမေရဲ့အမှုဟောင်းမေလော့နေမိခဲ့တာပါ။ဟုတ်တယ်။ခင်မင်းမြရဲ့အဖေကဦးမြမေခင်မင်းမြတို့မှာတာဖာနှစ်ယောက်တည်းရှိတာ။ခင်မင်းမြရဲ့အဖေအသက်ခံရတဲ့အခြေအားခင်မင်းမြဟာ73နှစ်တမီလောက်ပဲရှိမှတင်တယ်။အိုးဒါနဲ့နေပါဦးအဘဦးမြမေအသက်ခံရတော့အဘမရှိတော့ဘူးလားအဘမရှိဘူးအဲ့ဒီနေ့ကအဘမိမဆေးကိုတရလို့အဘအိပ်ပြသွားတယ်နောက်နေ့မှာတော့အဘမိမလည်းဆုံးဦးမြမေလည်းအသက်ခံရတဲ့တည်းကြာတော့တာပါပဲညရောမရှိဘူးလားခင်မြမေလည်းအိမ်မှာမရှိဘူးလို့ပြောတယ်ခင်မြမေကတဖက်ချာမှာဂျူရှည်သွားတည်နေတယ်လို့ပြောတယ်တမီလေးလည်းကံမကောင်းရှာပါဘူးသူ့ခင်မြဖတ်ခေဆုံးတော့စိတ်ထိခက်သွားရှာတာစိတ်ရောကကုစည်းုံမှာအတော်ကုလိုက်ရတယ်ဟင်မြတ်ဟာစိတ်နှောက်သွားရဲ့ပေါ့ဟုတ်လားအဖဟုတ်တယ်တမီလင်မြတ်ဟာရကုံစေးရုံမှာအခြေတော်တော်ကြာကုသလိုက်ရတယ်အခုတော့သူကောင်းသွားပြီလို့တရေကြားတယ်ဒါပေမဲ့သူ့ကိုကြည့်ရတာအရွယ်လေးပဲရလာလို့လားတော့မပြောတတ်ဘူးသူ့ကိုတွေ့တဲ့လူတွေကတမီလင်မြတ်ဟာကြည့်ရတာအေးဆက်တယ်လို့လို့ဝမ်းနေအားငယ်တယ်လို့လို့ဘာမှကိုကြောက်လန့်မှုမရှိတယ်လို့မတိမဲမြေလိုမျိုးအသွေးရှိတယ်လို့ပြောကြတယ်ဇောကူကူဟာခင်မင်းမြတ်ကိုနားမလဲတယ်လို့ဖြစ်နေတာမို့အခုညဆောက်ကြီးပြောပြတဲ့စကားတွေနဲ့နားလည်သွားပါပြီ။သူဟာခင်မင်းမြောက်တွေ့ချင်စိတ်ပြပြလာတာကြောင့်ကားပေါ်တက်ဖို့လမ်းပြခိုက်ညဆောက်ကြီးရဲ့နောက်ဆက်တွဲပြောလိုက်တဲ့စကားဟာသူ့ကိုအများဆုံးကားကိုမောထွက်သွားစေခဲ့ပါတယ်။အဘတရေချာမိတယ်။ဦးထင်လေးရဲ့တားငယ်နေရောက်စလောက်ကတမီမြောက်ကိုလက်ထဏာကိုကြိုးစားနေကြတယ်လို့မမမတော့လည်းအဘလည်းမသိပါဘူးလေ။ကားမောင်းလိုက်မှညဆောက်ကြီးရဲ့စကားကိုသူကြားရောက်လာခဲ့ခြင်းမှာသူဟာခင်မင်းမြအိမ်ကိုကားကိုဦးတီမောင်းနေလာပြီးမှစိတ်ကူတစ်ခုရလိုက်တယ်။ငါစည်ရဲ့ကြီးကိုသွားခေါ်ပြီးမြက်ရက်ချင်းနေကိုသွားဆောက်ကြည့်ပို့ကောင်းမယ်။စိတ်ကူနဲ့သူဟာစည်ရဲ့ကြီးနေတဲ့အိမ်ကိုကားကိုမောင်းခက်လိုက်ပါတယ်။တကယ်တော့စည်ရဲ့ကြီးနေတဲ့အိမ်ကိုတခါမှမရောက်ဘူးပါ။အခုညမှာပဲစည်ရဲ့ကြီးပေးထားတဲ့လိပ်စာတိုင်းရှာဖွေပြီးသူရောက်ရှိလာခဲ့တယ်။စည်ရဲ့ကြီးအိမ်ကိုအရောက်မှဇောကူကဟာအော်သွားမိရပါတယ်။မန်နဲ့ဘာလို့လဲဆိုတော့စည်ရည်ကြီးနေတဲ့အိမ်ဟာလှပတဲ့ခြဝဲကလေးနဲ့လှပတဲ့တထခွဲတိုက်ကလေးဖြစ်နေရမဟုတ်ပါလားစည်ရည်ကြီးရဲ့အမျိုးသမီးဟာဘာလောက်တာလဲဆိုတာသူမသိပါစည်ရည်ကြီးကိုချစ်ကြွယ်ဟာလုံစွာမှစစ်စစ်စစ်ဆက်တီချပြီးချွေတတရော်တော့သူသိတယ်ချွေချွေတတနဲ့ဆူဆောင်တက်လို့တာအခုလိုအချိန်နေနဲ့နေထိုင်ရတာလို့သူတွေ့ရအားကြမရပါသေးတယ်ခြံရှင်းမှာပဲရပ်ပြီးသူဟာကာဟုတ်တီလိုက်ပါတယ်သူကာဟုတ်တာကြာလို့ဖြစ်မယ်စည်ရည်ကြီးဟာအိမ်ထဲကနေကြပြကြရလေးပြေထွက်လာတယ်။ဟမ်ဆရာဘယ်ရလာတာလဲ။စည်ရည်ကြီးရေမင်းမနေပါနဲ့အခုကျွန်တော်နဲ့လိုက်ခဲ့ပါဦး။ကိစ္စရှိလားဆရာ။ကြပါ့။အိမ်ထဲခဏဝေပါဦးလားဆရာ။အချိန်မရှိလို့ပါမြင်မြန်လာပါ။ဒါဆိုလဲကျွန်တော်ဒီတိုင်းပဲလိုက်ခဲ့တော့မယ်။ရှာတယ်။စည်ရည်ကြီးကားပေါ်တက်တာနဲ့သူဟာကားအောင်မှထွက်ခက်လိုက်တယ်။ဆရာအခုပဲသွားမလဲ။ခင်မင်းမြတ်ရဲ့အယိုးကျွန်တော်အချင်းနေသွားကြည့်စီလို့။ဩဆရာအခုမှရောင်းရပြန်လာတာလား။အိမ်တော်မရောက်သေးပါဘူးဗျာ။စိတ်ကူနဲ့လာပြီးခင်မင်းမြတ်အိမ်သွားချင်တာနဲ့ခမောင်းလာခေါ်တာ။သူတို့စကားပြောနေစဲမှာခင်မင်းမြတ်နေတဲ့ရက်ွက်စီကိုရောက်လာခဲ့ပါတယ်။သူဟာအရင်ရက်နေကြမောင်ရိတ်မှာကားကိုရက်ခဲ့ပြီးခင်မင်းမြတ်နေတဲ့ခြံထဲကိုစည်ရည်ကြီးနဲ့အတူလမ်းဝေခဲ့ပါတယ်။ခြံထဲကိုအလျောက်သူနဲ့စည်ရည်ကြီးဟာမီးလင်းနေတဲ့အက္ခပရေတစ်ခုကိုခြိကပ်လာခဲ့တယ်။ကိုကိုအတာကွယ်ပြီးမပရဲအတွေးစီကိုသူချောက်ကြည့်လိုက်တယ်။ခင်မင်းမြတ်ဟာပျော့ပြောင်တဲ့ညအိဝတ်အင်ကြီးလေးနဲ့အခန်းထဲမှာဟိုဟိုတီတီရှောက်လို့နေပါတယ်။သူမရဲ့အသွေးမှာအတွေးတကူးကူးဝင်နေတဲ့ပုံစံကိုသူတွေ့ရပါတယ်။ကြည့်နေစဲမှာပဲသူမဟာအခန်းထောက်တနေရာမှာရှိတဲ့ဇန်နီယာကြီးစီကိုတွားလိုက်တယ်။အရင်နောက်သူမဟာစာဒီယာတီမဲ့ခုံမှာဝင်ရောက်ထိုင်လိုက်ပြီးဥစွာစာဒီယာခလုတ်ကလေးတွေကိုစိတ်မပတပါနဲ့တူထိကစားနေတယ်။ခင်မင်းမြတ်ဟာစာတရားခလုတ်ဖြူဖြူလေးတွေကိုတိုးတိကစားနေရကနေတေးသွားလေတခုကိုတီးခတ်လိုက်တယ်။
ခင်မင်းရဲ့လက်ပါရဲလက်ချောက်ကလေးတွေကစတေးရခလုတ်တွေပေါ်မှာပြေလွှာဆော့ကစားနေပေမဲ့လေသူမရဲ့မျက်နှာလှလှလေးဟာမမော့လေးရှိပြီးသူမရဲ့မျက်ဝအကြည့်လေးတွေမှာအဝေးဆုံးအဝေးဆုံးရောက်ရှိနေဟာရှိပါတယ်ဒေတာလာပါတဲ့အခန်းလေးတစ်ခုအဲ့ဒီအခန်းလေးမှာလူနှစ်ယောက်ရှိတယ်အဲ့ဒီလူနှစ်ယောက်ထဲကနေတယောက်ဟာခင်မင်းရဲ့ဖခင်ဦးမြမေဖြစ်တယ်သူမရဲ့ဖခင်ဟာမျက်နှာချင်းဆိုင်မှာ
now toby, yaya packing a put a desio, pitalite. Joke name ye de. The net that cow only and it a bar, the chaba da mamma jaya. Bowed it a coolo ha, a pig it the loo, send ye loony by. At the ha, easy suave tapia dore. Every at the ha, tomo catere, show to ishide. Every at the ye show to you. A good day, yamma meba. D at the emyanaha, nya dre baroma, pia pia madonna, remyanaba. Say a loja muda pime, sadia kalo liri boani, came in ya yet to a lia la pare let out liriha, bubido, the leswa, dira lojani jabari. Say to loja swane, nya sadia dini say, telephone limila da tau, nyaha, sadia dira jabi de tell out, nyana di duabari. Ari now came in yaha folies in la kebi, folio nita swa kaukaga, na tau lai bari. So guguha came in yago na let the lojie, a tebe mushuye out. Kimimia is a cello shamuru, Saji semave, nap yomezagario le, na sweetamide. Hello? Oh, gutawila. How get, tama diote? How get, tama avare? Tama drizin eh, howla. Gawili, tama le, gutawil biosa shinilo la kebame. Penia? Oh, shata, sata saula. Gawi, tama kuela geme. Saga soma, kimimia ha, telephone leo. Is his wave, ya tata laite. So guguha, duma pure sicario, jalaya bimo, say a gizio di laite. Say a dihale, do deal the bob balsa, do a card 10 ye piare. Every now do ne say a diha. Shata sata sayo, treke like barore. So guguha, yata sata saye, lu amye treco munirenia to kuma nea utapi, kemimia and lago, salti ne like barre. Di ti ne do di rima, utelea da dawin seo, shall she ne barre. That we ha yata sata sayo ju de xiao shi bi, kimimiane dribo fo se tenai dam ho bala. That we a deo ziara ha, kimimiane a lu dritin ya bi, se lo shani re a duba. That we ha a tane galinia shi tarao, du di tare. Taimele, that we ha, kimimiago a luma netalo, le lumacane a deo le, du driabare. Kimimiao nigo niao be, luni zalo pietana pietala. Duha, that we see GB Pinai Matine a dritty cool, dripiare. Drizemawe, Kimimiaha, Sato Saita, we love pite. That we ha, Gabiakea, Kimimiao, Dwayo Josu Leswe Koga, the death of where Katakute, we yaw don't lie down led to Drilayabai. Duha, a tema, that we ne Kimimiaro, Pari Biore, Pari Loni Mesura, Ditini Bimele, Show dear Eri Canal, Chigamadwa Debe, a tenu, Saltini Lightbari. Ari now need to ha, that we ne came yanuro, we dware di da a canio, madimita, chica do apite, sat outside di da carriage maga. Kaye, go algaisa bigrea, madrialo, go pier la layara, go lay, cane a shell, dritten it aba. Go that way, ye, shamale, dari mayarine, tama, now shamma biva nerola. Tiloma biova ne, kay, do guabi, go kill letter you me, go tati shibare. Tama, maimata, my mother is an assay bare. She did low it to my beninema, say gama mahobu. Gave a lay, she a cool to my dressing a case up yoba. Go pioba bagola, go meal a shallow aello, be all cane goaga, betting him a shibile. Go out did a kay at canemalo, luria piojare. How delay, to get all a ringa shinia, to mouth thy pipe, say gushini near timare, to my canoe do so willare, to my god do malay leonilo. พลอลงอามเลสินซาปิเตตโลสกาเปียวอเฉยซวยณีดงเมญนาพ้อรีเนลูเนียวช่องลาปิชิญญูตัดตวาราเปตะเกรอจม้าเทนเนชิญญูยีวามาไซวยตวาเรทานะเลฮาตะเลฮาจม้าตั่วเปเพ็มเมลุบาเจ้าดิลุเปียวราเลอเฉยจม้าเทนาเปียวราบาเคชิงกูโรตะเนียวตั่วเปเจ้าเอาลันเนาะมะเพ็บปูจม้ามาชิญญีอมู่ตั่วเนเนียติเดเบ้มาตวาลุมะยาว Okay, go, Machabula. Shea, Machetire Duba. Shema, Damiari, Shirele. Go, Shea, Loba me.
มาเล่าบ้านเนี่ยจะมาเนี่ยตาเชี่ยเกี่ยวนี่บ้ามันเดียวกูเข้าใจเข้าใจสิลามาด้วยแบบเชี่ยกูเข้าใจอยู่แล้วไหมเข้าใจบ้างกูรู้แต่ชาติตัวยาวเนาะกูยังมาใส่ชาบ้าเขี้ยกูไม่เอาใจน่าใจอะไรแต่เสียเสียนี่อะไรแต่เว็บเจ้าเขี้ยไม่มีกูเลี้ยวง่ายแพ้ไปอยู่กูเจ้าสุดทวีเนี่ยน่าเชื่อปุ๊กอะไรเสียสกุกูหาอากาศเจ้าผู้มีที่บ้านมีเล่าไปรอเวลาเจ้ เนี่ยเราเสียเสียนไปตุ่มยี่จ้อยเราเอาใจเฮ้ขมยาโกตาวิมเฮาล่ะตู้มีร้านเนี่ยโกตาวิฮะอ้าโออ้าโอใช่แล้วตัวยาปีเขมยาก็เปล่ามาพี่ปอจะไม่ใช่บาเบเน่อาการเนี่ยมาเจ้าคนเนี่ยถ้าตัวไล่ปารอเลยขมยาอัตยาวล่ะเลยอมุไลเย่ยาชีสกุกุมเฮาล่ะอ๋อขมยามาสู้จะนอนที่เนียเบ้ที่มาสกุกุขมยาจะนอนไม่เมะกูบาดบ่อเนี่ยดีแค่เนี่ยขมยาเวลาเลยพี่ จะสาธุใส่อาคารลูกเจ็ดเทปีจะนอนเวลาละคุณลูกขมยาโร่จะนอนเอ้าไม่นี่ละแม่บ้าที่มาสกุกุขมยาตั้งแต่จะนอนอพยพชาวบ้านไล่สงสารนี่ละเมาละสกุกุยังเอ็งจีเย็บสีสวยไกลไล่กูตั้งไว้สุราเนี่ยตัวหามยังเมาแต่ตาจู่ตัวยาปีตัวเอ็งจีเศร้าไกลทาร์เลยตั้งไว้เลี้ยสิวจะเชงเอาจีพี่เจสกุกุหาตัวอาคุณลูกเอ็งจีเย็บสีเศร้าไกลสวยปีสกับพี่เราอารมณ์เมาวะเลยกูตั้งไว้ ขมยาเปลือมเปลือมเล็บเช่นนี้เลยขมยาเล่าลุไลปะโจดาวแต่เชื่อมยาเอาไปตูเปลือยไปแม้สกามาเลยเนี่ยแม้เปลือยจะมาแม้เงาสงสารงามิตาสู้ตัวเปลือยไปงาเสียงหุ่นยิ่งเช่นนี้ล้มเฮาละตาวิสกาส่งมาตัวหาตาวิวนั่งเนี่ยสกามาสู้เล่นเนี่ยตาสุไลจ่อเลยตัวเล่ดีเช่าตาวิหาแค่เนี่ยมาเฉยเนี่ยลุยไปอพยพมาชีเรตุริสกาเปลือยซาตานี่เนี่ยสบายเปลือยพิจารณาเลย สกุกุฮะตู้เอจีเสพยาเอาเล่าไล่ปีแต่วิวเอซีสวัสดีเมย์มาชาบัวเมย์มางูชีเรสุไรอพอเซียเนี่ยเสสารุไม่ยาวเอ้ตุ้มยาวไปยาวไหมเงาไม่ยาวเมย์ยังไม่ตาสู้เจ้าง่าเสมวยสาวเมย์เงาพามาไปไปเสียมาลูง่าเฮียยาชิอามูไลเรเฮียยาชิเจ้าไปง่าเล่าจ้าง่าเล่าง่าเล่าจ้าง่าอยากตัดยาเทมาเมย์เนี่ยเข็มเมย์ยาหันนับเจ็บไปเมย์ชาตาลาลูได้ที่เจ็ดที่เมย์ ใจแม่งวยอุบิเรือเรามันล้วนมันหนาวสุราไม่ติดชาบะงาบลูลูเลสุราไม่เลยท่านสงสารไรมันจะน่าใจแต่ละอยู่ไรตัวหาโจดาช่วยในเป็นแม่เลยตาวิสีอิสเซจีปีตะลาวเชียบโยปีซาต้าใส่เทียนในช่วยไรไปเลยอรินยากาตัวหาใส่เทจเจจโจดาเพียงในปีใส่เทจเจจโจดาเพียงในปีก้าวมาช่วยแค่เลยเสียจิวเลตุสกามเปียวเพียบะ เสียจิวเลตุสกามเปียวเพียบะเสียจิหาตุใจเกี่ยวจีบีตุสีเปียวไม่สกาวสามโยนิฮาชิบะเลยแต่แม่เลตุหาเสียจิวสกัดข้อมาเปียวเสียจิวตาเปียปุ๊กเฮบีเอเปียลาจะเช่าเนี่ยเอียวิได้ใช่ที่เกาเรมาอัดด้วยเนี่ยเปียจะเช่าทุนีบะเลยสกุกุหาที่เนี่ยพ่อเสียวเช่าแค่เลยจะไปจะขาเสียวในจามุจะไปสาตุสาต้าจะเจอาสาสารุเฮบเจตุหาจะขาดยาไอมาเชสารีเฉยมิชิ จะขาดเลยไอ้มาเชสซาเลยเฉยมิชิมาตาจะเสียขาเลยอาตาบุงาบุเรียวตาปูโลเว็บเชื่อไปแต่ภาษาตัวใส่ใจเสียเว็บปีเปียสีเรียวกายาทาร์เรสิโอจะเข้าตัวเทียเลยลูกอาจารย์เว็บปีวิเชื่อเป็นแม่เลยตัวหาเสียยาวจังโมเวียเสียชีดาเรียวเส้นสายปีเทเว็บปุ๊บเสียเรียวแต่แบบเป็นชาวจีบุสกุเนเสียเรียวจะเข้าเทวิเกเลยสสอาตางาจานเนอเช่าชาจานเปียวตุจิเกปีโมอากูติดตีเนปารีชาวเรสีจานเปียวตุลังเกเลย แปลในที่ดีเรียนชาวเรนี่อาช่างมาตัวหาเนสีปังอาปุ่นเนตีตีตองมิโกอันนี้เงี้ยเวลาเจปีรอตัวงูเชปไปไล่เจตัวงูเชปไปเนี่ยเสตัวนิโอลุจิอาชาวลาปีปันที่อันนี้เงี้ยเว็บปุ๊บช่วยเชนิดเราอเมตเมตรีทำมิคายเฮ้อุเทเลวะล่ะตัวหาอุเทเลวมันมีเล็บเปเจ้าเทตัวลายาโลอัตวิมาอัตตาอายาสับเจ็บปวดตัวตุลุชีบีโฮดีดี ตัวจิมิไลไปอุเทเลียเลยไปอุเทเลียตารินะพัตเตเรหรือจะอุเทียออกมาตัวมาจุยาระใส่เทมาเจน่าตัวเรตัวหาอุเทเลวอะไรหรือเจ้าเทจุยเจนโลเรใส่สดาหรือชินีเรมาเข้าป่าละตัวหาเสวยปีรออุเทเลเสวยปีเชยอุซานิไลเจอุเทเลหาตัวนี้มาชินีเรสกุกุตรีมามูมิบะอ๋ออุเทเลโกจะนอเพื่อลุมยามามาลาลุสสนนมเสยเพื่อนีระ ปันดีเว็บปีรออุเทเลเนียไม่ช่วยตอนแม่เสสตูสกาซาสุไลไปจนอสกาตาจารานเนอุเทเลฮาเอเซซวานเนจิลายอ๋อ
ရဲ ရရှိ စော ကူကို ဦး မ မြင်မိ ဘူး ကွယ် ဈေး ဝယ် ရာ လား ဟုတ် ပါတယ် ဦး ကျွန်တော် လဲ ဈေး ဝယ် ရာ ပါ ဒါ နဲ့ စကား မ ဆက် ကျွန်တော် လဲ ဦး နဲ့ တွေ့ ချင် နေတာ အခု လို တွေ့ ရ တော့ အဆင် ပြေ သွား တယ် ဦး နဲ့ တွေ့ ချင် တာ ဘာ ကိစ္စ များ ရှိ လဲ ကွယ် ဟုတ် ကဲ့ ကိစ္စ တော့ ဦး ရဲ့ တာ ကိစ္စ ပါ ပဲ ပြော ရ မယ် ဆို ရင် ဦး တန်ဝင် နဲ့ ကို အောင် ရွတ် 2 ယောက် စလုံး ခင်မင်း မြတ် ဆို တဲ့ အမျိုး သမီး လေး နဲ့ ပတ်သက် နေတာ ချင်း ပဲ ဟုတ် လား ဘသူ တွေ ပြော ကြ လဲ ဘသူ မှ မ ပြော ပါ ဘူး ဦး ကျွန်တော် ကို ရိုင် နား မျက် စိ နဲ့ ကြား မြေ တွေ့ တိခဲ ရ တာ ပါ ကျွန်တော် ဟာ စကား တွေ ကို ဆို ရေး ဦး ထင် လေး မျက် နှာ ကို တုံ တက် ကြည့် နေ မိ တယ် ဦး ထင် လေး ဟာ အတွေ့ အကြုံ ရေး ကြ တဲ့ ဝါ ရေး သူ ကြီး တူ မို့ သူ အကဲ ခဲ ရ ခဲ့ နေ ပါ တယ် ဒါမဲ့ လေ သူ စိတ် ကူး မှ မြင် နေ တာ က ဦး ထင် လေး ဟာ သူ့ ရဲ့ အသက် ကြီး ရေး တဲ့ စတိုင် နဲ့ စိတ် လုံး ရှာ မှု တွေ ကို ဖော်ပြ ထား တယ် လို့ သူ မြင် တယ် စော ကူကို နဲ့ ဦး ထင် လေး ဟာ စကား တွေ ပြော ရင်း ဈေး တစ် ဖက် ချ နေ တစ် ဖက် ချ ကို ကူ ခဲ လိုက် တယ် ဦး ထင် လေး ဟာ စော ကူကို စကား တိတ် မ ပြော ပဲ သူ က တာ ခွေ ရ တော့ စကား တွေ တို့ ပုတ် ထား ဖြစ် တယ် ခင်မင်း မြတ် ဆို တဲ့ မြို့ သမီး လေး က ဦး လေး အတိ ပဲ လေ အင်မတန် မှ လက်ပ ချုံ မွေ တဲ့ မိမ ချော လေး မဟုတ် လား ခင်မင်း မြတ် ကို ဦး ရ တာ အအောင် က လည်း နေ တတ် တယ် သူတို့ နှစ်ယောက် မကင်း ရ မကင်း ကြောင် ဖြစ် တာ လည်း ဝခံ ထား ပါ တယ် ကျွန်တော် ထင် တယ် ဦး ရ တာ နှစ်ယောက် စလုံး နဲ့ ခင်မင်း မြတ် ဆို တဲ့ မြို့ သမီး ဟာ တပြိုင် တည်း ညှိ နေ ကြ လိမ့် မယ် လို့ ဘာ ကြောင့် လဲ ဆို တော့ မနေ့ ခင်မင်း မြတ် စီ ကို ဦး ရ တာ တန်ဝေယ ဖုန်း ဆက် ခေါ် ပြီး စာ တောက် ဆိုင် တစ်ခု မှာ ချိန် တွေ့ ကြ ရ လေ အဲ့ဒါ ကျွန်တော် နဲ့ ပက်ပစ် တွေ့ တယ် ဒီတော့ ဦး ရ တာ အအောင် ရဲ့ အမှု မှာ တန်ဝင် နဲ့ ခင်မင်း မြတ် တို့ နှစ်ယောက် ဟာ တတိယ မ ဖြစ် ထိုက် ဦး လား စော ကူကို ပြော တဲ့ စကား တွေ အတွက် ဦး ထင် လေး ဘလို့ မှ စကား ပြန် မ ပြော ပါ သူတို့ စကား ပြော ဆဲ ဈေး တစ် ဖက် ချောင်း ရောက် လာ ခဲ့ တယ် ဦး ထင် လေး ဟာ သူ့ စီ မ ကြည့် ပေမဲ့ လည်း သူ ပြော တဲ့ စကား တွေ ကို တော့ ညိတ် သက် စွာ နား ထောင် ရေး စိတ် ထဲ မှာ အတွေ ရှိ နေ တဲ့ ပုံ ပါ သူ ဟာ ဦး ထင် လေး ရဲ့ အသွေး ဘလို့ နဲ့ တေချာ ကြည့် ရင် စကား ဆက် ပြော လိုက် ပါ တယ် ကျွန်တော် စိတ် ထဲ မှာ တော့ တန်ဝင် နဲ့ ခင်မင်း မြတ် တို့ နှစ်ယောက် ဟာ ကျွန်တော် ရဲ့ နံပါတ် 1 တတိယ ဖြစ် ချင် စရာ ပဲ သူတို့ ညီ ကို ကြဲ ခင်မင်း မြတ် ကို လူ ကြ တာ ကော မ ဖြစ် နိုင် ဘူး လား သူ စကား တွေ အတွက် ဦး ထင် လေး တခေါင်း မှ မ ပြော ပါ ဦး ထင် လေး ဟာ တည်ငြိမ် စွာ တွေ့ ငေး နေ တယ် ဖေဖေ ဘသူ နဲ့ စကား ပြော နေ ရ လဲ နေ ကောင်း ရဲ့ လား သူ ဟာ ဦး ထင် လေး ရဲ့ ညိတ် သက် ပုံ ကြည့် နေ စေ နောက် ဘက် နေ စကား တာ ကြောင့် သူ လက် ကြည့် လိုက် တဲ့ အခါ မှာ ဦး ထင် လေး ရဲ့ တာ ကြီး ဖြစ် သူ ကို ခင်မာ ဝင်း ကို တွေ့ လိုက် ရ ပါ တယ် တာ ရောက် လာ ပြီ လား ဖေဖေ နေ ကောင်း ပါ တယ် ဒါ ဆို ပြန် မ ဖေဖေ ဖေဖေ က ကျမ ရေး ကောင်း တော့ မဟုတ် ပဲ နဲ့ ရှောက် သွား နေ တယ် ဦး ထင် လေး ရဲ့ တာ ကြီး ဟာ စော ကူကို အရင် မ လောက် ပါ သူ ဖခင် နဲ့ စကား ပြော နေ တဲ့ သူ့ ကို ပဲ မနစ် သက် ဟာ ပေါ် လွင် နေ တဲ့ အကြည့် နဲ့ ကြည့် လိုက် ကြ ပါ သေး တယ် ဦး ထင် လေး ဟာ သူ ့ ကို စကား မ ပြော နှုတ် မ ဆက် ပဲ တာ ကြီး ခေါ် ရ လက် ထွက် လိုက် ပါ တယ် ဩ ဦး ကျွန်တော် စကား ပြော ဖို့ တခွန်း ကြ ပါ သေး တယ် ကျွန်တော် ဦး နဲ့ ထပ် ဆောင် ချင် ပါ သေး တယ် သူ လက် ပြော လိုက် တဲ့ စကား ကို တာ ဖ နှစ် ယောက် ရက် နား ထောင် တယ် ပြီး မှ သူ့ စီ ဦး ထင် လေး ရဲ့ တာ ကမကြင်မနက်ဟာမိုက်ကြီးကြီးလာတယ်စောကူကဟာလဲတီဂျီအေးဆက်တဲ့အကြည့်တွေနဲ့သာတုတ်ပြလိုက်တယ်ဦးထင်လေးရဲ့သားဟာဖခင်ကြီးကိုတွဲခေါ်ပြီးထွက်သွားကြပါပြီသူဟာဦးထင်လေးနဲ့သားတွေကိုပို့ပြီးစိတ်ဝေစားမှုဖြစ်ရတဲ့အတွေ့တွေနဲ့ကြံခဲ့လေတယ်ဒီနေ့မာလာမိုနဲ့စကားပြောဆရာရှိလို့ရောက်ရောက်တာနဲ့မာလာမိုရောက်ခန်းတဲ့စောကူကိုတဝေခဲ့တယ်ဒေါ်မာလာမိုဩဆရာကိစ္စရှိလားထိုင်ပါရှိတယ်ဆိုပါတော့စကားနည်းနည်းပြောခြင်းနဲ့အချိန်ပေးနိုင်မလားရှာပါတယ်ဆရာမလာမိုးစပွဲရှိမှရှိတဲ့ကလထိုင်တလုံးမှစောကူကိုဝေထားရေးပြောတယ်။မလာမိုးကသူ့စကားအတွက်ရေခုပ်စိတ်လှရှားစွာနဲ့ပြန်ပြောပါရယ်။စောကူကဟာမလာမိုးရဲ့ဒီအသွေးကြောင့်ရေထဲမောပြီးတော့တဲမမောကိုကြိတ်ချပြစ်လိုက်ရပါတယ်။သူပြောချင်တာကအလောက်စကားမလာမိုးမျောနေတာကတမျိုးဖြစ်နေရတာမဟုတ်ပါလား။ဒါပေမဲ့လည်းစောကူကဟာမလာမိုးကိုမတိလိုက်ပါသာပဲထားပြီးစကားပြောပါရယ်။ကျွန်တော်မေးချင်တာကခင်မင်းမြတ်ဆိုတဲ့အမျိုးသမီးကြောင့်ပါဩဟုတ်ကဲ့ပြောပါစရာမာလမိုးစကားတကခက်လေးလေးကြီးထွက်ပေါ်လာတယ်ဒေါ်မာလမိုးတို့ကဒီမြို့သူတွေဆိုတော့ခင်မင်းမြတ်ရဲ့အကြောင်းတွေကိုသိမလားလို့ပါသူစကားပြောနေဆဲမှာအခါတည်းကိုစီရီကြီးကိုချစ်ကြွယ်တယောက်ဖိုင်တွဲတွေနဲ့ဝေလျှောက်လာပြီးမာလမိုးဟာစိတ်ကူရတယ်လို့နဲ့ကိုချစ်ကြွယ်နဲ့စောကူကိုစီကိုကြည့်ပြီးဆရာခင်မင်းမြတ်ရဲ့တတဲ့ကိုမိုးအနေနဲ့အနေချင်းတော့ပဲသိပါရယ်စီရီကြီးကပိုသိမလားမသိဘူးဩကဲဒါဖြစ်လဲထိုင်ပါကျွန်တော်နည်းနည်းမေးချင်လို့ပါစောကူကိုပြောတာနဲ့လက်တရားဖိုင်ကိုမာလာမိုးရှင်းမှာချပစ်လိုက်ပြီးဈေးကြီးထိုင်ပါတယ်ခင်မင်းမြတ်နဲ့ပတ်သက်တာတွေကျွန်တော်ပြောပြပါလားခင်ဗျားတို့နှစ်ယောက်စလုံးသိတာတွေပေါ့ဗျာကျွန်တော်သိတလို့တော့ခင်မင်းမြတ်ဟာယောက်ျားလေးတွေနဲ့တော်တော်တွဲတယ်လို့သိရတယ်ပြောရရင်ခင်မင်းမြတ်ဟာရေးစားများတယ်ပေါ့ဆရာ
နောက်ဆုံးတာဝန်နဲ့အအောင်ရုံကြီးကိုနှစ်ယောက်ကြားမပဲညိတ်သွားတော့တယ်တာဝန်နဲ့အအောင်ရုံအရှောက်ရချောပတ်စက်လေးချတာတယ်မဟုတ်လားဆရာကျွန်တော်ထင်တာခင်မင်းမြတ်ကတကောက်ကျွဲ့ဆိုတော့သူ့ဘဝအတွက်အားထားရမဲ့သူရှာနေတဲ့သူပါတယ်ကျွန်တော်ပြောတာမဖြစ်နိုင်ဘူးလားဟုတ်တယ်ဆရာမိုးလေခင်မင်းမြတ်ရဲ့တရားဒီလိုပဲကြားမိပါတယ်ခင်မင်းမြတ်ရောအစကတကောက်မှမမြင်ဘူးပါသူ့ကိုရုံခေါ်စစ်တ
ला पा मू आरो मई मा जे रो घे मसो आउ सूरा हूने ग्रिया मू ती लाइटे खेमे म्या खेम्या रो अजिया मती जाऊला मू आरो खेमे म्या मती रे अमा बासिया बा जाओ ले सूरो मू रो अत ये मत मई हौला सिए जिया चनो आरो जा ले जा नि राबे मेट्रे बुरा रे आरो लुखे रे टने नने ला ग्रिया बे जा नि रे सूरा का बा जाओ ले तू मिता सू जाओला हो बारे सिया तू फेया बा मने जा अत खेरे अमू अ पी द्वाबी अमू अ पी रा महौ पाओ अमू आ पाई ला या रा बा हो बारे सिया लाई मे या रे असो अमू पाई ला या रा बा ऐ रवा सिए जी खेमे म्या म मिफू ला चनो म मिफू सिया ऐ रवा ngे उ मा बा खेमे म्या शि रे सुरा रो लू रे ती जा मा पो हो के ती जा मे छि मा रे खम्या ती ला चनो आ रो जा लाइ जे जैमे अमत मत बे ठा मि रे खेमे म्या हा तू फे जा औ नाउ ठी खाइ तो दलो लो जा मि रे जैमे खेमे म्या ओ चनो तका मो म ट्वे फू खेमे म्या आ ले जी म्यो मा म शि उ नाउ बाय मा तू ब्या याव ला रा तो मा ला मो स्या ये खो खा लाइ पा रे हौ ला सो गु गु हा सी ए टी सका रे ओ ना छाओ ये ट्वे वी नि से यो लो तो मा ले ज्या मा ला ओ ला खो रा जा तू रो आ लो निया गा नि छा फि लाइ जा बा रे अरे नाउ मा ला मो खा रे या नि तू रो आ लो ट्वे खा लाइ जा रे माला मोहा अया शि ने त्वा याव ट्वे सों रे खा मा सो गु गु हा तू यौ खा जा वी खे लाइ पा रे उ थिन ले या ने ऐ जी मा बा छमे सा खा जी या बे တတိယအိတ်တဆောင်စာခက်ရှိနေရပါတယ်ထမေစကားကြီးဟာအဖြူရအကျွေးပြားတွေခေကက်ထားပြီးတော့ဖြူစေတက်ရှင်းကတောက်ပနေပါတယ်အပြင်မှာပစ္စည်းပစ္စည်းတွေဟာအပိုလိုမရှိလက်စေးဘေးစေးပစ္စည်းတွေတေဖို့ပတ်လည်စင်နဲ့ပတ်လည်နေရကဗီဒိုတွေနဲ့တေတက်ရှင်းလိမ့်နေရတယ်အခန်းကျန်မှာမိသားစုစားတဲ့ထမေစပွဲရှိတီမှာခက်ခနာနာနဲ့ထီထီမမကြီးရှိနေပါတယ်ဒီထမေခန်းဟာဥထေလေးနဲ့တားတွေထမေစားတဲ့ထမေစားခါရပါအခုလည်းနေ့လယ်စာထမင်းစားဖို့အတွက်ထမင်းစားခါရဲမှာဥထင်းလင်းနဲ့မိသားစုအစောင့်လေးရှိနေကြပြီဖြစ်တဲ့မသိရဥထင်းလင်းဟာအသက်ကြီးပြီးမိသားစုအမထီလေးစားတယ်လို့အထင်ရှိကောင်းရှိကြမယ်ဖြစ်တဲ့အများပြက်လဲကြောင်ဦးတော့ကျမလေးဆိုသလိုပဲဖြစ်နေတာကအမှန်ပါဂျိုင်မဲတကယ်တာကဥထင်းလင်းဟာမိမိအိမ်မှာမိမိရဲ့မိသားစုတွေအပေါ်အလိုပဲတကူဩစာပြည့်ထတ်သူတူဖြစ်ပါတယ်ဒီကနေ့ဖို့အကြောင်းတစ်ခုခုကြောင့်ထမဲစားဝိုင်းမှာမိသားစုစုံလေးစွာရှိရမှာလို့ဥထင်းလေးအနေနဲ့တစ်ချက်လို့အမိတ်ပေးလိုက်ပါတယ်။ဒါမဲ့ဘလောက်ပဲအရေးကြီးနေပါစေဥထင်းလေးရဲ့အမိတ်ကိုမလို့စားရဲမိသားစုအားလုံးဟာထမဲစားခါမှာစူးစီရောက်ရှိပြီးသားဖြစ်ကြပါတယ်။ဥထင်းလေးဟာထမဲစားစပွဲရှိကြီးရဲ့ထိတ်ဆုံးမှနေရာယူရင်းမိသားစုအားလုံးစီကိုကြည့်လိုက်ပါတယ်။ဥထင်းလေးရဲ့အကြည့်ဟာအေးဆက်ဆက်နဲ့ရှိနေပါတယ်။အထူးသဖြင့်ဥထင်းလေးရဲ့အကြည့်ဟာတာလတန်ဝဲစီမှာပို့ပြီးတော့ကြာရောက်လာတယ်။ဂျမ်မဲဥထင်းလေးဟာမိမိရဲ့တာလဖြစ်တဲ့တာချောကိုထိခိုက်စေမဲ့စကားကိုတိုက်ရမဆိုပါ။ကဲစားတော့ကြစားရဲအားလုံးကိုဖေဖေပြောစရာရှိတာပြောမယ်။ဥထင်းလေးပြောတာနဲ့အားလုံးစားတော့ကြတယ်။ဥထင်းလေးလည်းဂျမ်မဲကိုတဖြည်းဖြည်းချင်းစားရဲစကားပြောတယ်။ငါတာအအောင်ဆိုတဲ့ကလေးဟာတော်တော်မိုက်တာဂျမ်မဲသူစိတ်ဆေးရအောင်မဆိုလို့ဖေဖေမပြောပါဘူး။ဖေဖေချင်တာကခင်မမြတ်ဆိုတဲ့မိတ်ကလေးကိုသူအပြော်ချက်တာပဲလို့ထင်ခဲ့တယ်။ဒါပေမဲ့ဒီမိတ်ကလေးကမှသူတက်တက်ဆွဲဖြစ်နေတာဖေဖေတော်မှရင်နာနာနဲ့သိလိုက်ရတယ်။တကယ်တော့ဒီမိတ်ကလေးနဲ့လောကမပတ်သက်သင့်ဘူး။ဘာကြောင့်လဲဆိုတော့ဒီမိတ်ကလေးဟာလောကမိတ်မကောင်တယောက်မဟုတ်လို့ပဲ။ပြီးတော့အယူထားထွက်လာတဲ့မိတ်ကလေး၊စိတ်မနှက်တဲ့မိတ်ကလေး၊နောက်ပြီးယောက်ျားတကာနဲ့ကိုဖြစ်ဘူးတဲ့မိတ်ကလေးဘာထေကြီးစရာရှိလဲ။သူ့ရဲ့ရောက်ရည်လက်ပတော်မကြည့်နဲ့အဲ့ဒီရောက်ရည်နဲ့ပဲသူကလှုပ်ရှားနေတာကွာ။ပြောရဲဥထင်းလေးစကားတမ်းမှာဒေါသတာတွေပါလာတာကြောင့်မာကျော်ပြတ်ဆက်နေပါတယ်။စကားတွေပြောနေရဲဥထင်းလေးဟာတချီတချီတာလတန်ဝင်မျက်နှာစီကိုကြည့်တယ်။တန်ဝင်ဟာမျက်နှာပြက်နေပါတယ်။စိတ်မကောင်းဖြစ်နေတဲ့သူ့မျက်နှာချွတ်ချော့ကိုဖခင်နဲ့အကူရီရှင်းမှအတားကြီးဖုတ်ဖိထားရပြီမဲ့လဲဥထင်းလေးကနားလဲတယ်။အခုဒီကောင်မလေးကြောင့်ငါတို့မိသားစုကုန်သိခါဘလောက်ကြဆဲထိခိုက်နေတယ်လဲ။
ဒီမိုက်ကလေးရှိနေတရွဲ့ငါတို့ရမိသားစုမှာထိခိုက်စရာဖြစ်လာမှာဖေဖေကျွတ်တင်မြင်နေပြီဖေဖေဒါဆိုကျွန်တော်တို့ဘာလုပ်ရမလဲဟုတ်တယ်ဖေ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 ဒီကမလေးကိုမရှိစေချင်မဟုတ်လားဖခင်စိတ်တော့တည်တဲ့တာကြီးရမေးတယ်တာဝင်ကဖခင်နဲ့အကိုရမျက်နှာစီကိုတလဲစီကြည့်ရေးစိတ်ထိခိုက်လောက်ရှာနေရပါတယ်ဦးတင်လေးဟာတာလာစီကိုတစ်ချက်ကြည့်ပြီးတာကြီးစီကိုကြည့်ရေးမဲရွာရောငါစိတ်ချရပါမလား ဟိုမိုက်ကလေးအလာမှာမဲရောတော့မရင်မူဘူးလို့ပြောနိုင်မလားဖေဖေစိတ်ချပါဒီကောင်မလေးတော့ကျွန်တော်တို့ဘယ်လိုရှင်းရှင်းရှင်းလို့ရပါတယ်ဟဲ့ချိုတောက်ရည်တီမတက်ရှိကတာဝင်မျက်လုံးအစုံဝိုင်းဆက်နေရတော့တယ်အပြောမကောင်းနဲ့မဲရောဘယ်လိုရှင်းမလဲဆိုတာငါ့ကိုရှင်းပြပါအောင်ဒီကောင်မလေးကအဲရီမှာစာဒီယာလိုက်တီးတင်ပေးတယ်လေဟုတ်တယ်ကျွန်တော်နဲ့တော့မှတခါတလေညကိုနိုင်ခွဲလောက်မှသူစန်နီယာတီးတရားန
ကျွန်တော်တို့မနဲ့ပြန်ညပဲရှင်းပြလိုက်ပါမယ်ပပိ။ကောင်းပြီရှင်းလိုက်ပပိရောရှိပါစေ။ဒီကောင်မလေးရှိနေတဲ့နဲ့ပပိတို့မိသားစုရဲ့ကုန်တိတ်ခေါင်းအကြီးအကျယ်ထိခိုက်ပျက်စီးစေလိုက်မယ်။အဲ့ဒီစကားဦးတင်လေးဟာတာလတာဝင်မျက်နှာကြည့်ရမှတခုတ်ချင်းအေးဆက်ဆက်ပြောတာပါ။တာဝင်ဟာဖခင်စီတစ်ချက်ကြည့်ပြီးမျက်လွာချကထမဲငုတ်စားနေဖြစ်တယ်။တာကြီးဖြစ်သူခင်မဝဲရရုပ်ကြံစိတ်ကြံနဲ့ဖခင်စိတ်ဓာတ်နဲ့တတွေ့မသိရှိတယ်။ဦးထင်လေးကရုံမကျမ်းမှချုံမခန့်ညာတဲ့ရုပ်ရည်နဲ့အေးဆက်ဆက်မှကြောကြောပြက်ပြက်တသားနဲ့ရက်ဆက်တရက်သူဖြစ်တဲ့တမိပေါက်တယောက်ထုံဆိုတဲ့စကားနဲ့ဦးထင်လေးဟာတာကြီးအဖြစ်ဘယ်သူနဲ့မှမတူထူခြားတယ်။တန်ဝင်းနဲ့အအောင်တို့အငယ်နှစ်ယောက်ဟာဖခင်လိုချုံမတဲ့ရုပ်ရည်မျိုးပိုင်ဆိုင်ထားပေမဲ့လည်းဖခင်စိတ်မျိုးမရှိပါ။သူတို့ဟာချုံမွေပြီးတိမ်မွေနူညက်ပြောက်ပြောင်ကြတယ်။အချော်လာတွေကိုလည်းခုံမင်းနစ်တဲ့ကြတယ်၊လိုလာကြတယ်။ဒီတာနှစ်ယောက်ဟာမိသားစုနဲ့ဆက်ကျင်ပဲဖြစ်နေတော့ဦးထင်လေးအသိဆုံးအခုပဲဒီမိတ်ကလေးနဲ့ပတ်သက်ပြီးမိမိသားတယောက်ဆုံးရှုံးသွားပြီးနောက်ထပ်အဲ့ဒီမိတ်ကလေးနဲ့ပတ်သက်ပြီးမိမိသားတယောက်ကိုအဆုံးရှုံးမခံလို့ပါဒီအတွက်တာဝင်းဟာမိမိကိုမျက်လုံးနဲ့ကြည့်ပြီးအသက်တိုက်ပြောနေတဲ့ဖခင်စကားတွေကိုကြားသိရပေမဲ့မဝတ်မယဲမျက်နှာပြက်နေရရှာပါတယ်ည၈နာရီခင်မင်းမကြီးရဲ့ကားလေးဟာကာနာနာဘေးမှာမမှန်လေးမဝေးလာခဲ့တယ်စိတ်ကလာမှရှိတဲ့ချက်တချာမှစတီးရသေးပေးပြီးခင်မင်းမြတ်ပြန်လာခဲ့တယ်။လေကောင်းလေးတက်လေးရှူရှိုက်ဖို့အတွက်ကာနာလက်တလျှောက်ကနေကားလေးကိုမောင်းပြီးတော့ခင်မင်းမြတ်ပြန်လာခဲ့ချစ်ဖြစ်တယ်။လက်တလျှောက်ကားမောင်းလာခဲ့ရင်မှခင်မင်းမြတ်ဟာမျက်ဝန်းမှာလိုလီပြီးတဲ့အခါကပုံရိပ်တွေကိုမြေရောက်ပြီးအတွင်းမြေကလေးတွေနဲ့ရှိလာခဲ့ပါတယ်။အဲ့ဒီတော့ကမြတ်ဟာအသက်73နှစ်သမီး။အဲ့ခါတည်းမှာဖခင်နဲ့အေးဆေးစွာစကားပြောဆိုနေတဲ့လူစိတ်တယောက်အဲ့ဒီလူစိမ့်ရဲ့တရဟာချုံမခန့်ညားတဲ့တက်ပြတဲ့အေးစေးတည်ငြိမ်တယ်။အဲ့ဒီလူစိမ့်ဟာဖခင်ကိုအေးစေးစွာစကားပြောနေရကနေသူဝတ်ထားတဲ့အပေါ်အင်ဂျီအောင်ကနေတနောက်ထုတ်ပြီးတော့ဖခင်ရဲ့နဖူးတက်တက်စီချိန်ရွယ်ပြီးပြစ်ထလိုက်ပါတယ်။ဖခင်ရဲ့နဖူးမှာသွေပွက်လေးတွေမြေရောက်နေရပါတယ်။ပြီးတော့အဲ့ဒီလူစိမ့်ရဲ့မျက်နှာဟာအုံနောက်နဲ့ရေထဲအသည့်ကနေအဲ့ဒီလူရဲ့ပုံရိပ်ဟာဖြတ်မရတဲ့နှက်ကတ်တွေအများကူထားပြီးသားရဲ့မဟုတ်ပါတကား။မြတ်ဟာကာမောင်ဆဲအတွေးမြင်စိတ်ကူးတွေချနေတက်မမော်လေးတွေချလိုက်ပါတယ်။မြတ်ရဲ့မျက်နှာလှလှလေးဟာမပြုံးမရည်နဲ့အေးဆက်ဆက်ရှိနေပါတယ်။မြတ်ဟာကားလေးကိုချုပ်ခွေ့ကဆက်မောင်းလာခဲ့တဲ့ကားလေးကိုမမှန်မောင်းနေနေဆဲနောက်ဘက်ကနေအပြေးမောင်းလာတဲ့ကားမရကိုတွေ့လိုက်ရပါတယ်။ဒါမှလည်းမြတ်ဟာအမတ်တမတ်နဲ့ကားကိုသာဆက်မောင်းခဲ့တယ်။နောက်ဘက်ကကားဟာမြတ်ကားလေးကိုမီလို့လာပါတယ်။အဲ့ဒီကားဟာမြတ်ကားနဲ့တစ်ချက်ပြီးချင်းရှိပြီးမြတ်ဟာလည်းအမတ်တမတ်ပဲမကြည့်ဖြစ်ပဲရှိတယ်။တချီမှာတော့အရိကာဟာမြတ်ရဲ့ကားလေးကိုအနှဲငယ်ကြော်တက်ပြီးတဲ့နောက်မြတ်ရဲ့ကားရှစ်မှာကလတ်ထူခါကရှာလိုက်လေတယ်။အိုးမြတ်ဟာအလတ်တကြားလေးဖြစ်ပြီးတော့ကားဘရိတ်ကိုစောင့်နေရှာလိုက်ရတာနဲ့တပြိုင်တည်းရှစ်ကားနေလူတယောက်လက်ထဲရှိတဲ့အရာလေးတစ်ခုကိုဖြတ်ခနဲ့တွေ့မြင်မိလိုက်ရတာနဲ့မြတ်ရဲ့စိတ်ကူးထဲမှာမိမိကိုမိမိကောက်ွယ်မယ်ဆိုတဲ့အသိညာတစ်ဆက်တည်းဖြစ်ပေါ်လာပြီးမြတ်ဟာကားထဲတစ်ကုန်လုံးဝှက်ချလိုက်ပါတယ်။ကောအုံမြေတန်တဲ့ချက်နဲ့အတူမြရဲ့ကရှစ်မာတွေကမွမွကွဲကြေသွားပါတော့တယ်။ရှေ့ကနေစီရက်နေတဲ့ကဟာတချီတဲ့နေရာနေအပြေးမောက်ထွက်သွားလိုက်ပါတော့တယ်။မြရဲ့ကလေးဟာလက်ခုလာမှာပဲညိတ်သက်ဆဲရှိကြံခဲ့ပါတယ်။အဲ့ဒီချိန်မှာမြဟာကိုလေးတွေတုန်ခိုက်နေတယ်လို့အေးဆက်ဆဲစွာနဲ့ပဲပြတ်ထူမလိုက်ပါတယ်။စပေလေးတွေကြားထဲမှာမကွဲဆလေးတွေဟာရှော်ကျသွားပါတယ်။နှဲ့မော်တဲ့စံရွယ်တွေကြားနေဝေပန့်နေတဲ့မြတ်မျက်နာလေးဟာထိုင်လာ၆ချမ်းဟာရှိနေတဲ့အမှန်ပါ
ညာမိမိဘဝအတွက်ဘလို့ကွယ်မှုမျိုးလိုအပ်နေပြီဖြစ်ကြောင်းစဉ်းစားတွေးခေါ်နေမိတဲ့အသူတွေနဲ့တအားလုံးညီတဲ့စွာရှိနေပါတယ်။ညာပြောတဲ့စကားတွေကိုတွေးကြည့်ရင်စိတ်ဝင်စားစရာကောင်းတယ်။သူဟာကြောက်ကြဲသူ့အတွက်ရက်တီကွယ်ပေးမဲ့သူမရှိဘူးတဲ့။တကူတဲတော့သူ့အတွက်ကွယ်ပေးတာတော့သူ့ရဲ့အတန်ဖတ်ဆက်ကလေးပဲတဲ့။ဟွန်းဒီစကားတွေကမြတ်ကပါရွရွပြီးပြောတာလေ။ ဒီစကားရမြတ်ကပါရွရွပြီးပြောတာလေ။သူမဖခင်အသက်ခံရတဲ့အကြောင်းပဲရွရွပြီးပြောတာလား။ပြီးတော့စဉ်းစားစရာကကိုကအောင်အသက်ခံရတဲ့ကိစ္စဟာမျက်နှာပတ်သက်ပြီးသူတို့ညီကိုကြည်ကြည်ပဲဖြစ်တဲ့ကိစ္စလား။ဇောကူကဟာလွန်စွာမှဆွေမဲ့စရာကောင်းတဲ့မြရဲ့ပုံရိပ်ကလေးကိုမြင်ရရင်မြအကြောင်းကိုတွေးနေတာဖြစ်တဲ့ထူးစားတာကသူဟာခင်မမေရဖခင်မမသိခေကြရပဲဦးမြမေအသက်ခံရမှုကိုစိတ်ဝင်စားခဲ့တာပါ။ အခုမှမနေကြဦးမြမေဟာခင်မင်းမြရဲ့ဖတ်ခင်မတိလိုက်ရပြီတဲ့နောက်သူဟာဒီအမှုကိုပို့ပြီးတော့မှစိတ်ဝင်စားနေမိပါတော့တယ်။သူကအဲ့ခါမှတောင်းလဲစကော်ဖီခွက်ကိုအေးသွားတဲ့ချိန်ခင်မမေအကြောင်းတွေနဲ့တွေးနေစေအပြားနေလူခေါ်ပဲတာကြောင့်စဉ်းစားဟာနဲ့သူမျက်မှောက်တစ်ချက်တွေ့သွားတယ်။တစ်ဆက်တည်းမှလည်းသူဟာနေရာနေချပြီးတော့ချောင်းကြီးပေါင်းနေကြည့်လိုက်တော့မျော်လင့်မထားတဲ့ခင်မင်းမြကိုတွေးလိုက်
tu ji phye ye kho de khe me mya ha nakhan le se pi lo ye ye le tu o pyo pya ba de a kha le twa ya au tu pyo ye khe me mya ne tu a kha si lan khe ba de chai ba tu pyo da ne khe me mya yo tu ba mya na che sai set di tuku si ma we thai phye ja de o mya tuku ku taw ma la chano coffee phyo pe me ma taw ro ba au she jama taw khe pi ba bi tu me da o e se ba khe me mya ga pya pyo de အဲ့ဒါဟာခင်မင်းမြတ်ရဲ့ပုံမှန်ဆွဲမဲ့စီတဲ့ထူချားတဲ့ style လေးပဲလားမပြောနိုင်ပါခင်မင်းမြတ်ရဲ့မျက်နှာလေးကနေအရှိတ်တွေကိုတေချာကြည့်နိုင်ကမှမြင်တွေ့ရတာကိုသူသတိထားမိလိုက်ပါတယ်ဘာကြောင့်လဲဆိုတော့စောစောကတစုံတရာအတွက်ထိုင်လာချချာမှုနဲ့ခင်မင်းမြတ်မျက်နှာလေးဟာဖြူရရရှိနေတာကြောင့်အခုမှခင်မင်းမြတ်ရဲ့မျက်နှာလေးဟာတွေးရလွမ်းလာတာကိုသူသတိထားတွေးမိလိုက်ရတာကြောင့်ပါမြတ်အခုဘယ်ကလာတာလဲဘလို့စိတ်ကူနဲ့ကျွန်တော်စီရောက်လာလဲကျမစန္ဒီယတရားနေပြက်လာတာပါကျမပြက်လာတဲ့ချိန်က၈နာရီပါအခုဆရာစီရောက်လာတဲ့ချိန်က၁၀နာရီထုတ်ကနေပြီကျမလည်းမလှတိတော့မှသိပါတယ်ဒါပေမဲ့ကျမမှာအကြောက်ကိစ္စရှိလို့ဆရာစီလာခဲ့တာပါအနောက်ရှက်တွေပေးမိတာခွလို့ပါဟာမဟုတ်တာပဲဗျာကျွန်တော်ဒီလိုမထင်ပါဘူးဗျာဒါနဲ့အများကြီးကိစ္စကဟုတ်ကဲ့ကျမကိစ္စတွေကိုခုလို့ပြောလို့မရဘူးနည်းနည်းအချိန်ယူပြောမှရမယ်သူဟာခင်မင်းမြတ်ရဲ့တခေါ်ချေပြောတတ်တဲ့စကားတွေကိုခပ်ပြပြောရင်းနားထောင်ရင်းစကားပြောပါတယ်။ပြောရမယ်ဆိုရင်ကျမကအမှုလိုက်တဲ့ရေတယောက်ဆိုတော့အာလာတဲ့အချိန်တိုင်းအမှုကြောင့်ပဲစဉ်းစားနေရတယ်။စောစောအတင်ပဲမြတ်နဲ့ကိုအောင်အကြောင်းကိုကျွန်တော်စဉ်းစားနေမိပါသေးတယ်။ကိုအောင်ကတည်ပြီပဲကိုအောင်နဲ့ကျမရဲ့ကိစ္စကပြီးသွားပါပြီ။ဒါဖြစ်ကိုတန်ဝင်းနေရကော။သူကလည်းသူညီလိုပါပဲလူတကာတွေဘလို့ပြောပြောဘလို့ထိထိကျမအနေနဲ့သူတို့လိုအပ်တယ်သောကူကိုမျက်ခေါင်တစ်ဖက်တက်သွားပါတယ်ခင်မင်းမြတ်ဟာအေးဆေးစွာစကားဆက်ပြောတယ်ဖြစ်နိုင်ရင်သူတို့ညီကိုတောင်းရစလုံးကျမကိုနှစ်သက်ကြမယ်ဆိုရင်ကျမလည်းအားလုံးလက်ခံမယ်လက်ထပ်ဖို့တူတယောက်မှမရွေးချယ်ဘူးလားကျမမဟုတ်ရွေးချယ်ဖို့စဉ်းစားနေရလားသူတို့လက်ထပ်ဖို့ကျမတခါမှမစဉ်းစားခဲ့ဘူးသူဟာအာမေဒိတ်တံမထွက်သွားစေဖို့ထင်ရင်အပြုံနဲ့ပခုတ်တစ်ချက်တွတ်လိုက်ပါတယ်ကျမကိုလူတွေကပြောကြတယ်ရည်စားများတယ်တဲ့လူတွေဝေဖန်ရမှန်တယ်ပဲထားကျမကသူများတွေချက်သူတို့ညီကိုပဲပို့ပြီးနှစ်သက်ပါတယ်။အေးဆက်ဆက်နဲ့လေးလေးနက်နက်ခင်မင်းမြတ်ဆိုပါတယ်။သူဟာခင်မင်းမြတ်ရဲ့ပွက်လေးပြတ်သားတဲ့စကားတွေအတွက်ရင်မာတလန့်လန့်လောက်ရှာပြီးခန်းနေနေရှိနေရပါတယ်။ဒါမှလည်းသူဟာဘာကြောင့်မှမသိပါ။ခင်မင်းမြတ်ကိုလောဝထေသေးခြင်းမဖြစ်ပေါ်စေပါ။ကျွန်တော်အမေတော်မြိုက်တကုံလုံးဟာမွေညင်နှုလေးတွေကစဆွဲဆောင်မှုရှိပြီးစိတ်ဝေစားမျက်နှာစရာကောင်းနေပါတယ်။အဲ့ဒီစကားဟာသူရဲ့ရေထဲမှာရှိတဲ့ခင်မြတ်မေအတွက်အမှတကယ်ပဲပြောလိုက်ခြင်းဖြစ်ပါတယ်။သူပြောလိုက်တဲ့စကားအတွက်ခင်မြတ်မေဟာတစ်ချက်လောက်သူ့စီကိုမျက်ဝန်းချင်းဆုံပြီးတော့ကြည့်လာတယ်။ခင်မြတ်ရဲ့အဲ့ဒီလိုအကြည့်ဟာအရာနဲ့မတူတမူထူးခြားနေတယ်လို့သူထင်တယ်။ကျမကိုချင်မောတာကျေးဇူးတင်ပါတယ်ရှင့်။ဒါကျွန်တော်အမှန်ကိုပြောတာပါ။ဒါဖြစ်ဆရာရေထဲရှိတဲ့စကားလား။ခင်မြတ်ရဲ့အမေမှသူဟာအသေးစိတ်တစ်စိုင်လုံးလောက်ခံနေပါတော့တယ်။
ตู่จีรีกาเขมิมยาสีใจเอาในบาร์ดีจีรีหาชวนเล่าป้านี่เลยลูกตู่ยาวจีเลยเขมิมยาหาเลยตู่จีนี่เลยเขมิมยาอยากจีมาในชายปีรอตู่เตะสายกูส่งเนนี่ตลอดบาร์เบตู่เนี่ยเขมิมยาหาเจ้ากูเจ้าจีบีเมียวเรียนในเดซ์มาจามเจอเชนี่กูเจ้าเล่อเซเซมาเบอากาศเท่านี้จะละฟ้าเลยมีลาราจ้าตู่ยาวเขมิมยาป้าตีเวลาจ้าปีเนียในท่าไรบาร์ดีขนาดน้องเนี่ย จะนอนฟงจากการเล่าไหมโอเคตัวฟงเลยเสียสิวนั่งแค่ไรปีฟงเลี้ยวก็อยู่หน้าท้าไรไปเสียเสียสิมาอะคือเขมิมยาชินีรำเฮาละอะคือเวจะนอนเนี่ยดอมาลามูโรเขมิมยาเสียสิตัวเรจ้าพี่นี่จ้าระเฮาเจเสียโมซิโอเสียจียาวลาปีสกามมาซาพี่เพื่อแค่จ้าระบ้าถ้าเจ้าเสียสิฟงเสียจีไรจ้ามัวมึงจะรู้เลยนี่ว่าเสียจียาเปล่าเล่าปีตียาเลย จะนัวเยจีเรามูจอเร่ทอมาลามูซีลาโปเร่ใช่ไหมลามาเขมิมยาเก่าจุไรเดลิเสียไอเป็นแรงกูมาตัวละจุโลเสียสีตัวละเวสุระจะตีไรจ้าบ้าโอ้โหเอ๊ะเขมิมยาจอเร่ท่านไรปะรอเกมันเนี่ยเสียมาช่วงมาจุจ้าไหมเสียจีเอเคโออสกัดตาจิโอมาจ้าลุเร่มาจ้าลุโรรามูสกัดโซรันเน่ฟงเล่ชับจุไรปะเร่ ฟงเสบีตัวหาเสตีเรียสิโอและจีมารอเขมิมยากามิชิโรบะตัวหาอาโอสวาเน่เขมิมยาโกไล่ชามีบาร์เลยใจแม่เลยก้าวตาลิตเช่นเน่ตัวนอกเสตตัวตุลุชิบีเขมิมยาเปียตัวบิพิจาวตัวตีลายาบาร์เลยไอ้ที่ก้าวไปปีตัวหาเอ็งขามาชีเร่เนียใช้ตัวแค่เรนียกูจะลาเกเร่เนียใช้ตัวเรนียเลยมาตัวใช้ไล่ก้าสบวยเทมาเสียเลือดเยอะเขมิมยาเจตัวเรสั่งจ้าเลือดตัวพามิลายาบาร์เลย เสียจะมาเปลี่ยนตัวบาบีอาจจะไม่โดนน้ำเชื่อมีดาคุลุบะเสียจะมาสกับพี่เสียชีบาร์เลยเพื่อนนายมาสวยมันได้เพียงเนี้ยซาต้าใส่มาจะมาเนี้ยซาซายพี่จะมาเลยเสียนำมาลาโรมติวจะมารอตาเศร้าหนึ่งเมตนายที่ที่เศร้าลุ่มมาเสียมาลายจะมาเศร้าเจ้าบ่าวเจสุเจนสวาเพ่เขมิมยาสกุกุฮาสาพบีเรนเอาเชคเอาเจริเน่จุเรฮาในชายนิบารอเร่สกุกุฮา ยองข้าวเจ้าร้านเนี่ยมาลามูเนี่ยสิ่งที่สิอาญาชีย้อนข้าวสิวนักเก็ตเจ้าบุเล่หาเนี่ยพี่ใหญ่ตัวอุโสแล้วไว้ตัวไรไปอาญาชีย้อนข้าวเนี่ยมาลุโสร้านเนี่ยตัวหาสกามอบเจ้าเบ้มันเนี่ยเขมิมยาจีบตัวเรศายเลโก้อาญาชีจีสีแล้วไปไล่ไปเสียอุ้งยามยี่หาสาวเพ่ปีมาลามูเพ่ปูไปไล่เจมาลามูสาวเพ่ปีอาญาชีสีจะไปไล่ไปสิ่งที่หาเขมิมยายีเรศาวมาเพียร์ได้ ตู่เปลี่ยนสกายมาอาลาวตบเบาตีชินีวิพีเจเสียงเปลี่ยนมาเร่สาวกูสิจีบีเท้าแขนสูเร่มาลามูหาสูยมีนาลีเน่ใส่เปียเปียชีเย่เสียสาวกูใช้ทารียามาเวกูเต้าวินเน่ป่าใช้ทายเปียตนาเพียวมาลามติวใกล้สามชีบ่าวมีหาหน้าเลียแคบไปเม่จะน้อมยิ้มมาอารมณ์มาชูตาเร่ลุเทมีเดนี่กูเนี่ยจะย้ายเร่จ้วยปีอัตตะเขยาร์ใกล้สาวไปลุเปียวมาเล่ ปีเราตัวนี้พัฒนาปีตัวไอ้คะแนนมาเลยจ้ารอเขมิมยาหาเจ้าเจตมาโมเป็นสัจจะตาเร่กูเอาหาเนี่ยยังอันนี้เจ้าเชื่อใจสัวต้องชาราบาเปล่าเลยมาเมาเฉมาเร่จับเสียอคุเลชีกูเต้าวินเนปเชนีรายอกูเต้าวินเปียแมนเน่ตัวเขมิมยากูจะเห็นเนตตาบ้าใจแม่เขมิมยากาลว่าสิมิโจสกุกุสกัดจ้ามาลามูนอสัยตัวบาร์เกจิกัยซาโตบีเสียเวปโยรอมเอเสียสกุกู ย่าใจตัวไรปะเสียจียาป้าวเจียวจีเปโป้แค่ละละมันนี่บุไรตัวปะเสียสกุกัวเชนิวตัวหาตัวเต้าเต้าปีเล่าสาวจอมเบป้าวเจียวเชนเลยเสียจีไอพี่นายบาร์เลยโอเคเสียเสียจีอุญญาเวสกาสาวมาเสียจีเจ้าจ้าสวาเปียวเลยสกุกัวเขมิมยาเนตุสาวยามเอเยจีเขานี่บาร์เลยสาวเราเสสกุกัวเนปยาวุสาวลีเนลับปานุเนลูเร่เขมิมยาอัลลาวจีมัวนายเอาเพื่อนนี่บาร์เลย เขมิมยาวุฒาเร่เนี่ยพี่ยาวุฒาลีเนี่ยมีอาอามาเขมิมยาอัตตาลีริฮาช่วยเอาลูกเต้าป้านี่ไปเขมิมยาอัลลาป้าริฮาสกุกุปูบิโรชิคเอาหนีสีไปเสียสกุกุสาบเอาเช่ที่สบวยอุจโนเบเชบยาสิจะมากระซับให้ดาบะเอเยกเรียจโนอาจุยเชนิดูบะจับเชลเล่นเอาดูข้าเจ้าอีจุยบะอะคุเวจุยเมะกังบิเล่เกมยาอยากจโนปะกังกังซาจามิโน ปีรอมยาเปียวเสียชีอาจโนเปียวเปียบะโอเคเนเน่เปียวเมเปียวจินาโรอันยาจีแต่แม่อะคุเนเน่เวเปียวเม
ကိုအောင်အကြောင်းနေစပြောမယ်အေးကျွန်တော်နားထောင်နေပါတယ်စောကူကူနဲ့ခင်မရမေဟာတာယာအေးချစွာစာတောက်ရဲစကားပြောကြတယ်ခင်မရကသူ့ရဲ့ထုံးစာတိုင်းစကားတစ်ခုံးချပြောတယ်စောကူကလည်းခင်မရအလောက်ခံစားရင်သူမပြောတဲ့စကားတွေကိုစိတ်ဝင်စားစွာနားထောင်ဖြစ်တယ်ကိုအောင်ဟာရုပ်ရည်ရှိတယ်လို့ပညာလဲတော်တယ်သူဟာစာပေသမားတယောက်သူ့ရဲ့စိတ်ဓာတ်ကတကယ်သူတော်ကောင်းစိတ်ဓာတ်ပါဒါပေမဲ့သူ့ကိုကြိုးကြို
ကျွန်တော်ကတော့ဒီနေ့မှာလာမိုးနဲ့စကားပြောဆရာရှိလို့ရောက်ရောက်တာနဲ့မလာမလို့မသိဘူး။ဟုတ်တယ်။ပြပြုံလေးနဲ့ခင်မင်းများပြောတယ်။ခင်မင်းများကဟဲဟဲပဲပဲမရှိတတ်တယ်လို့ပါ။သူတို့ရဲ့အဖေဦးထင်လေးဟာသူတို့ညီကိုတွေဘယ်မှာရှိတယ်ဘာလို့တဲဆိုတာအကောင်အနက်ခံနိုင်တယ်။ချေရခံနိုင်တယ်။ကျွန်မပြောတဲ့စကားတွေဆရာစောကူကိုနားလည်မလားတော့မသိဘူး။ဟုတ်ကဲ့ပြောပါ။ ကျွန်တော်နားလည်တက်တလောက်နားလည်ပါတယ်နားမလည်တာရှိလဲပြန်စစ်စမ်းအောင်ပါပေါ့ဦးထင်လေးဟာဒီမြို့မှာတော့ပြန်ဆန်ရှာတဲ့နာမည်ကြီးပုဂ္ဂိုလ်တူပါငွေကြေးပြည့်စုံတာတားရီကိုအုပ်ချုပ်နိုင်တာတွေလေအဲကျွန်တော်လည်းသိပါတယ်ဒီမြို့အလူတွေအားလုံးလိုလိုအားလဲသူတို့မိသားစုအားကြပြီးချင်းမွန်းနေကြတာပဲလေအင်းခင်မင်းမြတ်ကဖြစ်ဖြစ်လေးပြုံးပြီးတော့ကောင်းလင်ရိတ်တယ်စကားတွေပြောရဲခင်မင်းမြတ်ဟာထမင်း
ตัวหาเขมรยาเมียนาเลสิโอเงี้ยจีโลโลเขมรยาหาอันนี้แค่ตัวเบสีนี่บาร์โรเร่สก้าเอาเราหาหามาสุเยโรบะมียาว่าบิลาโอเคมียาสก้าเปียวเมสุเปียวเลยจะมาเสพเปียวจะใช่ไม่ใช่หรอจะมาไอเปียจะมีจะนอนไล่ปุ๊บไหมใกล้ซ้ำไม่ใช่เปล่าจะนอนไล่ปุ๊บยาสิตัวหาเขมรยาเมียนี่เรจ้าเขมรยาเมโกอัดเดนไล่ปุ๊บเปียวนี่ไม่บาร์เร่ เนี่ยเนี่ยเขมรยาจะตัวอะไรเนี่ยตัวหางวิเชียบีทัวร์ไล่เขเรเขมรยากาลิเชมาหมาทัวร์ตัวอะไรเนี่ยตัวน้าเนี่ยหมาไล่เขบาร์เลยแต่เอาแค่จะเรียกเขามาเขมรยาในชาเรเอวเช้าเขเรเขมรยาหาชาเรอกามาวิไลจานเนี่ยตัวหาเล่ไล่หมาวิเขเรเขมรยากาตุสีเล่าว่าเล่ไม่จีบาเบเนี่ยกากรอเชกาตุยบีตัวมาเอจิกาเอาพูดไปเราวิตัวเลย ตัวหาเขมรยาจะกลับยามไปเขเขมรยาหน้าเนี่ยแกไปเราไล่วิตัวไปจะก็เอาตัวกูไล่ไปไปไล่ไปเขมรยาหาตัวเอเซสวาเดชะมอจีบีตัวเทเช่าในซอมชิราตุลูเบกูไม่เอาเชตเต้สองกูหาเขมรยากูชูมูสวาทวีเพนนัชชัยเชมาป้าป้ากัวกัวสเปียวมีบาร์โรเร่เขมรยาหาจีกุเรียนเลนเนสเชื่อสุเร่เนื้อวุ้นเรนเนสสองกูโมจีลาเร่กูที่เก็บเปียวรับบ้านเนี่ย กูบอกว่ามาซาซาอูเช็คแค่ไม่ได้ตัวหาไม่บ้ากูหาเช็คเจอสุดที่สกัดโคเปิดเอาว่ามาเปิดตัวมาเลยลุลุยเนี่ยมาเปลี่ยวแค่เบาเช็คเดี๋ยวนี้เย่ไม่ได้จู่มากูเช็คใส่จู่นู้ท่าอะไรบ้ากูเลยกูกูเอาไม่ได้เสียสกุกูไม่เย่ตัวเขมรยาโคราเนี่ยตัวมันจีมีเย่ทูไม่ได้จะมาแต่เดียวเต้นในบิดาบ้าจะมาหายิ้มยามยาเลยอยากจะเรียวเลสาเรลูจะเรียกกูเล่มเขา กูตีได้ไม่เอามีอะไรตัวได้อาจารย์นี่แต่เดียวจะไรเมียนูเร่เจ้าสุดจะมาเร่แต่แม่จะไม่เอาเจ้าเสียสกุกุมตีได้บ่ติดติดตลอดตีบาร์เร่ติดติดตลอดสุรามาพี่สองตีได้ใจเบ้บ่าแม่เปลี่ยวเลยแม่กูจะเดียวจีเรศุยเปลี่ยวบ่าจะคู่เปลี่ยวไหมกูน่าท้อนี่เร่กูจะมาเปลี่ยวเรื่องสกาหาเลยพอจะมาอุ้งเสาเนี่ยน่าเสาบ่าเปลี่ยวบ่าวเฉย เสียสกุกุกุจะมาเช็ดเดียวจีเรอากูเร่ฮะว่าแต่ไรจ้าเมียเย่เมื่อเจ้ากูชี้เดียวไม่เอาเลยกูเจ้าเนี่ยตัวพี่เอ็มเมียกูเลี้ยวปุ้ยชิกาเนี่ยสโลสุฟาปอมาถ่ายไล่พี่จ้าบาร์เร่เช็ดตัวจีคุยเรื่องมันวิทย์สวัสดิ์ไทยอาจารย์นันเนอหน้าปุ้ยกูวิสาเร่อาจารย์อุยจีฮาดูรู้สิมาชี้เนี่ยจ้าเร่อาจารย์ฮาเปล่าช่วยเหลือตัวเรามาตีเราบ่าเอ็กฮาก้ามีอามาไม่เลี้ยวมาเช็ดตัวนู้ฮาเนี่ยแต่สวัสดิ์ชี้เนี่ย
ဖျားဖျားကဲပါစောကူကူဟာရုတ်တရက်ရှိခွေတရက်နဲ့ခေမင်းမြတ်ကိုငုတ်ကြည့်ရင်နားမလဲဆိုတာဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့ခွေတရက်ချက်သူဟာတဆတ်ဆတ်တုံနေတယ်လို့ရှိပြီးတော့ဝမ်းနဲ့ကြွယ်ထိုင်လာချောက်ချားစွာနဲ့နောက်အနေကတောက်ကရင်လေးရေရှုနေရှာတာမဟုတ်ပါလား။ညညကိုပါညဖြစ်လဲပြောပါအောင်အချက်ရဲ့ညကိုလေးကိုတတလောက်ပြီးသူမေးဖြစ်တယ်ခေမင်းမြတ်ကခဏလောက်တွေ့ဝင်
Sama aipyo di luwe tka tka aime suri mepi xiao tate. Tua kemimia zgaare twa atwe mpawwe mele sinza hane tuduwa wipsitware. Kemimia zgaago toyotao piore saysana miyoma shitara zao tuha matimiye pitwa baare. Taimele tuha kemimia o say nao shema piste lulu tamamiro ba. Mia acha a shiao kakaoli aile no. Eche yama sapwe teane kemimia ye slebele o pwepi tu saywisa ziata kuku jalu yanya kabya kaya shapwe tilai baare. Kemimia slebe tema basa aikaleo tu pwe tilai de. Basa ae tema dapo tupo tu tuelaya baare. Ari dapo ha amyuta ti diawe dapo. Ti amyuta tiya kemimia pake pong pia meelo kama ga. Tu ha ari dapo juta lai baare. Kemimia leke aikaleko chia leya mapya bja thalai jane. Sofa tuku le dapo ma shini re hafo leo tuelaya baare. Eh? Jiza? Ja nga fongbe. Nyana matwe kaya. Siye jisi ma thakere fong. Diluwa di ae terao shawla tira gu. Tuha siye jie lemya bi pana po tila ilu. Ko cha gomlong le pshimi ye shetalu. Jota chetalu ne siye jine dwebu acheo sawniya baro re. Sogo guha mo lira ne siye jie ayo shawla kere. Siye jie siyo tu shawla kere acheha. Chao nai kwewe shiwa tira. Siye jie chan siyo tu ka li ishao ma. Aya tema soso nu dare ha shire. Siye jie garo ha. Ala pa re che mo pita ne. Chane ma pa u li re gu. Shao ji ni ra ne tu ba re. Tu ka tao zara ne siye ji garo ha. Cha ta ka o la ya pui pi re. Siye ji garo siye ji no bila. No ba vi siya. Tu ha aya soso ta ta ba re. Aku so kofi tao ni me te ne. La ba siya aida wi ba. Ka bo ane siye tu me ra gu. Siye ji garo ha pye ye aida u saan kwa ke ba re. Tu ha siye ji garo ne tu siye ji aida o la wi lai ta ne. Long swama a o toa baare. Palo le suro siye jiye aiha kepo piasi kepo aito piasi rene. Te ta la pa khana swa salo utare ta ta kwe tai limo siye jiye nai naire seko tu a o miya jema. Siye jiye la saane soye dilo ae miyo mo pyo ne. Ae pai nai ro ni nai me kwe ye miyo shime moho pa. Siye jiye a miyo tami ha jawe lo de lo tu ti ta me mele pa lo tau tu ti ta manti. Siye jiro maona ha kale mishi sani maona lo aane. Siye si chweta su sao bi dilo ni nai chepse me lo tu dwe mi de. Siye ji ha lo swa ma ngwe ato swe chweta bi ane thai tai ti du ma tu ti chara maho pa la. Tu ha ae shi aane mi bu chao thame sa ka ti siye ji garo ne tu ae te we kei ga ne ae ye la ba khana pao jiye dwe psi ke jama. Ako di ma siya so gu gu shao ni de. Ha siya. Asoi xiao la ra gu, la wa siya, jano kofi pyo lai me. Isi swa kofi tau ni re siye ji ha, tu dwi ra ne tali ta saab jip jata le si jo bi kofi ta pyo re. Chai ma siya? Ako, ni ma si twa ro me no? Si twa po siye ji karo, tue twa ba re, tu ha siye ji ro sani mao na ne, la pa re tme sa ka ne, mi po sao jip jate. Siye ji e sani ha siye ji ne, ate a pye ata kwa lai me lo tu dwi mi re. Atengi nghe sani leo yu thare siye ji ha, sani leo alo lai atai sao piya ra le, tu dren mi de. Da jau le siye ji ha gurai kofi pyo tau ya, gurai be tamay bu te ya, eita shi leo ya sani ya, bani ya ma la jo sui jo ya re sa tapye, siye ji leo sha pao reo tu mami ne je jau ba. Siye ji ha tamay sa ka ne dwe le shi re, mi bo sao ma lo swa ke mi ni rao le tu tri ta mi de. Siya, tau pao. Tu mati mita dwi ni se siye ji yao la bi piyo ta jao. Jezu be, kamiya ro doro li re tu be. Miya ae teo rao kamiya yao la di ram hao la. Haa siya, jano mi yao pao u. Siye ji ha, adama nye ne, tu ha dai be mi shi tlu piyo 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 kofi pu wu tau lai pa re. Tege ba siya, jano mi yao pao. Mi ti ti ne siye ji ha so gu gu te piyo ma nya ba re. Tu ha siye ji u pa ma piyo mi ni ro be. Tu ae ji ae tia hafong leo tau bi sabwe po te lai bi ma. Hehe. Siye ji ha te che lao jiao bi ro. Te hehe ji ba re. Tu ha siye ji e atwe go e se swa be ji ye. Kamiya nyo le. Hehe. Jano a se tana ne me. E le. Tame ta ke ra ba siya. Siya jano si e te me jwe sa tue na yo lu ba. Kamiya bilu ae te we ke ra le. Bare bao te ku ha ha le pye ni ra dwi ra ne. E ria we ke ra. Kemimia ae dea maa siya si nira ti cha ti ro, jano say ebi ae piya la ke lai da ba. Shetare duha siye ji saka dwe nyena ta siya ane ke ni baare. Jano na le baare siya,
จ้าน่าเล่าได้ยี่อะไรบ้างแกท้าว่าเราเปล่าจันนรุสาตาสายมาชีรัวมาตีกาเสียไปดูขมยาด้วยแกตเลยบ้ามันมันยังมีเบาเสียท่านเอกขมยาอย่างเสียเอาเปล่าไม่สุดเลยสักการีบ้าเปล่าดีเลยเอาอย่างจ้าเรียบเปล่าเลยแต่ชาวบ้ามันไม่เปล่าขมยาสักการีเลยอีสัตย์เต๋อต่อได้ยุสักการ์มาสู้ลูกอาเมียบ้าอูสักการ์เปล่าเลยตุเปล่าเชียวเปล่าตัวเลยบ้ามาพยายามมีลมยาวตุเปล่าเลยสักการีพอมาเวลาไปมียาเลย จากเช่นนี้เราเข้มมีเสียเสียพ่อมาจุดจุดจุดมันตีลายออกบ่เข้าใจที่สกาวสกุกตู้จุนเนตุเชเชเนเปล่าไรเจ็บเจ็บเข้มมีมีนี่ได้เอามาไปอาจจะหาเมเนชินายชินีบีเพื่อไปเลยเมเนสากาแฟเต้าเมเซเซเอเชียฟอมิตาในจ้าลายอะไรเนี่ยเข้มมีหากาแฟคว้าเลี้ยวจูบีเอเชียถ้าลากี้ไปเลยฟอลนี่หาเข้มมีเอาทักกับยารามุเข้มมีหากับยากาฟอลเลี้ยวก้าวอยู่หน้าท้าลายไปเลย ฮัลโหลฮัลโหลเคกูตาวีบ้าอ๋อกูตาวีปากกี้สาเล็บอยู่เคมันเนี่ยงานจะงานเราไปตัวเลยกูฟังเสียงดังไม่ยาวตาวีเมื่อจ้าเคมันเนี่ยหาจะเช่าไปเอซีสอบเปลี่ยนเพียงยังก้ากูตาวีสิมาจะเล่าฟงนามาสู้ลูกจะเล่าฟงจูเลียวเคมันเนี่ยเพียวทักแค่เราไม่เข้าไปละอ๋อเข้าใจสมาฟงจูเลียวเพียวทักเลยพอเชื่อเลยกูเปล่าใส่ปูนิดเลยสุระเคมันตีอยู่ละ จะมาหนีมึงกันหรือเปล่าคนนี้อาลับเช้าเช้าตัวละคุมาเนี่ยกลางตัวเลยพอเช้าลับเช้าเช้าแล้วเลยแต่เพื่อกูตาวีใส่เราเช้าสอนเนี่ยมันจะไปรับพี่ว่าเลยกูตาวีพี่ว่าเข่งกูจะอาซาบีจะมาเนี่ยเชื่อแล้วว่ามันเป็นแต่กลางสงบะเขยบพี่เลยจะมาพี่ราชิเชลีบะเชื่อจะมามันเป็นแต่จีโน่พอเช้าเลยสุดรอจะเกิดอะไรเดียกูอยากเช้าจีนีราจะมาหรือเปล่า กูเอาอัตตะเขยอะไรมุมาเลยจะเกิดอะไรสิเชลูแต่สิเชลูรักก็จะมาเอาบ้าแต่แม่จะมาไม่ตีเกี่ยวจะมาเอาไปดูเรียอัตตะเดียริชาจินีเลสระกูตาวิเศษมาเลยตีกันตีไม่ทิมาเลยจะเกิดแล้วจะมาสกับพี่ไม่คุ้นหรือเปล่าลูกก็เรียนยังต้องยังเล่ากันยังที่ยามาจะมาสาดียาตีเต็มใจเลยก็ลามาลุงยังก็จะมาเล่าใจตัวเลยแต่แม่จะมาไม่ตีเกี่ยวฉันก็ไม่ได้หนีจะมาจ้าเดียริปุ่มยาลานายเลย แต่เจ้าจะมาหนึ่งปัตตาบานีรอเชื่อไม่ว่าตายวันก็จะมาเชื่อพยายามนี่เรื่องเช่นนี้มาจะเห็นรักก็จะมาเชื่อบทอะไรใส่เท้าเชื่อที่สมบูรณ์ละเชื่อจะมาสะดุดทำเล่าบานีรอเขมิมยาสกาวโซฟูทลายจอเร่แต่เพื่อตาวิหาเขมิมยาเปลือยสกาวเร่จ้าใส่เล่าชาบีใส่ที่ใครจะเรียนยาสอนเนี่ยจะวิ่งงานในมีบาร์เร่จะน่าเรื่องตัวเรื่องมุติขวบปามยมยกุชาบุสุสาวปีที่อยู่ที่ฮะจะขาดนาจีใส่ผิวทานายบาร์เร่ อเมริกาเลี้ยงชาติไล่ปุ่นอะไรติดความปานเรื่องที่เย็บเชื่ออุยมูฮัจินูปีติพี่อาบาร์เร่อาทิตย์ที่พี่อริบากเลือกอเลต้ายูยาจาร์ตูฮาอุทเลเบมเข้าไปละอาทิตย์ที่พี่ติดไปใส่บาร์เร่สุเรอุทเลฮาแปะเปลือยใส่เปลือยใส่จินูชาตามูชาพูบาร์เร่อุทเลใส่มวยมุมแบบพิเศษชาร์เร่ติดความยาวจีฮาคานาโลบาร์เร่ ไอจีจะสาวเทจีมาเลยที่ความยาวจีเทมาจะขาดเลยอุทเลอัจฉริยะก็สาวตัวบาร์เลยที่ความยาวจีเทอุทเลชินีตาจีอาเลอุทเลเนอตุชินีจับบาร์เลยอากูเลเบอุทเลฮาที่ความยาวจีเทมาตายเนอตุชิบีอสุเลริทัลลาร์เลยที่ความเป็นเลริโกชาวจีเย่โปเตสีอาเซเนอมาจไรริโกไลบิโรเลสาวปีนีบาร์เลยมาเว่ปีอาเปเป่จีปีอาโอมาจันนีบีควรใส่เอา อุติตัวอยู่ปีรออุ้งเส้นไม่ด้วยแค่ปานนี่เนี่ยใช่ละเขาแค่เปเป้อ๋อเนียวพะเล้าเปียวมาเลยเปเป้จีเปียวเรียวพยาบาลเจ็บปวดอาจจะตัวเปรย์เขาแค่เปเป้ปีรอหัวเพื่อที่ก้าวเส้นน้ำมาจีบ้าเขียนสีเดเปเป้อุตัวอยู่แค่เป้เขาแค่เปเป้ตาจีเพื่อตัวเขมาวิโกจะเสร็จใครไล่ปีเดน่าอุติเลหะบ้าเป้ควรใส่แม่ป้าอุเลริโกเปลือกควรใส่ยาเมาติชาติชูนิบาร์เล พยาบาลเจ็บปวดป่าเรียวกายเปลี่ยวไอเปลี่ยวเล็ดเชื้อตัวนี้เด็กเขมาวิหาที่ก็ยาวจีโอเปลี่ยวปีรมาเตสิใจริจานีเอ๊ะเขมาวิหาเจ้าเตี้ยมูปับเชลัยดาวเป็นมติไลไม่มีเล่มาเรียวสุขเนปเชกานาจมูกขจานียาบาร์เฮ้ยว่าคุณเนปอยู่เล็ดแต่กวยแต่มีชาลัยราเจ้าเขมาวิหาพายามาเฮาอัตตาจากันนี่แหละจีเมียนับไปชาลัยลุนียาวยาเชยโกเชยคุณเนปด้วยลายค่ายเพเป้ตรีชา อภิเษกเรียกกันยาสาเชื่อใช้ค่ะตัวบาร์เลยอ่ะเฮ้ยตามาเว่
Pagesiani ladri peye, jadlega kemawesi, piwilapi kemawea, mashal daroba. Utiliale, le mama shatiga ataminiama, utalai bare. Tanteraulimia tela de lo pioama pite, utiliha le maani diagobegi umasai, tequasi diae ausio, go lay piroma limia soa wiyoga akagwe shulite, utiliha tequasi alma shire. Ba o ba ke ba yori jama tu sara lunia go atine di ake kalite. Mianare ba itaramo ba dupe wa ye utelemati luzone ya ha. Mimi ziwe o ba amye chobo jozani ra ba utele na le nire. Tekwa yo di te ba niyama ba shire surago utele ya ati so. Adeye naga wa santa wawane utele go dalante la biro shapu ni se. Utele ha le tekwa se aane di pie pie te. Twa twa ke ye, tekwa bine, tekwa bari ye, tau ka tare, tau tai risiu, shao la kere, utileha adeye gong risi, teche aya swa la di laite, adeye gong na gong, tekwa yo aleo shao rane, utileha, tau tai jina tai gu, pyo cha, do pelaite te maro. A! Ate ka ba uri ne, tau dairi piu cha la re cha ne, adeye na gong ka, shong wutwa nai ro ba. Utileha, mimi ya tikwa yo jite ma, piu cha gong ne, ba uri ne, te tari siu jipi ma, mimi u mimi piang o jimi de, le mao ne, duire ka, si cha ni rao duire. Nye lao te, maik ne, pse toa dalu ka saya bi utileka, ni ama le cha toa baare. Da sa te le utile naare ma, ahuya nui, trapo laare seo ka, u o swe ta, xe waya le ka ta ne, lu daari te te be, cha la ya ro ra si baare. So gu gu ha, gu yo say ba, bi ba muri si ya bu me le, Chito chitu miya siyo miya ne etu niya sa sabo dwe yao shi la ge baare. Tu yao ta ne miya haa tu o la paare apyo liri ne si ju re. So gu gu haa miya ye sha pa la re apyo ne amo pye ya re. Di dwe tu haa tu we la re sa zi ya re. Mi bo sao peo shu la bi go rai be pakaari te te lai te. Ke miya miya le chitu o lai piro gu ni sha baare. Amo pye tab ya le zama pyo tai me no. Tei gao na po. Here te piro teme au ne au ta pira ne, chetu si jipi kemya no pioro sogu goa jiju nunu ne bia pio pite. Kemya me ta bia e pio ni rao tua ta cha ilo, tu mai nao jore ma si piro ma nghe ji ne mi baare. Ke la e shi ma e si se to tao yao. A cha u le mao pio pio siari si de. Pari le? Chetu na u sakari pio ye e shi u tola ke cha re, e ka ne na u ta pu ka soa ta mi da ga, Pari le sure amigo, kemya no ga, a jimya wuli ne me la baare, tu ha tabya chu chi leo tau ye, le te pega le chitu o tai pe tai ga. Dine u te leo seo de la yaare. Oh, taya ga le mama ya doara, lu ji suro tu ta lure tamakana uli, ta tau seo po la yaare. Kemimya ga o lo da te ko web yo bi, shi se ba mama mi ma san ba me ne, tu di da se biro bio pia ni pia baare. Sei ma gao si a ro u tien le ye a gu ya re ta a ji sao le di ne be sao zwa bi. U tien le ma ta la diao be jian no re. Tike ro du ro lo jian ke ya ra. U tien le ya a te ji bi me ma su. Tu de o ro du ka gao ka gui nai re. Lu ta ta ma ne ya gu u tien le ya le bia bio le tau bia nai re. Du ro ma le ne ne li. U tien le ya le na ya ne lo ya ro ra po. So gu gu bio tam ya si ka re gu ke mi miya ga ba ma ma bio. Kao ma nye, kao ma ka, me sa cha ma piu wene ma ji ma piu, e sa sa ka liwe na tao ni li de. So gu gu ha, ke me miya gu a ke ka ta lo dhari ta zi ye ka be, sa ka re sa piu re. Lu su ni yao le ti dwa re, tia yao shi ro, te lo sa ya na re, ta me lu su ri a le, je za ri ba, tu ro badu nga le ro ma ti u, badu a je za ri nga bi u ten le ro ta pa re o ta chi ni le ma ti u. Be chen ya psa ta le. So gu gu ha, chitu miya na le siyo a ke kenne se ke me miya tako me la re. Mane yo say nae lao ga. Oh, ke ba le, tomorrow di jari mo piowe ni jaya a. Nya ga ba jau piow je le, mao piow je a si la. Si de. Ke piow, tomorrow a li ne piow ma no. Li ne mu ma alu la song me. Tomorrow di miu a cha toa jaya a, biro tomorrow le cha me. Miya di ke piow a la. Tomorrow a li ne piow ra alu piow ba pa go. Eh, hau bi, teku ro si de, le cha ta a, aku le cha lo ya re, di a tra toa bu su ra ro, ma pia nae di u. Pa jau le su ro, amu mu bi de u le, amu bi de ka a lo tra bi, niya ni lu re niya ma toa ni me. Tu zi ka ma ke me miya ha, nye te a tui li ne nye toa ba re, so gu gu ha ke me miya gu, ta di a pia mi ra lue bi, a ta a ke ka lu mi ya ba.
Alam macam apa le? Dimu ni awi sama ni ya, lelau babi. Jadi so cuma dimu ni awi sama piang ni jenat jabi. Jadi aku mesti lo dimu mahu piang ni kira. Saya coba ni, mau dia lo si bibi, mau tak aku ba, mau sama, mau sahaja macam jawab piye dimu ni awi sama kau tau me. Tuh sekarang. เขมรเมียก็ตัดยี่โมลีเนี่ยอีช้าไล่ไปตัวมาหาตัวพี่พี่เนี่ยตัวยี่กูเร่โจวิลาเร่ตัวมาเอ็กกูเลยหาเนี่ยโจวินิตโลตัวตรีทามีเร่เนี่ยพี่เลยสกุกูไม่รันเนี่ยตัวมาหาเกาหลีขาดยาเร่ตัวมาเอ็กโจวินิเร่กูเลยกูเจ้าสาวตัวเพชรไทยมาสกุกูหาเขมรเมียเนี่ยปัตตาบีคีตะคู่ทัวร์บุสอบพิจารณาเลยเร่ ตัวหาเอริงยาก็เขมรเมียเนี่ยตัวยาสาสาบริเนาะยาสัตนาทุกันนี่มาเอวพิจารณ์เร่เอวเช่าเร่ตายตัวหาเอียโมวินัยเดอเซเซจัดตัวหาเอียชิจิซิโอฟงเซจิพิอาบาร์เร่อะไรน่ามารอตัวหาไซมอลูโมสุสุเทเจ้าจามูรีเน่มันเอพิจารณ์ขี้ทรายโบจ้าเอียเบียวโบจูซาเอียไลอาบาร์เร่สกุกูหาดีเน่มันเอคนนายมา ฟลายเนียก็ยาวแค่เลยยาวแต่เนี่ยตัวหาเล่าเสียชีวิตเล่าแต่ไอ้ยี่สาวเล่าสาบเชื่อตัวหาเขมรโนเสียตีทาร์เรเล่าสาตายเสียมาจีสิโอยาวแค่เลยเอเดลาร์เรลูไอพ่อมีดมีพี่หาดูเรามีดมีจีอาเสียมาจีตัวยาวเปียวเปียวเสียมาจีเล่ไอเจ้าทัวร์ลากเร่ประตูเล็กกว่าเอ็งข้าเทมาทายนี่เร่ตู้มีร้านเนี่ยเสียมาจีอาสุสานจีเอเมลาร์เร่ เสียมาจีฮะแต่งานเสร็จเช้าสุสุแค่ชีบีโลตุขมามีเดเสียมาจีฮะจะเข้าโลงวยยาวสเปรย์เนี่ยอาตาผิวเราตัวเร็ตัวชีเดตัวหันเนี่ยนี่ชาบเราเสียมาจีอุสิจูไลปีจันโอนาเมสกุกุบักมียาสกุกุตัวกูตัวเบ้ไม่สลายจานเนี่ยเสียมาจีฮะตัวนั้นเมื่อเช้าปีเศรษฐีจะคู่มาไว้ใช้เดปีเราตัวสีเสียมาจีฮะสุสานจีบีตัวมติดาติชาตุโลชินีเร็จจ้า ตัวเจ้าเรศกุกุฮะเสียมาจีสิเลสาสาวเปียวเปียพี่เย่เสียมาจีจันโอตีไล่เมมเชมเอาเอ้กว่าจันโอไล่ไก่ซาบาเลยโอเคจันโอไล่ไก่ซาโรเสียมาจีสิอาเจ้าอยากเล็กคู่ตีเชลวาคมยาเปียวเบาปัญญาตีเชลโอเลยเสียมาจีมีเรกาสกุกุฮะจะเปล่าเล็กเปล่าเท่าไรปีเสียมาจีสิแลปีบีโรปยาไล่ไปเสียมาจีตู่ตีละ ตู่ไม่มาเสียมาจีอาจะบอกจีสิโอจีบีตาปาร์เออเปียวเล็บเชื่อปล่อยยี่ที่รับบอกตู่หาเสียมาจีอากลิ่นเจ้าสุเลมามาวงเงี้ยกระยาซาเต้ไปแค่ละจีลาโรเล่จีชูแค่ดีเลยตู่นั้นไม่อาบลูกคอเลสเสียมาจีเขมรเมียเล่เงี้ยสิกระยาไต่เอซีบีเอ็มจ้ามาลับบ้าเชื่อเสียกันในกลิ่นมาลีเบอาจจะยาวลาโรเล่จะรอลับบ้าที่เจเรยาวอีชีเดไม่กลิ่นเบตู่เนตเตอร์ลูรีอาจจะไม่มีชีเร ตัวเราเชื่อตัวมิเชลอาลองเนอไลท์ไทยแต่เต็มไม่เลยนิชาวาเร่ตัวกำยาเจ้าเทมเฮาล่ะเสียมาจีตัวเพียวยอดดีล่ะที่รับบอกกว่าฉันเช็คกันนี่แค่จ้ารับเองเขมยาเมียพักเหรอที่รับบอกไปชิบะล่ะเสียมาจีตัวหาไอเทียรับบอกจะบอกกูทบยาไล่เปียมาเร่ไอรับบอกหาเขมยาเมียภาษาเอลิเทียตัวอยู่ทาร์จะบอกว่าเฮาจ้าบอกตัวเพียเล่ลูชอดเดียวสิการเลยชีเร่ อารมณ์มาเลยเอซีเลยสิการเลยชีเลยโชว์เลยอยู่ได้เลยตัวนั้นเมียอุ้มยาเมย์เลยตาพันเนี่ยสั่งเราหาลูเชลโอเคพอเลยใช่ไหมอุ้มยาเมย์หาอัตตะขันตัวเลยพอเจ้าอัตตะขันอะไรสุราเสียมาจีตีละตัวมียาเรียบยอดจ้าร่ารอแบงเวรีอันเลวต้องซาเล่าปีตัวกูตัวเต็มตัวร่าเลยใช่ไหมเสียมาจีร่ารอเอร่าเล่มาเข่าอุ้มยาเมย์หาที่เราเล่ามาลูซามยมเข้าเปล่าตัวเยียวยาพี่มาเรียเจสไรเจ้าลูเรตีร่าเบ แฟนเหมือนเลือดต้องซาเล่าเจสุระมาพิจารณาดูตัวกูตัดตีร่าเลยมาพิจารณาอุ้มยาเมียหาตาแข็งอะไรสุระใจเปลี่ยนเลยจารีพิจารณาอ่ะจารอจาวาบิเล่จานเอสข้ามาซะมาสกุกัวพะเล่เลยเพียเล่จันว่าอมุลายเยียชิดเดียวปะกูช่วยมาลามยมีนาพอุทิเลียตาเดียวตาแข็งอะไรอมุนับตันนี่โลเขมรเมียอาเจ้าจันโอสงสารปะเฮ้เฮาล่ะ ที่เกลี้ยมาเลยกำลังเข้าชาวบ้านแล้วตู้กำยาเสียวเนี่ยกินอะไรเราแต่ไม่จ่ายเดียวแต่มีเลี้ยงยาวเพียวอะไรล่ะเขาเจริญตู้จะมาเยี่ยมเจ้าร้านนั่นนี่เราไปเสียวมาตู้ไปเสียวจะแค่อะไรพาเจ้าเลยตู้เพื่อตาแค่อะไรที่เราเกลี้ยหาชอบเพียวตัวอะไรเช่นมาเลยจ่ายเจ้าเสียวกับกู้เสียวมาเสกุลายอะไร
তু সেও টেনি রে কালা দা শালো শ্যামা জিবে টাও ইউ সা শাও খেরা আকু বলু ফিপ জাবি লামে তেবু তগেরো তুরু তা ফানে ইয়া হা এমটা এসি রা বা তমি ম্যা হা ngে ngে করে আ সগা নে পি এসি রে কলে বা তু খাও নেই লাইতে দানে শ্যামা ই উ থিনলে রো মিতা সু ইয়ো তিলা এরা রো গগাও মতেবু কোয় শিমালা মিও মেনা ফাওয়ালে মতেবু কোয় হোমা শ্যামা জি নি গেরা ছাইরে মা মতি গেরা আমান বা তমি ম্যা হা তৈলা পারে গলে তৈ পি দনা সিয়া ছে সিয়া গাওনে গলে শ্যামা জি হা উ থিনলে চা গো তৈ মপিও সৈ ওয়ে সা হালে মশি ম্যা ইয়া টপ অলে সিও তা জি পি ম্যা গো তরিয়া নি হা নে পিও সোনি বা তি দে জেসু টমারে শ্যামা জি হোমা তমি লে ম্যা নি গাও ইয়া লা আলো গায় ইয়ো আসে পি ইয়া লা হোগে ম্যা নি গাও মারে খম্যা তুই আলো লে মসো বাও তুই আলো গায় গাও মা সই পুবি তে তোরে টাইমে শিমা লাবে পেন তো নি রে শ্যামা জি নে নিবো খোটালো মিয়াও শ্যামা জি লে তু সৈ ছা তাবো অধিকা বে সোপি পেন নি খালাই তাবা জানে মাও সগু গো আ টিকে সাত তত তত বে লাগে রালা হো পারে ম্যা ইয়া আজাও তি ছেলো আয়া শি নে টাই বে বি লাগে রাবা ভেরো পিয়ামলে মনে পিয়া সুসো বে পিয়া রো মাবা খম্যা লে লমা আতোয়া পিয়া ইউকে রে ও এ এ তি চেরা শি লে মে বা তমি লে ম্যা ইয়া আজাও গো শ্যামা জি আলো তি বারে হোগে জেসু টমারে শ্যামা জি লোনাও পাবি খম্যা চনাও আতোয়া খুব পিউ বাও গাও মাবি কোয়ে নাও আগুঙ্গি লয়ে লে আছাই মুই জুই লাবা হোগে জেসু টমারে খম্যা সগু গো হা শ্যামা জি উনো সাকে পিরে নাও উটি রে নিয়া সিউ পিয়ালে লা খেলাই পারো রে সগু গো হা মনে গরে আ ইয়াগাও নে পিয়া ইয়া বেমে লে ইয়ং মা টপ ছিপ বা তু ইয়াগাও তোয়া রাও লে বদু মা মতি লাই তু হা মনে আ টনে লাও এডুই আও পি ফামনি জা উম্যা মে ইয়া আমু গো পিয়ালে সাসি নে মি রে আতে ইয়া শি ইয়া আকুঙ্গি নে তু হা টনে লাও টঞা লাও বে উম্যা মে ইয়া আমু জয় গো আতে সাই পিয়ালে ফাজি রে আরি ছয়া তদিন সারি ফপিয়া ছারে আজা রে ও লে তু ফাজি রে আপি মা উম্যা মে জা পাওনে তদিন সা থিয়া উম্যা মে জা পাওয়া টগে ও লুছো টিয়া পা হোটে মফছ নাও শ্যামা জি এ থিমে চাও লে গা ঠক খানে তু হা তছে লো শ্যামা জি এ সগা রে গো জা ইয়াও পি টিটু ঠক খানে ফিটে সৈ দে মা লে তছে লো উম্যা মে আতক খায়া রা সুরাও তা ইয়োজি মু রে নে দিনি রো সগো গো হা ইয়োটেব থ্বলা খেলাই পারো রে তু হা ইয়ো গা মা ঠক খেয়ে লা দে শা লো তু গাও রে মা উম্যা মে চাও খেমে ম্যা আচাও নে উ থেলে রো তা ফা রে চাও বে জি সো নি খে বারে তুই গা বে তু হা ইয়ো ইয়াও খে বাবি তু ইয়ো ইয়াও রে ছাই নে মা লা মো ইয়ো ইয়াও রে ছাই সো পি রো তুরো সগা পিও ফি চা বারে মঙ্গলা বা সিয়া মঙ্গলা বা খম্যা সিয়া মনে আ ইয়ং মলাও নো খুই ইউলা হোগে চনো নে নে আনা ইউ জেলো খুই টি এ ইউ লাই দা বা সিয়া লে বিবা শা বাবি আমু আ তকু ম পি দে না আমু গা ছা পোলা রে চনো লে আরা সিনজা নিয়া মথু জাও লা আতক খা আরে লুরিয়া উঠিন লে তা রে জেবে ফি নি রে হোটে নো সিয়া চনো থি নে আটি চা দা চনো ম পিও নাই দি রা উ ছিলে আমি তা সুমা আচাও চিং এ কু কু শি নিয়া মেলো ঢিলো আচাও মশি বেনে আত দিয়ে পেলা আম ফে নাই বাও খেমে মানে পাত নি মেলো সিয়াম থেমি উলা আলো রো চন টুই খো চিমি বারে চামে মিয়া চন সৈ হুই সারা গা উ ছিলে ও বে আকু উ ছিলে সে ও আসে বিম হওলা হোগে সে মাবি তু এই পিয়াও নি বাবি দায়া গা আপো সাথি ও বা লুজো রেয়া তু তেও পা লো যা যারা ফে নাই বারে সিয়া লুসো রে আলে চে জা রে ফে পি তুরো আসেম ফ্যা নাই রো সিয়া আনি নে আকে কে ফে নি আবো তুনে মালা মো সগা পিও নি সে সগু গো ইয়া হাফো মিলা রা চাও তু ফুই না ঠাও লাই পারে হোগে আমাই শি বা চনো সগু গো বা ফ্যা তু হা তফে আনি চা লাই আরে সগা চাও আলো মা ঠাইলা তো মি বারো রে হোগে চনো খুবে লাগে বা মে সিয়া সগা সৌমা তু হা ফও পাই লাইতে মালা মো আ তু সি মেগো ঠাউরে চি রে নে চি নে মি দে কে ধো মালা মো ই সি এ জি ও খ চনর অখু তোয়া মে বে ওলে সিয়া লু তে মু ফিটে নিয়া শে বদু লে উ ঠিন লে তা লা তা উইন ও মালা মো লা তোয়া রে উ ঠিন লে আ মিও সট টুই কৌমি বো তু হা সৈ শো থুই সোয়া পিও ই গায়া ছায়া সি ও উ সোয়া লা ঠুই খে লাই পারো রে তুরো আখে ফেটে নিয়া গো শাও টানে তু উঠে ইয়াশি নে লুরে অটো সসং লেলে ও টুই লাই আ বারে সিয়া তু আ বেমা তেরা লে তাওয়ে আ আতক খে আরা
ยาเชียจะโน่เสียจีบีรับเพียวเลยเป็นมาเลเซียตุกาเดมาเวแต่ตีเล่บาลเลแต่ลูซัดกูก็ไม่ยาวลาเซียอาลาวอายุสาวตัวจีไลปะน้ามาเพียวรับบ่เสียจีเพียวรับหมดตัวการเรียตาวิอาลาวสิโอตัวยาวจีพี่ปะเลยตัวเนี่ยตัวมาลามูเนี่ยเสียจีรู้เลยลายาวจีเลยตัวหาตาวิอาลาวสิอาโอสวาจีเอ็มตุยเตอร์เอากาเรสเชลทวีเนี่ยพี่อาการเนี่ยยาชิสิโอยันลังเข้าไป เสียตาวิอาตัวในใจตักเขียรับไปเฮ้ยเดที่มาจากตาวินาชาเรตเตลูซาดคู่เว้ยไอ้ชิบย่อยไอ้ที่กูเทียอเมียดมีตัวพี่สีปวานินิเลตเทวตู่ทบยาเร่ตู่หามันมีไรเจปวานินิเลวจีปีตัวเล่าตัวเร่มาลามูเน่เสียจีรู้ฮะตู่เสียจีเนจาเร่เสียสกุกูอูเทเลียตาเรียรอกงบีอากูตักเขียรับตาวินาปัตเตอร์อเมียดมียาอามาดเกเวชีเร่ ที่บอกว่าฮัลเล่เข้มเงียบบอกว่าไม่เข้าบุหรี่พอถูกเปลี่ยนนายมาเลยเข้มเงียบอุตส่าห์กูชอบด้วยท่าเดียวไอ้ยาชีเปลี่ยนสิกาฮะตู้อเมซ์เล่าชาสีบาร์ไอ้ยาชีจีฮะตู้บุกเข้าสิ่งนี้ตาสว่างเช่าเปล่าไปรอจะเพ่อช่วยตัวบาบีตู้ฮะมาพบยาจ่าเรื่องชอบทวีตจ้ามูรีเน่มาลามูสิเดเช่ามาลงเล่จีพี่เย่ก้าสิโอแล้วช่วยหลังเข้าบาร์เร่ตู้ก้าสิเอเช้ามาสิเย่จีเล่เช้าลาเร่ ตัวหาแต่มาโมจีเรนเนสเยจิโอสกามพยอนายเอาใส่เสื้อทวีสวนเนจิมิยาเร่เสียจีหามาทาร์เรอเชลเลสายวสระเรโกตัวปีแคบีช่วยต่อไล่ปาวีตัวหาพาเลียมาเอาเดชเซนาปีเรนเอากาบอเตปีเนียนิมาช่วยแค่ไล่ปาโรเร่สกุกุมาเรกาลิฮาเคมิมิยานิเรเอเลเชียวช่างแค่ปาวีกาบอเนเซปีเอเชียมาเบลในไล่จานเนเคมิมิยาอิดกาอลาพูดปีเร่เฮ้มา ยาวเสียเฉลยมาเข้าปูพักให้ซาชิลเลยจะกับผู้ไล่จานเนี่ยตู่จูเรียมยาฮะเอเซสวาเปียวเลยสกุกุฮะเขมิมยาโกเซลูชาเจตัดยาเรเนจีบีเอเทวิเกย์มียาเมย์มาออกมาการสกัดคุกุเปียวเซ่พับเปียวอะไรจะมาน้ำเลวจะมาพับเปียวมาเลยเขมิมยาฮะท้องสาใจเอเซเซเวเปียวมาเลยมียาเมากุงีเรนี่เนี่ยอามาสกัดคุกุเปียวบ้าพับเปียวสิจินาเล แม่เนี่ยตาเวที่เนี่ยมันเนี่ยจุดพิเคราะห์มาเข้าละตัวเนี่ยหลังควายไล่ตาเสียสกุกุเนี่ยปัตเตอร์เฉยสับไปเว้ตัวเนี่ยจะมาบลูเจ้าเนี่ยมาปัตเตอร์เสียเจ้ามือชิดเอาไม่มันยานเนี่ยตัวออนไลน์ไม่เลือดลาเว้ตัวตาฮะอันนี้เงี้ยมีตัวเร่เขมิมยาฮะตัวเสียวสุสุเลนเนี่ยเชื่อสูญเสียจีนี่เร่ตัวยาตัวฮะเอที่เอเซนไหนลูเร่ตัวฮะเขมิมยาเอไอ้ข้าเจ้าแล้วไว้ตัวไล่เจ้ตัวมาเลยตัวน้าวันนี้ไล่หลังเคเร่ สกุกุฮะเขมิมยาเย่ไอ้ข้าเจ้าแล้วไว้ตัวไล่เจ้ตัวมาเลยตัวน้าวันนี้ไล่หลังเคเร่สกุกุฮะเขมิมยาเย่ไอ้ข้าเจ้าชาวเร่ไข่มามาเจอคนอาศัยคู่เพื่อไล่ปีอาเจ้าเนี่ยเขมิมยาโก้ชาวทวีสวาจีเนี่ยมิเซ่เขมิมยาเล่ไปกันที่อิสระเซ่ตัวจีนี่ไปเลยแม่บัตรเรนจ้าเลยบ้ามาเจ้าจะเก็บไว้ละจะมาจ่ายเพียวเสียมลูจีเนี่ยตาวันตักเขียร์เลยตาวันเตวีอุทเลียตาวันที่เอามาไม่ใช่เรา จะไม่ได้รู้ว่ามันเป็นแต่บุหรี่เพียวไหนมั้งล่ะมันเพียวไหนบุหรี่เทเลที่ไหนเลยอุทเลียตาเรตีระจะมาจีนได้เจ๊เช่นไหนอุทเลียปาเตสิจีเน่แต่จะไม่แสดงอเมบะไม่แบบเพียวอะไรจะมาแสดงจะมาพบยาระตัวจะมาอาลูเตสิจีเน่พาเจ้าเลยตัวหาเขมิมยาสกัดด้วยตัวเล่าสวาเขมิมยาจีเอ็มพีเจตัวอเมจ้าเมียหาตัวโคเจเอเซเซเบียเพียวไป พ่อเจ้าเลยสโรจะไม่เปลี่ยวอุทเลตักเข้าไปเฮ้บ้าสกุกุฮะจะไล่อะไรสักการ์ด้วยตะกอลเราเจียนเซนเนอตุขันไล่ตะลุตรงเด็ดตัวบารุเร่ตัวไม่ยอมนายเอาเขมิมยาจีนิมิเดตัวจีรุฮะไม่ยอมนายเจ้าอาโอเจไม่ได้เชื่อเนตรงตัวเราเลยชินิบาร์เขมิมยาก็เชื่อใจเสียนิเวตัวสิวเอเซสวาเนยังยังเลี้ยจีเอตุคอนเจตะลุเจสกาวเทปยอร์เร่ อะไรเชียจะมาหาสัตว์ตัวนี้ตัวมีอายุเอ๋ยบ้าจะเพชรเชียนี่เสียมาจีเอียจะมาสัตว์ตีบีจะลาเรชัยไอเชียมากาดซีจะทาราจุยอะไรอะไรกายาวะอเมียวกากะกาวซะไอเดียมาตุชินิเมสระจะมาตีเลยจะมาไอเดียวิเคเรพนัชชุนียากันนี่จะมาไอเชียลาเวมาสการิบย่อยเอเดฮะตนัชเชอร์บีเปเปอเนปุตเตเตจะตั้งไรเจเปเปอแต่ละลุตเตตมาหาอุเทเลบ้า
Pepeya Amuma, the Udi dom yem yet at the Yatama Babe, Tame Eritrea, Tama Nedire, Tama Bama Malone, I say, Pepeo Tata, Dulayara etema, Tama say to it, Taila Chow Chad, Jayo Dore, Pepeo Matake, Utele, Piogera Sagario, Dozo Desata Majare, Kamia Juda Piama Murit, Dreliza Barere, Tame Samigama Bure, Arina Mia Pepeo to Talite, Tamaha, Saiti Kaimurio, Niri at Data. ကျတန်ခဲ့ရပါတယ်ဦးထင်လေးကိုကျမကလေးစားပြချင်နိုင်ဖို့အတွက်ကျမဟာဒီမျိုးကြွကြွကြဲကြဲမထင်မရှားလေးပြန်လာပြီးဦးထင်လေးကိုစုံစားခဲ့တယ်သူ့သားတွေကိုအလုံးမပေးဘဲတွဲခဲ့တယ်ကလေးစားချင်နိုင်ဖို့အခြေရအတော်ယူခဲ့တယ်ဒါပေမဲ့သူတို့ကျမတရားမှမတက်ခဲ့ရပါဘူးဖြစ်နိုင်ဦးထင်လေးကိုကျမကိုယ်တိုင်တက်ချင်တယ်အဲ့လိုတက်နိုင်အောင်ခံစားချက်တို့ကျမရည်ထဲမြို့သိမ်းထားခဲ့ရတာကျမဆုံးဖြတ
မမသိဘူးသူတိထားတာကသူ့သားရုံနဲ့ဖြစ်တဲ့မိမကြမြတာပဲအဓိကသူ့ကိုကလက်စားချင်တဲ့မိန်ကလေးဆိုတာသူမသိသေးဘူးသူ့သားရုံနဲ့ပတ်သက်ပြီးဦးထင်လေးဟာကျမကိုသိစီလိုတဲ့ဆန္ဒနဲ့လောက်ချမ်းမှုတွေရှိတယ်ဒါပေမဲ့ကျမကိုမဆိုင်ပါဘူးတနေ့သူ့ကိုကလက်စားချင်ရမယ်ဆိုတော့စိတ်တစ်ခုတည်းပဲကျမမှာရှိတယ်ခင်မင်းများဟာစကားပြောနေရကနေဒုံတိတိဖြတ်ချလိုက်တယ်သူဟာခင်မင်းများရှင်းမှာတွားရောက်ရပ်ပြီးတော့မြတကောလောက်အော်စွာကြည့်ရင်မြဒါရီအမှန်ပဲလားကျမကြိမ်ပြောတတ်တဲ့အစ်စ်မရှိဘူးရုပ်ချင်းရုံမရုပ်ချင်းနေပါမြဇောကူကူဟာမြရဲ့လက်ကလေးတွေကိုစုပ်ကိုက်ပြီးမချစ်မရဲခေါ်မိတယ်မြဟာမတုံမလုပ်ပဲသူ့ကိုကြည့်လိုက်တယ်သူကလည်းရင်နာစွာရှိနေပါတယ်သူဟာဘလို့လောက်ရမှာစဉ်းစားဖြစ်ရင်မြမောင်ပြောမယ်မောင်ပြောတဲ့အတိုင်းလုပ်မလားပြောပါဦးထင်လေးကိုဥပရေပြေပဲကနေလက်စားမချေပဲဥပရေပေါင်ထဲကနေလက်စားချင်ပါမေတာခေါလောက်ထားတဲ့ဦးထင်လေးရဲ့မျက်နှာဖုံးမတော်ဆွဲချွတ်ရမယ်တနေရာမှာဦးထင်လေးနဲ့မျက်တော့တွေ့ဖို့မောင်စင်စေပေးမယ်ဦးထင်လေးဟာတပည့်တပါပေါ်တယ်မျက်နဲ့တူမောင်ရှိမှာပါမျက်ရည်အတဖတ်ဆက်ကလေးလဲယူသွားပေါ့ဒီပစ္စည်းကကျမအမျက်ဆောင်တွေကြပစ္စည်းပါကောင်းပြီဒါဆိုမျက်ဦးထင်လေးနဲ့တွေ့ဖို့သဘောတူလားဆရာစောကူကိုရှိမယ်ဆိုရင်ကျမဥထင်လေးနဲ့တွေ့ပြီးမျက်နှာချင်းဆိုင်စကားတွေပြောရပါတယ်။ကောင်းပြီဒီကိစ္စအောင်မောင်နဲ့အရာရှိနှစ်ယောက်တည်းတိုက်ပေးပြီးစဉ်းစားလိုက်မယ်မျက်တဘောတူတယ်နော်။သူ့စကားအတွက်မျက်ကောင်ညိတ်ပြတယ်သူဟာမျက်ကိုထွေဖက်ထားလိုက်လေတယ်။ခင်မင်းမြတ်ရဲ့နူညက်တဲ့အသားရည်တွေကသူ့ကိုချစ်အိမ်မက်လက်လက်လေးတွေဖြစ်စေရပါတယ်။ဆရာစောကူကဟာဒီနေ့အထက်ရာရှိနေဆွေးနွေးညှိနှိုင်းဆရာရှိလို့ရုံစောစောရောက်လာခဲ့ပါတယ်။ရုံရောက်တာနဲ့သူ့ရုံခန်းစီကိုတော့မသွားပဲဆရာကြီးရုံခန်းစီကိုတန်သွားဖို့ပြုစေမလာမိုးဟာသူမရုံခန်းနဲ့သူ့ကိုလက်ခွန်လိုက်တဲ့ကြောင့်သူရက်ကြီးဖြစ်လိုက်တယ်မလာမိုးရဲ့မျက်နှာအမူအရာဟာသူ့ကိုတစုံတရာပြောဖို့တွတ်ဆောင်နေဟန်ရှိတယ်ကိစ္စရှိလားသူမေးရဲ့မလာမိုးစီလန့်ခဲ့တယ်ဟုတ်ကဲ့ဆရာပြောစရာရှိတယ်မို့လို့ရုံခန်းထဲဝင်ပြောရအောင်မလာမိုးပြောရင်ရုံခန်းထဲကိုဝင်ခဲ့တာနဲ့သူလည်းဝင်လိုက်ခဲ့ပါတယ်ထိုင်ပါဆရာမလာမိုးဟာသူ့အတွက်ထိုင်ကုန်တစ်ခုကိုနေရာပေးပြီးသူတို့မျက်နှာချင်းဆိုင်ထိုင်ဖြစ်လိုက်တယ်။ပြောပါဦးကိစ္စကစောကူကအေးဆေးစွာပဲမလာမိုးကိုမေ့ဖြစ်တယ်။သူကဆေးလိမ့်နဲ့အရက်လဲတောက်တတ်သူမဟုတ်ပါ။ဘီယာပေတစ်ခါတလေမြတာသူတောက်တတ်တယ်။သူဟာဘီယာတောက်ရုံနဲ့လဲမူတက်တာမဟုတ်အတက်နိုင်ဆုံးဘီယာကိုလဲရှောက်သူဖြစ်တယ်။ပြီးတော့သူဟာသူများတွေလိုဆေးလိမ့်တွေတောက်ပြီးဟာဘာဘာစတိုင်ထုတ်ပြီးစကားပြောတတ်သူလဲမဟုတ်ပါ။သူဟာစကားပြောညိတ်သက်စွာကိုနဲ့ဆက်ဟုတ်ထားပြီးတဖက်လူကိုစစ်စစ်ကြည့်ပြီးစကားကိုတီတီကြီးကြီးပြောတတ်တဲ့သူဖြစ်တယ်။မလာမိုးဟာသူ့အတွင်သဘောကျနေတဲ့ဟာနဲ့ငယ်ပြုံးဟာတွင်နဲ့ကြည့်ရေမိုးတရင်ကြရဲဆရာပြောပါဦးဆရာအနေနဲ့ခင်မင်းမြောက်စိတ်ဝင်စားနေပုံရတယ်တဲ့ဟိုမိုးဒီလိုပြောလို့သူမျိုးမထင်ပါနဲ့ဆရာမိုးဟာသတိပေးတာပါဘာကြောက်လဲဆိုတော့ခင်မင်းမြတ်ဟာမိုးရောအလုံးရဲ့တတရဆက်ကွေးတဲ့လူတယောက်မဟုတ်လားပြီးတော့အမှုမှသူနဲ့တရားပတ်သက်နေရလေဆရာနဲ့ခင်မင်းမြတကယ်ပဲညှိနေကြမယ်ဆိုရင်အမှုကတဲ့နေရာမှာဆရာလောက်ရခဲ့နေမှာဆိုရပါတယ်ပြီးတော့ခင်မင်းမြကလည်းအမျိုးသားတွေဆွဲဆောင်နိုင်စွာဆွဲအားရှိတယ်မဟုတ်လားတကယ်လို့ဆရာနဲ့ခင်မင်းမြတို့တကယ်ပဲညှိနေမယ်ဆိုရင်ကျမတို့ကင်တွယ်နေတဲ့အမှုကိစ္စတွေမှာဒါလာဒေါ်မလာမိုးပြောတာကျွန်တော်သဘောပေါက်ပါတယ်ကျေးဇူးတင်ပါတယ်ဒါနဲ့စကားမစတီကြောင့်ဘယ်သူပြောပြရလဲတမေပြောပြရတော့မဟုတ်ပါဘူးဆရာလုတ်ကနေထွက်သွားရကမိုးကမဖြစ်လိုက်တာပါသဘောပေါက်ပါတယ်ဗျာကိစ္စမရှိပါဘူး
Okay, jenau kuih piu bau, jenau siyane tatoi bu kai sashi di lo ba. Okay. So gu gu ha malamu piore saka atwe, saite ma blu ma ma pye, siya yi shau kao be la tre la ke baare. Tu ne kimya nu kai sao, siya jiya lue bi di me du mu shi, aku malamu tiya jiha siya ji siya pye jiao, malamu basa ka ha lai gariya du ti bida ba. Tu ne miya kai sa ha amma mu, tu ni ne siya jiu apje ma dira amma ba. ตุหานะลุงตาเนี่ยจาวกูติมีควายชะตะตุผิดเตะไม่มีโอเลยไม่มีอยู่จิตุผิดเตะอ๋อเสียซอกูกูลาไทอะยาชิยอกแค่เตอตุเวไลตาเนี่ยอะยาชิจิยาตุโอชิกะเยนีซอคอเรเสียซอกูกูซุนุยเสียชิมาเทเนเนียเนตุไทมิดาเนเสียจิเมลาร่อตุอะอะเลเนกาวตะไฉเนี่ยเปะไลปิฮอกแกเสียเสียเนตโนซุนุยเสียเปียวเสียริชิบาเรเปียวบาเปียวบา ลุลุลละๆเปียวบาเสียซอกูกูโอเคจนอนี่เนี่ยเมียปอมมาตะเตียทาเรไก่ซะนะปะตะปีจนอเปียวจิมมาเรจนอรุเมียวตะเตียชีดามารอเลมะม้าบาวจำแม้อติจ้ารอเลจนอรุมะพอท่องไหนได้บาวตะคู่ชีดารอเมียอนีเนี่ยอูเฉินเลรุมิตาสุรินเนี่ยตะเมยอนอปะตะนี่ดารออะมันบาเวเสียหุล่ะบะลุปะตะแค่เลเสียจีอุญญาเมียอเมมาซอกูกูฮา ကောင်းတဲ့ချမ်းညစ်ပြီးစကားဆောက်တစ်ချက်ဆိုင်ပြီးမှစကားပြဆက်လိုက်ပါတယ်သူတခုချင်းပြောပြသွားတဲ့စောကူကိုရဲ့စကားတွေကိုဆရာကြီးအားစိတ်ဝင်စားအောင်မိတဲ့စွာပဲနားထောင်နေဖြစ်လေတယ်အေးအဲ့ဒါပဲဆရာဒါကရကရှင်မြတ်ကိုယ်တိုင်ကကျွန်တော်မနေ့ကမှဖွပြောလိုက်တာပါတန်ဝင်းအလောင်းကရတဲ့ပေါ်ဟာမြတ်ရဲ့ပေါ်ဟာဆိုတာမြတ်ကဝခံပါတယ်ဒါမဲ့ဒီပေါ်ဟာတန်ဝင်းအိမ်မှာရှိနေတာကြာ
le tege ben nya ha a pye law wa ma twa ya de de paw jano a ka khan mi ba de sia jano che de sia nya ne u che le re ya mita su cha ma da so tya de lu shi ka au shi lai me lo jama ma ho le u che le ya da ba da ba ri mya ro u che le ko dai be da phe le ne mya au lou cha da tu ta ri ya be khan twa ra la ma ti be e sia so ko ko pyo de sa ka ri ya sin sa sia be di ro sia so ko ko ni ne belo sait ku shi tha le ဟုတ်ကဲ okay, ့ဆရာကျွန်တော်ဒီကိစ္စတွေသိပြီးကြရတဲ့အချိန်လုံးစဉ်းစားနေပါတယ်ကျွန်တော်အကြံတစ်ခုရတယ်ဘလို့ကြက်လဲကျွန်တော်စားတတ်တယ်ဆိုလဲမမအောင်ပေါ့လေပြောပါဦးမြတ်တဲ့ဦးချင်လေးကိုကျွန်တော်ထိုက်တိုက်ပေးတွေ့ခြင်းနဲ့သူတို့နဲ့လည်းကျွန်တော်အတူရှိမယ်မြတ်ရောကျွန်တော်ဒီကိစ္စပြောပြထားတယ်မြတ်ကလည်းခံတယ်မြတ်အနေနဲ့လည်းဦးချင်လေးကိုထိုက်တိုက်တွေ့ခြင်းပုံရတယ်သူတို့ကိုတွေ့စေပြီးသူတို့ပြောတဲ့စကားတွေကိုကျွန်တော်နားထောင်ခြင်းနဲ့ဒါမှသူတို့စကားတွေထဲမှာအကြောင်းအရာတွေပေါ်လာစရာရှိတယ်လို့ကျွန်တော်ထင်တယ်။ဒါကြောင့်ကျွန်တော်ဒီစာတတ်ချက်ကိုလောက်ကြည့်တာပါဆရာ။လောက်လေလောက်ပါမမားပါဘူး။သူတို့ခြေထိုက်တိုက်သွေးလို့ရရကကမဖြစ်နိုင်ပါဘူး။ဘာကြောင့်လဲဆိုတော့ဦးထင်လျားလဲမြို့မျက်နှာဖုံးမြတ်ကတော့လူသိနေတဲ့တာမမိုက်ကလေးတယောက်ပြီးတော့ဆရာစောကုတ်ကိုလည်းသူတို့နဲ့ရှိနေမယ်ဆိုတော့ဦးထင်လျားတပည့်တွေလည်းဘာမှမလောက်ရှာနိုင်ပါဘူးလေ။ဟုတ်တယ်ဆရာ။မြို့ပေါ်မှာတော့ဦးထင်လျားလဲသူရဲ့ကုန်တိုက်ခါကိုဘယ်ထိခတ်ခံမလဲနောက်ွယ်သားသူလောက်ချာလောက်မှာအမ်ဒါပေါ့ဒါနဲ့ဘယ်မှာဆောင်ဖို့ဆရာစောက်ကူစိတ်ကူးထားလဲဦးထင်လျားအိမ်မှာပဲကျွန်တော်ဆောင်ဖို့စိတ်ကူးတယ်ဦးထင်လေးခြာနဲ့အရာကြီးလဲကြီးကျဲလဲကျဲတယ်ပြီးတော့ဦးထင်လေးနေတဲ့နေရာကတီတအဆောက်ဦးတစ်ခုဖြစ်နေတော့စကားပြောရပို့ပြီးလွတ်လပ်တာပေါ့ဗျာကောင်းပြီစစ်စစ်လိုက်ပါလိုအပ်တာဆရာတို့လုပ်ပေးမယ်တခြားဘာမှအေးအားမလို့ဆရာကျွန်တော်တို့သွားတွေ့မဲ့နေ့ရဲ့အချိန်တွေကိုဆရာသိထားရတော့ပါပြီ။ကျွန်တော်ဦးထင်လေးအယုံကျွန်တော်တို့ခုလိုလာတာခဏကတိတယ်ဆိုတဲ့အကြောင်းစကားတွေ့ထားရမယ်။အမ်ဟုတ်တာပေါ့။အရင်နေ့ကျရဲ့ဇီးရကြီးကိုပဲကျွန်တော်ခေါ်သွားပြီးမတိမတာအပြေအဝဲဇီးရကြီးကိုထားရစ်ပြီးအချင်းတွေကိုစောက်ကြည့်ခိုင်းထားမယ်။ကောင်းပြီလေ။ဆရာစောကူကိုအစီအစီတိုင်းလောက်ပါ။အရေးကြီးကြီးတယ်လို့လည်းဖုန်းဆက်ပါ။ဆရာတို့အသိရှိမယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာ။ဒါဖြင့်ကျွန်တော်သွားပါဦးမယ်။ကိုပြုတ်ပါဦးဆရာကောင်းပြီဆရာစောကူကိုဩဆရာကျွန်တော်ဦးထင်လေးနဲ့သွားသွေးမဲ့ချေရောနောက်မှပဲဖုန်းဆက်လိုက်မယ်ကောင်းပြီကိုပြုတ်ပါဦးဆရာစောကူကဟာအထက်ရာရှိကိုနှုတ်ဆက်ခဲ့ပြီးရုံခန်းထဲအနေထွက်လာခဲ့ပါတော့တယ်စောကူကညစာစားပေးကြတယ်ဟာစောကူကဟာအခန်းမှာတကူရဲထိုင်ပြီးအစစ်စစ်တွေကိုဆွဲနေမိပါတယ်သူ့စိတ်ထဲမှာသူ့စစ်စစ်တွေအတွက်ပျော်ပြဖို့ချစ်တဲ့မြစီကိုသွားမယ်လို့စိတ်ကူးဆဲပါလူပဲခေါ်တတ်မြင်လာတာကြောင့်စောကူကဟာပိတ်ထားတဲ့အိမ်ရှိတကားပေါက်စီလက်ကြည့်ဖြစ်ရင်ဘာတူလဲဆရာစောကူကကျမပါရှင့်
อภิเบียนเนี่ยเมียเอเอเนี่ยเนี่ยหนาวเรื่องอัตตาเลวจะไล่ยาราจ้าสกุกุฮาอ้อเยี่ยจีเทลูกชะกากับยากระยาเบตเก้าตัวยาวพูดไปไล่ไปไอเด็กเอาพูดไล่จานเนี่ยลุงสามารถรับปานุเนเรียกูตูจุไล่ยาไปไอเด็กเวลเนี่ยตูพิโรเมียกาไอเทลลาเวลังเกเรสกุกุฮาไอเด็กเอาจะไปปีเดียวไอแค่สิ่งเหล่านี้เนี่ยเขมีเมียกูเลวหนาวเปียเนี่ยสวยเพชรทลายไปรอเลยโอ้อเม เนี่ยหาเจ้าเจ้ามูลาจังตัวเอตุยกุเรียวลาลุลลี่อาลีเจ้าชินีบารอเร่สกุกุฮาเอาเก้าสาวเร็วเปล่าที่สินานิสิกามูชิตุมยันเอตุยตุสัยจอยามันในนัยรบะอ่ะเช่นเอจวนตัวเอมยันนิบูเร่ตุลลุลุเจ้าจวนอคุลุมยากุเชียร์ละกะอายุมูเชียร์ละอเมบะเนี่ยอัลลาฮ์เลียเจ้าเร็วเนตเตมยันเอาอายุมูสุลันเสียละกะอเมเวมหาอุปาละนาอุดา เศรษฐีเขาทุกคนมาปุ๊กแกสอดทายพี่ไล่เจอาจารย์จะมาสกุกว่าเชื่อเมียกูแต่หน้าตัวพี่เชื่อหมดได้เชื่อชาวชาลายาพี่เมียยังเชื่อตัวในเรื่องนั้นนู้นเลยสิโอจีบีโร่ตูเปียวเนี่ยมีบาร์เลยอ่ะฮะเชื่อยังสอรี่ที่สอรี่อะไรตัวเราเล่าเสียก่อนหน้าเบนอ่ะไอ้ลูกพี่เอเชียอันนี้เมียเมียเลยสิโอจีบีตูตัวจ้าสอดจีบีไล่บาร์เลยแกจะมาเปียวเสียชีเลยเปียว มาสิลาลาก็ยังนึกคุ้มชีเลยเปียวบ้าก็ยังรู้ว่าไม่จริงนะพาเลยอุทิศเลยนะจะมาบริโภคตัวเองมาเลยมันเป็นเพียงกูนายเคยเสนาเล่าด้วยรับบ่อุทิศเลยรอจูบิมชายาเดียวมาลูกบ่าวตุสิตัวเอตุเอขยามเลยมาดูเก็บเงียบๆนามาชิมานอเสียชาบ้าจะมารอกูกูกับเก็บบ่จ้าเพื่อเวลาเสนาไกลเรตนาอยู่ตัววุสอบพิจารณ์เลยชัวร์ ใจแม่ต้องเสียมือเบามาชินีรอเชียนยาเอซีบาร์เอมาตัวเบาลุยามเมียอากาศกดกู้เพื่อจุราบ้าชูบาบยามาบยามันเป็นเช่นใจมาพี่ตุลเวอุทิเลอุบริบาวจุยาจะมาเกลี้ยสาชินายาเมโนติชาราโบจานเออุทิเลตารูปตุตตาจ้าเลยสงสารเราบ้าเวมาบยาอุทิเลโรตาพะอาโลจะมาเล่นในกุไรและสาชิจิราบ้า ที่รู้ว่าอุตเตวิยาจะรับมิตาสู้เหอาโลอาเลจะมาอูแล้วก็จีมาชีสิเจปองมียาวเลยพระเจ้าเลสรอจะมาเล่าจากใครอาผู้ใดเลยมันมีมลามติอยู่ปัทมาสองเมาสิโอจะมายาวเรียกกันไปสกุกัวใส่เทลีเนตกูตุนิมิปิมาอุตเตลียมยาอุมยาเมียตมีมาตินิละมาพิจารณาบุตีเชลตีเมมตีเชลมติอยู่ตุตาเรนับปัตตาโลจะมาปอแล้วว่ามลุลาราโรอแม่เบเอลี ตัวเนี่ยเท่าไหร่ตัวเรนี่ใจเนี่ยอารมณ์พูดเยอะบ้าอุทิเลียเชนิโอมาจีนิเมอติชาบ่จะมาเลยเปียกูเปียกมาบ้าแกเอเชนเอาเกย์ซาตุกัวไปเลยมาสิลาลาเกย์ซาตุกูเนสุตะคู่เจนดีเลยไปเลยเปียวมาเอาล้วนลุจีเซ่อะเขมิมยาลาบิโรโอจวาร์เลยมาหน้าท้าวจะมาเปียวไหมเปียวตุเปียวเลยเอเชดีลายเรียมีเจ็บบ่เอเชยรีชูนิลีเลย อมูเรียเปรอบิมเลยมั้งจะมาดีอันยาสูตรทวดจิบิมาจาร้อบ่าวเมียเนื้ออุทิเลโรจุยปีเดียวปีตัวไหนบาร์เลยจะเพี้ยจะมาตัวบุษจิตารอบไหมเนาะปะเล่าบ่มาเนื้อจะมารุเนียอันอายุแปดสิบหกเลยเปิดว่ามาเลยช้าด่าแต่ก่อนเนี่ยมาเลยดีมูบีคุยอยู่บุษสอบพิจารณ์เลยเขมียมีเนื้อจีจีนูนูเลยจีโมกาเนนิจ้าบาร์เลย เชื่อตัวหนูว่าเพราะว่าที่ชาวบ้านจะสอบพิจารณาคำนี้ไปมาหาปลาสกุกุฮาเชื่อยาชีสีฟอสเซปีสีเอจิโอฟอสไลปาร์เลยกูเชื่อใจคำนี้แล้วใช่ไหมทว่าสาวนี่บ้าจนเอากูเวทช่วยแค่ไหมด้วยมาเปลี่ยวไหมท้าเวสกาวสาวตัวฟอสไลปาร์เลยอะไรน่าตัวหาแต่น่าตั้งเล่นเนี่ยอาตาพัสเซลีตันเราอยู่ปีไอเดียนี่ช่วยแค่ไลปาร์เลยจีเน่พ่ออุทิเลเนี่ยด้วยสาวบ้านจะยังกระเรกาเว มีเนี่ยเสียสิ่งเล่าปิดตาพี่เจ้าเขมีเนี่ยลายมือเชยยาวโตอุทิเลเอวมีเช่าลาเลยไหมสกุกุฮาซีเอจีเอกุงยูโบจ้าซีเอจีอุปยศอุปยาโบเอเยนิช่วยขลายเลยเดะถ้าเอาเราจะเรียกเขามาตุมเอาลาเรกากาซีเอจีนิทายเรลและใช้สิ่งเช่าลาไปพี่เจ้าซีเอจีหาสกุกุและใช้มาติดสาวนิบาร์เกะกุชิจ้วยกาโบเจซีเอจีเชกายาปีตุปยอร์ราเนซีเอจีหาการเอวิทายไลเจ เสียงยงมุดเอาละปากกายซาชิเลการเอวิทายลายเยซีเอจีไม่ละรานเนสกุกุเลเชียวเจียมพีทีเบนายซีติเชจิไลปีมา
ကိစ္စရှိတယ်အစင်စီတွေခမရောပြောပြမယ်အဲ့ဒီလိုပြောရဲကောင်းမှာထွက်ခဲလိုက်ပါတယ်အဲ့ဒီနောက်လူရှင်ရဲ့လက်ပေးတနေရာအရှောက်စောကူကူဟာကောင်းရှက်လိုက်တယ်ပြီးတော့နိုင်စီတစ်ချက်ပြည့်ကြည့်ပြီးစီရဲ့ကြည့်ကိုစကားပြောဖို့မျက်နှာမူလိုက်တယ်စီရဲ့ကြည့်ဟာစိတ်ဝင်စားဟာစိတ်လှုပ်ရှားဟာတွေနဲ့သူ့ကိုကြည့်လိုက်တယ်ကိုချစ်ကျွဲပြောပါစရာဆရာကြီးဦးညာမျက်စီကျွန်တော်ဖုန်းဆက်ထ
Okay. Kamiya atewi malayao. Apiya nebi echeneo saojiyame. Apiya maniyame suraale dilu shire. Janaro piore zikari chanare niya lauma kamiya niyame. Okay. Shok di ma ata pasakali yuta. Dike sa doya janaro jutewe tara. Kamiya paripad kukuya niya ma nebi. Janaro piore zikari shao tuita ba. Okay siya. อูเทลีเนี่ยจนรู้สึกกับเปียวลูสังหารไม่เล่าใจมีเจ้าหลานเลยไหมพี่เขมีมีอะไรกันซะเนี่ยเขมีว่าไม่บ้านเนี่ยเปียวพี่เนี่ยเฉยใจนี่ไหมหัวเจ้าตัวอัตตาพันย์เขมีน่าท้อปะที่แกรู้จนว่าอูเทลีเนี่ยมีอะไรไม่เป็นสงสัยจ้าเว้ยพี่บ้ามาลาเซียมาพี่นายอูเทลีมาพี่นายวุสุราเขมีบ้าเปียวอะไรโหมาเข้าบุเลยจนรู้เปียวราอูเทลีอะตุตารินะปัตตาบีใครสามมือชีบ้า เมียอูเทลีบ้ามาเล่าลุ่มยาบุจนเอาเลชินี่เอาไปเมียเนี่ยอูเทลีเนี่ยจุ่มมามุขเขียนเรียพี่ยามมาเรียบอลามิสระจนเอาตีเลือกคุโรสิสิไล่จ้าเวเสียเลยตีเดเสียจีเนี่ยส่วนหนึ่งพี่มาที่เกย์ซาริจนเอาเล่าจ้าเกย์อาจจะไม่ใช่เราตัวเมสก้าสาวสาวกูหาเนียเนี่ยก้าวมาทักให้ไล่ไปอูเทลีเนี่ยเป็นมาจุ่มมาเลเซียตัวเอ็มมาเวตัวเอ็มยาเวก้าวเนี่ยลูเลชินี่เลย ตัวพี่เราหน้าทับไปเสียจีอันนู้นใส่ตัวเลยเสียจีหาเลือดเชียร์อัตตาพันธุ์สักเลี้ยงเอาจีเย่คุณเราอยากไม่เอเชียเนี่ยพี่นายมาพี่นายจุ่ยพี่เราใส่จุ่ยเล่าชานีไปเลยตัวหาขัดจุ่ยจีชีเนี่ยเสียจีเสียจะเช็ดจีบีก้าวอุทิเลียเอเชียเอเชียมาวันนี้เข้าไปเลยอืออู้จักรอจักรวันนี้เสียหรือเปล่าเว้ยลาบีเล่าจะเนี่ยจีซารีอาเซนซาเสียเว้ยอุยตาอู้ก้ากวยตัวละเข้าไปเลย อุยตาจีอารออุจ้าจะเกะอากุยาบาร์เอ่อพี่เอจะเกะเสียมาเก่าเสียมากเว้ยจะเกะรออุอัจฉริยะตาอ๋อเว้ยอากุตาเวตียาราเล่หกกามาลีน่ะพัตเตเนียหกกามาลีเอปาวัดเชตาเวอันลาวนามาชาเรลูตียาเร่จาราอุยเอจะพี่ลมยาบ่าวจามาเล่าจะตุเตอุจิเอาชิเมลูจันโอเทมิเร่สกุกุสการุจ้าอุเทเลกาเดชะเต้าไซปิโรตุจีเอจุยซานิบงยาเร่ อุเทลีหาสกุกุเจ้าเดชสุกเรกาตุยตีแต่ข้ามาสกุกุก้ามัวสวาเอ็กฮันจูสุสกับพี่สุระสะใจบ่เวตุยที่ใครนี่นาสูชาวจีกวนมูริโอพี่เอ๋ใช่มาการเรียนหนาฮะสูสวาสกุกุพี่ไล่เจสกันในปัตตาบีอพยาวเลจีพยาวเลตัวเราตุก้าวสวาตรีทามิไลลีเดอุเทลีเจ้าได้ใช่หนีเสสกุกุอาเลอุเทลีเยชิลยาสวาตุยโตนิปงยาเรียนหนาตุยพี่สิวเลลาตาวตันนิเส อาเปียมาอากาศก็เข้าตาวสกุกุโยอุเทลีปาชานายราเจ้าสกุกุฮาเมติตีเนชีเอเขมิมยาเยาลาบิพิจาวตีนิไลปาร์จะก้าเข้าตาเนมเชมนาวมาอุเทลีอาสาวเจ้าเนตูมิฮากาเจวิเจ้าลาบาร์อุเทลีฮามติตียาวมามามิตียาวเนมยาจีลาจีเออากุเวลาปตุเลเปียเลอุยเอเตบาเบอุตูกะกาวตีบาร์ อุเทลีย์อเมโกสกุโกชาวิปยไลปาร์เออุเทลีย์ตีแต่แอคมาสการิปยนิจาระกูอพยพมาชีเร่บ้านปีรินเอกวนิเร่มาเปรตคู่อันนี้มากาเสียจีอุชิจวยฮาอัตตาเพศกลีเน่พูดปีรอเปรตอันนี้กัตไทยอัตยาสการตารุอเลเน่นาทานิบาร์เอไทยบากลีมาอุเทลีย์มันนิมยาวฮาลีดีเดสกาฮามียาโกเอเซเรจิสุสุเลเน่อุเทลีกาเมนาเจสัยเข้ามาวิทไลปาร์เอ ตัวหามีเนื้ออุทิลีมีนารีสิมติมตาอาเกคจีเนมีเดอาทูดพี่ตัวหาอุทิลีสิปูวิโรเลลานิมีเดมีหาจุลัยาไข่เชื่อใจแม่อุทิลีมีนาตัวพี่หาเก้าเกียร์มูตารีเน่แม่มาวนิตลเวชินียารำเข้าปะละกลิมาบดูเลพี่บ่าวจะเกิดมติอุสุเอจะมาพี่บ่าวไหมจะมากาเขมิมยาปะกัวเอาตีเรียงยากาจะมาสิโอกัวเอาชีเรจากูอุจิอาเวตีเรียมเข้าละ อุกุเรจมาเสียวอุยตายาวลาเจ้าฟงเซปยบยาทาเรลิยาเปียวเรสกามาสกุกัวอาโอตัวเร่ด
ဒီကြောင်းတွေကိုအခုမှပဲသူလဲသိရှိရကြပါခင်မင်းမြတ်ဟာပြောင်းဟာပပနဲ့ဦးထင်းလေးစီစစ်စစ်ဆူဆူလေးကြည့်ရတာတခွန်ချင်းစကားတွေကိုဆက်ပြောပါတယ်အဲ့ဒီတရားကျမနဲ့ကိုအားတို့ကျမအိမ်မှာနှစ်ယောက်တည်းအတူရှိနေတာဦးတယောက်တည်းပဲသိပါတယ်ဦးကလွဲပြီးဒီကြောင်းဘသူမှမသိဘူးစောကူကူဟာဦးထင်းလေးမျက်နှာစီကိုပဲအကြည့်တွေရှောင်နေရပါတော့တယ်ဦးထင်းလေးရဲ့မျက်နှာခက်အူဟာတစားတစားပြက်ပြီးဦးမေရ
ြေတွေကိုလူကြီးစတိုင်နဲ့ဟာပါဖောက်ဖိရေဒီကလေးမဘသူလဲသူဟာယူနေလားကျမနာမည်ခင်မင်းမြတ်မြတ်လို့လဲခေါ်ကြတယ်သူကြားထဲမှာဝေမပြောဘဲခင်မင်းမြတ်ဟာသူမအမေကိုအေးဆေးစွာပြုတ်ဟဟအသွေးနဲ့ထပ်ပြီးတော့ပြောပါတယ်ဦးထင်လေးဟာစဉ်းစားသလိုရှိနေစေဇောကူကူဟာဦးထင်လေးစီစစ်စစ်ကြည့်ရင်ဦးဟာတော့မိနေကောင်းမိနေလိုက်မယ်မြတ်တော့ဦးကိုတွေ့ထားဘူးတယ်သူ့အယုံဦးသွားတဲ့နေ့ကသူမြေဘူးထားတာသူမြေဘူးတယ်ဦးထင်လေးပြန်မေးမှသူဟာကောင်းညက်ပြလိုက်တယ်ဦးဟာတော့အသက်လည်းကြီးပြီးကြာလဲကြာတော့ဘာမှမမှတ်မိတော့ပါဘူးဦးမိမယ်လို့ကျမမထင်ပါဘူးဦးပြောသလိုကြာတော့ကြာပြီဒါပေမဲ့ကျမစိတ်ထဲမှာမနေရလို့ပဲရှိပါသေးတယ်။နေရအတိအကျကကျမရဲ့အိမ်ထဲမှာလေအသက်ခံသွားရတဲ့သူကကျမအဖေပါ။မင်းရဲ့အဖေ?ဟုတ်ပါရဲ့။မင်းဖေကဘယ်သူလဲ?ဦးမြတ်မင်းပါ။ဗာအရာရှိတယောက်ပါ။အော်ဦးမြတ်မင်းဟာယူသားအေးစေးတဲ့သူ၊သိတ်ကောင်းတဲ့သူပါ။ဦးမြတ်မင်းဟာဦးရဲ့မိတ်ဆွေပါပဲ။ရင်းနှီးပါရဲ့။သူတည်သွားပြီလား။ဟုတ်တယ်သူတည်သွားပြီလားတဲ့။ဦးကတကယ်တော်တာပဲကျမဖေကအသက်ခံရတာလေဦးပဲတက်တာဦးကိုယ်တိုင်ပဲတက်လိုက်တာခင်မင်းမြစကားမှာဦးချင်လေးက၆ချဟန်နဲ့ပြပြရေဖောက်ပြီးပြုံးနေပုံမှာတိတာလို့နေရပါတယ်ဇောကိုကိုဟာဦးချင်လေးကိုနားလဲစွာကြည့်နေပြီးဦးအဲ့ဒီချေရမြတ်ဟာသူမဖေတက်ခံရတာကိုမြင်ရတဲ့တူဦးတီတော်တက်သေးပါသူမဖေကိုဦးကိုယ်တိုင်တက်လိုက်တာသူမကိုယ်တိုင်မြင်တွေ့ခဲ့တယ်ဒါကြောင့်မြတ်ဟာဦးကိုဘယ်တော့မှမမေ့ဘူးဦးမျက်နာနဲ့ဦးရဲ့အကြောင်းတွေဟာမြတ်အတွက်အမျက်လိလာစိတ်ဝေစားနေရတာခြေပဲဖြစ်ခဲ့တယ်။အဲ့ဒီအတွက်ကြောင့်ဦးရဲ့သားတွေနဲ့မြတ်ဟာပတ်သက်ဆက်နွယ်ခဲ့တာပါပဲ။လူတယောက်ကကောင်မမေ့သိရှိတဲ့အရာပဲဦးကိုမြတ်ဟာမြင်တွေ့ခဲ့ရလို့မြတ်ဟာဦးရဲ့မျက်နာကိုအသည်းမှာဆွဲနေတော့တယ်။သူမအတွက်ဦးရဲ့မျက်နာဟာအတိတ်တရားထဲဆွဲနေနေခဲ့ရတယ်။သူမဘဝမှာဒီအကြောင်းအရာနဲ့ဒီမြေခွေးတွေဟာဘယ်တော့မှမေ့ပြလို့မရခဲ့ဘူး။ဦးကတော့သူမကိုအဲ့ဒီချေရလောကမသိခဲ့ဘူးဆိုတာတေချာပါတယ်ဟာဇောကူကိုစကားတွေအတွက်ဦးချင်လေးကစကားပြောမဲ့ဟာနဲ့စကားပြောစရာရုံတရရှာမတွေ့တဲ့ပုံဖြစ်သွားပါတယ်အဲ့ခါရဲ့အပြစ်ဘက်တွေမှာလဲစီအတီကိုချစ်ကြွယ်ဟာကြားလိုက်ရတဲ့အထက်စကားတွေကြောင့်လွန်စွာမအော်တုတ်ဆုတ်ကစိတ်တွေလှုပ်ရှားနေရပါတယ်စီအတီဟာအထက်စကားတာတွေစီကိုနားဆွေးထားရဲ့စိတ်အတွေးတွေကမောက်ကမားနဲ့ပြေလွှားနေပါတယ်သူ့ဖေအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးညာကကျွန်တော်တို့ရဲ့ဌာနမှာအလုံးဖော်ထုတ်ပြောဆိုထားပြီးပါပြီ။ဇောကူကဟာဦးထင်လေးစီကြည့်ပြီးစကားတွေပြောနေစေအခက်တကာခောက်တောင်ချန်လိုက်ရပါတယ်။ဆရာဇောကူကဆရာဖုန်းလာနေတယ်။ဦးထင်လေးဟာသူ့ကိုစကားတစုံတရာပြောမယ်ပြုစေအခက်တဲ့လူတယောက်ဝေလာပြီးသူ့ကိုဖုန်းလာကြောင်းတရေလာပြောတော့စကားဆက်ပြသွားတယ်။ဇောကူကဟာဦးထင်လေးစကားကိုပဲမျှော်လင့်နာဆွေးထားကဆရာဖုန်းခဏလေးကျွန်တော်လာပါမယ်။သူပြောလိုက်တာနဲ့အချောင်းလာကြသူကပြတ်ထွက်သွားလိုက်တယ်။အင်းဒီကိစ္စတွေနဲ့ပတ်သက်ပြီးပြောပါမယ်။တကယ်တော့ဒီကိစ္စတွေလုပ်တယ်ဆိုတာအတွေးလူပါမရတာမဟုတ်လား။ဒါပေမဲ့ဦးမြမေကတော့ဒီကိစ္စမှာမပါဝင်ခဲ့ဘူး။ဒါကြောင့်လည်းသူတည်ရတာပါပဲ။တကယ်တော့ဒီကိစ္စတွေနဲ့ပတ်သက်ပြီးအဓိကစစ်စစ်သူကတော့ဆရာစောကိုကိုဖုန်းအရေးကြီး။ဆရာစောကိုကိုဖုန်းအရေးကြီးလို့တဲ့။ဦးထင်လေးရဲ့တပည့်တယောက်ဝင်လာပြီးပြောတာကြောင့်ဇောကူကဟာဖုန်းဆောက်ထားခိုင်းတာမှကြာဝင်မို့အာနာသွားရပြီးနေရနေထားလိုက်ရင်ခဏလေးဦးကျွန်တော်ဖုန်းသားပြောလိုက်အောင်မယ်ကျွန်တော်လာမဆက်ပြောတာပေါ့မြခဏနော်ဇောကူကဟာမြနဲ့ဦးထင်လေးကိုခွေတောင်းလိုက်ပြီးဖုန်းပြောဖို့အပြေခံဘဲကိုထွက်ခဲလိုက်ပါတယ်ဦးထင်လေးရဲ့တီတက်အခန်းထဲမှာဖုန်းမထားထားလို့အပြေခံဘဲကိုသူထွက်ခဲလိုက်ရပါတယ်သူဟာဘေးမှာချထားတဲ့ဖုန်းကိုသတိမထားဘဲအလောတကြီးကောက်ကင်ကနားထောင်လိုက်ပြီးဟယ်လိုဟယ်လိုသူဖုန်းနားထောင်လိုက်တဲ့ချိန်မှာတဖက်ကဖုန်းချသွားတာကကြာပြီဖြစ်တယ်။အော်တိုတာပဲမဝေတော့ပဲတတီတီနဲ့မြင်နေတော့တာကိုကြာလိုက်ရတယ်။သူဟာဖုန်းကိုကိုက်ပြီးတချမ်းမြတွေ့ဝေကစဉ်းစားနေစေခိုက်မှာဟင်။ဦးထင်လေးရဲ့တီတက်ခံတွေ့ရနေတနက်တာတောက်ချက်တီတီကိုဆက်တိုက်ကြာလိုက်ရပါတယ်။
သူဟာဘာတွေဖြစ်ကုန်ပြီမှမသိတဲ့စိတ်နဲ့ထိတ်လာချောက်ချာစွာဖုန်းကိုချက်ပြစ်ခဲ့ပြီးအခက်တွေကိုအပြေဝင်ရောက်ခဲ့လေတယ်။ဟာ?အိုးဖေယ။သူဟာအခက်တွေပြန်ရောက်မှာတော့တွေ့လိုက်ရတဲ့မြေကွေးကသူ့လိုစွာတလုံးသွားတယ်။ဘာကြောင့်လဲဆိုတော့အခက်နဲ့မှာကဦးထင်လေးဟာတနတ်တရာနဲ့ကလေးထိုင်မှာတည်ဆုံနေရပြီးဦးထင်လေးရဲ့တပည့်တယောက်ဟာအခက်ဝါမှာတနတ်တရာနဲ့လဲကြတည်ဆုံနေတယ်။
sol kukwele ane thane maimo swa shi ni rao tu tui laya ra chao ba. Nyaya nyabele te ma ro piso tana tale o tui ya re. Saboy ke piu te ma tui so ni re nyaya le chao ya le ko so kuku tri cha tui ya re. Nya, nya, o bia. Tu ha cha te ane le cha ni re nya si o api yao piyo pui chi ma cha lai te. Nya, nya ye pulu piya ra le bia. Tu ye tani tkhe chi kwe ta chao mya ha Maimoniya ka ne tri le ya la tulu lu shi ka. Mya ha mya lwa le lau kha ka chano o sai chi ni baare. Mao, keme mya khore. Mya ye kho ta le ha lai le lo ka le ta te te we shi baare. So kuku ha yao cha cha me mya yuri pa pao cha ni mi baare. Mya, achi ye, me ta lai cha la. Mao, chama matapu, chama tana chama chi pi shi. Keme mya ye saka le re ka aso matan ai ro. Mya, mya, mya. Tu taila ji kwe lo ra zao miya go oko ni mi re. Jai me chite ke mi miya ga matu nai ro ba. Miya, miya ye, miya. So kuku ha chite ke mi miya go tri le lu u lai te lai atututu ko ni mi ya ga. Da se re ma tri ya mi la ya ga. Ye zaka ne siyo ga siyo fong ko bu pi lai de. Miya, miya ye. Me li, ma uro jiao te mu ta ki lai ba ni kwe. Tui ri ne ke mi miya go leo tu tri pe ta se. She would a shy mama sagaru to Ninu Piose, to anima chitazon shalara to three tapilai day, to mozilla door, siyeti uchijo, dulayabare, siyeti uchijo hale, to need to wear at oche, chow chachirine, she out to duyabare. Ti akai mame, she garine, seo gari shalare, thou to talayabai. Ari now sokokuha, you could emma chete miago leo, poetica, seo gasio, copilai bare. Tauda? Luna kemi miya e chenye u tiba si kemiya? Kemiya luna shila, pa dole. Jino roa leta jaro me se se ba. O kemo laobo. Ho baare dauta, piena e luna chenye le tibia si kemiya. Huuu. Tema mo mati mita cha lai dao tu tri ta mi lai de. Ari dwe tu ye ri ha, lo sa lo sha toan lai a baare. Pio ama say ma gao, pio ya e luna chenye ya, doro ama ya si a ba be. Mane gare ya, Kwaisai bhikariya kuti tiri miya deo mhau la. Hau baare siya. Ebya tige lo luna ha ditiya niya tema tiri piya miya uswe ro wane siya bawe. Tige lo ditiya niya tema we luna ha tiri ya lame swe ro kubeya bawe lo ta malai baro. Pyo ame swe achi niya acha pyo ya po keke la re piya. Luna tiri piya ya lame swe ro wata siya ba. Siya wo sikao na tau ye so kuku ha miya ri huwe ni baare. Sae dwi tikae tong loo ya loo loo siya wo ko roo saka piya ma piyo nai. Siya wo a le tukha sa mure tupo pao loo naa mati tae sae swa bae la twe la khe baro re. So ko ko haa chitu a ni piya thai pi chitu le ka leo tu miya naa ma ka thai tu haa tikae ji kwe swa khan sa ni ya baare. Chitu naa ma tu shi ni ra ka mani ya sa bi ku thai chi piya de. Tu ye re maa chitu a loe bi ta cha ba ma ma shi roo ta loo ba. Tuhaa achay ya shi ne le toa yao dwe sao jim shi u tili ne patare amuriya le pi sao bhi lo tu tine. Ji dwe tu chitu kemya no ne u tili ro aniya ne patare ta te ka pya si ro jishu tai si bo dwe shou si u toa yao yao ma pya te. Shes ka ne si yo haa si yo tuku ta cha thara mo mo e ba ta me le jano haa ma toa pya te chitu ani ma we nini pya te. Tuha lwe pi a ye jire lu na kero palo ma mo e si bo. Padu ma mo we sebo ta wu shi re siya wu re ne saka mua pa ta mye ta re so gu gu ha chitu na ma ta chay lo shi ne ze. Aka te o tu na piu siya ma le jia wu jiao la bi. Siya so gu gu? Pya. Api ma ye ta na siye ji su ra siya ne dwe chelo re jiao ni ba re. Tu aka ne wu ro mu lo we zama wu ku mi shi bu lo piu ta lo api ma we sao ni ke ra. Ho ge zano tra dui lai pa me. O siya ma. Ho ge piu ba xe. Tegelo jano apiu kana trekei siya ma luna ni mawe bema matawe te cha sao pi ni ba no. Hauke sa cha ba aye jire luna mo jamaro le te cha zi niya ma ba. Hauke cha pse kwe piu wao siya ma. Hauke
ตัวนับผิวเสียมาเลวมากแค่บีสกุกกะซีจีเนี่ยจุ่ยโบอาการเนี่ยนี่ช่วยแค่ไล่ไปเสียโอ้ซีจีปากใกล้สั่นเลยจะโน้ตไปทางเรื่องอัตตาพัสดุเลยเสียไม่เนี่ยวิลาโอ้เฮาเจไม่รำมไม่เบาพี่ยอดเจสุรบามาตรีมีอะไรดีลูกบ้าลูน่าเอเยจีเดลีจานเอ้เขมีมีอะไรเนี่ยเปลือยเสียมันไม่บานเลวพี่จะโน้ตตามมาเลย เนี่ยวัยอัตตาไล่แค่ตัวเลยจนเอาตัวเจ้าเสียจีหาโน้ตเสียตัวเลยเสียมึงก็ว่าเสียเย่เฮ้ท้าว่าเลยแกจนเอาเราเจ้าขึ้นน่ารับจะตัวไล่ใจเอาจนเอาเฉยไม่ยากบุเจ้านายมีตีเราจนเอาอีกคนเดียวมาเวตีตัวเสียจีมาเลยถ้าเจ้าจนเอาเสียอันยาสบยาลายาเมียน้ามาเวจนเอาเนียเมไอ้ลูกพี่เอ๋สกุกัวเสียนี่แล้วช่วยลากแค่เลยเสียจีอะไรตัวน้าวนี่ไล่ป่าตัวไป จะเอาเราจะได้เข้ามาเช่าสิ่งที่เราชอบแล้วแค่จ้าไปเช่าย้อนหลังเนี่ยตู้ยงแค่เราจะเวลาแค่ไรไปใช้ภาษีจีเฮ้ยจันโอเสี่ยวทะเลลับปีลับไปไอ้ลูกพี่เอเสี่ยจีอาสมวยเทมาเปียสินี่เลยอัตตาพัสดุเลี้ยวตีปีไรไปเฮ้อัตตาพัสดุก้าเฮ้ยเจี๋ยจีมาตัวอะไรทีเนี่ยจันโอเลยจะเจ้าเนี่ยปองดีไรจ้าอัตตาพัสดุตรีมีอะไรมีอยู่เสียเฮ้ยเอเล่เป็นเจ้านายเราไม่เลี้ยจ้า แต่แม่อุทิศเลี้ยงมิชิโร่สุรอมัวปีบาบิเล่แกเสียจีขมยาตัวว่ารอจันโอเจ้าเทวันนี่จีเน่ใกล้ซาเลริชิราจันโอเล่าปีเสียเนตุปีจันโอเสียอุปยาตัวเมียน้ามาเวเฉยเพี้ยนี่เมฮักแกเสียจันโอคุยผิววาวเสียจีพี่เอตุขันเดียนี่แล้วช่วยตัวไล่ปารอเลยเมียอัจฉริยะไม่รู้เปลือกเชื่อใจเลยมาฟังเสบุขนาเล่จีช่วยตัวเลยใช้ลิมาเวแต่เราจีพยองเลยตัวไล่ยาตละ เพราะว่าสาบีเจ้าเลยเพราะรูปเพื่อนกันเลยเนี่ยเย่ตรีอาบะไม่เลยเนี่ยตรีอาบะแม่เปียอัตเตอร์เชื่อว่าลูกอัตเต้มาบัวยิ้มมาเฉยเจ้าตัวเราไม่เล่าไรบ้านเนี่ยเชื่อไม่เลยตรีเปียยายาไม่เนาะตู้ยี่เรามาไม่ใช่ไม่ใช่จีจีกวยจีพี่นี่จีพี่เจ้าอะไรน่าสกุกูหาเสียวมีอาสาวเปียยามาโมเล่าเสียชีเร่ตัดที่ขาเปียเสียวจีชูโบจ้าตัดที่ขาเปียเสียวตัดเสียวจ้าวจ้าเรียชีสีตัวยาวปีจ้าอยู่จีไรไปตัดที่ขาเปียเสียวทาร์เร
ชิยาเมลุเทไลปาเรตูฮาเฉเฉเบอัตตาพาสักกะเลโออะซาเนเปียยิจิไลเตปิรอพွေปิตูนาถาไลเตอะซามาเปียวเนียกาตูเยเคเมญะเยอูเทเลโรตอยอกเปียวเรสกาเรกาจีเลปิเปียซวาจาเนยาเรเมียฮาอูเทเลตะเปเตียวฟงลาลุตูลายอกคอเรสกาอะรีนาวมาโรเฮ้ชิจเวเมวันเนบาเรอูเทเล ခင်မမြမဲအိုက်တဲ့တနောက်ထုံးမနေပါနဲ့တော့ဟင်ဟာဂျာစောကူကမယုံနိုင်စွာအတန်ဖတ်ဆက်ကိုပြန်ရစ်ကပြန်နှားထောက်ကြည့်တယ်ဟင်ချစ်ကျွဲ့မဲဝန်နေပါတယ်ဦးထင်လေးခင်မမြမဲအိုက်တဲ့တနောက်ထုံးမနေပါနဲ့တော့သူနာကြမလွဲပါသူမယုံလို့မရတော့သူမြဝတဲ့မှာစီရဲ့တီချစ်ကျွဲ့ရဲ့အရှိတ်တွေဟာတေးရိပ်ပြပေါ်လာပြီးတတိယဟာအခုမှဖြစ်ထော်ရပါတော့တယ် ဟုတ်ပါတယ်ဆရာစောကူကိုကျွန်တော်ပါပဲစောကူကိုနှုတ်ရနေအော်ရေရွတ်တာမဆုံးခင်ပါပဲကိုချစ်ကြွယ်တောင်ချလိုက်ရတာကြောင့်သူလက်ကြည့်လိုက်တယ်ပြီးတော့စီအေဂျီဦးချစ်ကြွယ်ဟာသူ့နယ်ယောက်ျားမှာဆူဆိုက်တဲ့အရာတစ်ခုနဲ့ထူထောက်ထားတာကိုသူထီတွေ့ခံစားလိုက်ရပါတော့တယ်သူဟာစီအေဂျီစီတင်ငယ်စွာကြည့်ဖြစ်ရင်ခမည်းဟာရဲ့ဌာနမှာလောက်တဲ့စီအေဂျီအဆင့်ရှိတဲ့သူပါ ဥပဒေနဲ့အနီးကပ်ဆုံးနေပါရဲ့နဲ့ခမည်းပါကြောင့်ဆရာပြောချင်တာကျွန်တော်နားလဲပါတယ်ကျွန်တော်မတက်လို့မဖြစ်တော့ဘူးအဟခမည်းပြောတာမှန်တာပေါ့ဗျကျွန်တော်ကလည်းတေးရမှာကြောက်တဲ့လူစားမဟုတ်ဘူးဂျိုင်မဲခမည်းပြစ်မှုကျွလို့ဖြစ်သွားတာတွေကိုပြောပြပါအောင်ကျွန်တော်သိသွားပြစေဇောကူကဟာခင်မင်းမြတ်အတာဖတ်ဆက်ကလေးကိုခလုတ်မသိမသာဖွေးချရေးပြောလိုက်ပါတယ်ဆရာမေးတော့လေကျွန်တော်ပြောပြပါမယ်ပြစ
ဒီကလေးမှာဘသူလဲ အချင်းတွေကိုစောက်ကြည့်ပေးနေတဲ့ဘက်ကတာဝန်ယူတယ်။
Umya meyaro utile toabi siyo rao, lemma kalo atakala yara po. Umya me atakala ra, papa bima ba. Ari teya umya mea tamile keme miao, padu madri matamira ma be. Keme mea ga uso tri tamira ga tano be. Taza utile upiopia tara, utile ya keme miao lo jane, taime mea ga bama mati usure seine, tano abe te teko na chepia, utile lulai de jizario. We tap baby to a dario bab yata kalaida. Tapye, da we at the kayala, come ya lechabo, naya bawa, tie be the de lo dabo. Hode, dono dre ute leo. She line nae, gaisa, bibia bim hola. Tatao come ya ni tire a sit daga. See a dear temaga, ni nare a sipin nira go. Padumaso diluveni di da belle, ute lea, papa birena, sha tadare, mu mina pojibo. Tanoro, jetana, timutulu dupe, utilia, tokaitare, ta tanoama canilo, nagwea jizangabi, utileo, a piership yuta, pietilaro, camimias remaglia, dimu dinire lutia piet tapolare, tano dinire, utileha, papare amunapata be, tano namel, topo, pioso be, tanopo, alo botaro mesura. Tatao camia, as ye let ua lola dabo. Hode, tano loda, madam hola, tano formula bene. The may come ya great to be, deno a canea tree owl, come ya nya cocaina mahola. Mane, utile at the berry tema, deno the benny owl tatara, utile de re ti dimidwao. Go chitue, come ya on out to get gowne, come ya taito ba be re bia. Deno culoni tanai boudre, deno boa de culone yitara bazia sogugu, deno say magao. See ye chitue sagama sokim awe, sogugu ha. Gugu pekane shu shao lai ye, ziye jiye lene gai laiu da sete sao gai pinyi ta lai baare. Da sete mawe, duye nya le di de loha ziye jiye miena da de siyo hui shao doare. A! Ari da ha da sete trepo la doa zi pjete, ziye ji ha le ke du ma mhau biwe. Duo bian gu kare, so gugu a dwe ga pje, a di mua ba li. Du chi sao gai chan ma ziye ji ga a weo lu si ga biu cha doare. So boi ka lai tai ne, Birore piole dario le setai trebo la bae. Sunyani re dario tao a pialuri alo a piala jare. Mena ma duiri jebi siye tia. Egadia ke tema mauni babi. Eh? Palupitale. Ayashiani sabi lopo gaipe aloha. Osa de tiri miaswane. Dune siye tisio tise. Ate yashi unya miha. Du si jibi me la bae. Sia? Tino bama bioluro. Da miaya at the pasakalibe. Siaro pui na tao lai ba, alo di ba lai me. Ge siaro ye, siye diyo le te ka pa lai ba. Siga sao ma so gugu ha, a te ya shi le te mya ye at the pasak le gu, te bi ke bi. Siye diya le re ma gai ta re te mya gu, sa bwe bo di bi, tre ka lai ba ro re. Zano ha me yo zi me myo li te a pietu dwe, a o se bi me pi mi ro ba. Che te mya o da ji gwe ti ri ne, da da ye, Do tila rega siyo de lache de lache. Chete chitule ke me mya ga tri miya diva. Tine soi tauye mya rene pibare. Mya ye ye eche soye. Me no baro. Me ta baro. Me driya baro la kwee. Me mao cha zwa bu mo pina yu no. Mao diao te mo ta gene. Mao yuya lai me. Mao a cheo de jay te ma eche ne eche ke ra ba. Mao yu tu aro malo lai ba ne eche ye. Eche me juza ba. Me driya ba. Me nao mao mao shi nire, mao omye shi nire che ye. Che du le gale o malo da sao ga ye. So gu gu ha, shi ma ga lai, ba ma ga lai ne a shu da yao lu. A shu da yao lu ji ji gwe gwe di, da gu re sakari bio ni se. Siya so gu gu, ko da zao yo dia du le zi lai de, du mien na cho cho te ma, mien si jao ri ne ba. Du ma shen nai ro de lu, siya ma li si zi lai de, siya ma li le te ma a to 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 gai ta ba. A chao chao gai ta rao tu dwe lai a baare. Biao ba siya ma. Di tao go lu diao ga siya si la bai ni lo ba. Padu le, shi re apie ma ta ye de. Siya ma le tia a tao go tu lai yu lai de, biro apie bae tu twa ke ra ne. Lu nge diao go tu dwe lai a le de. Ni le a padu le. Zano a ama sa diya di ten bai ni re tu ba, zano na me tu ra ba go. Di tao ga, ama ga a go bai kai ra ba. Ama jano ma gere, tu apie kana tre me ere. Tu bia lai ro di bia siu a go bia siya malu ro bu re. Tike lo
ตัวเด็กที่กูจ้างแกที่พี่สิวก็สิ่งชอบปูปีบ้าเลยมันเนี่ยอามาเอ็ดเดียวจ้าลูที่เนี่ยก็สิ่งที่พี่สิวจะนอนหลับปูรับบ้าโอ้เจสุจะมาเรียนเลยเหรอใช่ว่าเรกูจะนอนคุยผิวบ้ากล่าวว่าบีตัวน้องเสบีมาดูรับยาตัวเลยมาดูรับน้องจอสีตัวมีสิทธิ์สูงจีเนปีมาเขมีมีสิ่งอะไรบอกแค่เดียวตัวพี่วิลากันเลย อันนี้น้าอันนี้อันน้ามาเวตุเปียทับีอัตเทอร์เลวพาวไลเจอัตเทอร์มาสาเอจเอวตุยาเร่แต่เสดสาเอเลวพาวบีอัตเทอร์สาเวคเขาเลวตุยูเท่าไลเจอันนี้น้าตุฮาสาเขาเลวพี่บีเจเดชตุเลกเลโกสกายไทยกันเนสาเลวพับเชลีเร่จะมาไต่เชียร์เรมาตุดีสาวมาพันยาร์เรเทมาจะมาหาโลกาจีเรมาชิกาวมาชิโรมาบ้าอุทิเลเนตุยาเมสุกเรียจะมากูจะมา ตีลูกพี่ตั้มมาทำอะไรมาพ่อเจ้าเลยสุรอุทิเลหาอัตเตจีเรียพูดสูบีชอบด้วยลมยาเรตุโมบาอุทิเลมาตาเรมิชิโรเบเมแต่เป็นตบาริปอเรอุทิเลหาจะมาอัตเตโกเล่าจันนิจารุสุระจะมาอัติสมาจะเกิดอุทิเลเนด้วยสูจีหาจะมากาอัตเตเนยินเนติคุเล่าลายอะไรมาเมาจะมาตีตีบุซีจะมาอยากพิมพ์มิชิเรพักเขียว อุทิเลกูไรแต่เรามุกอมาเจียใจปลุกสิจเนลีแต่เจ้าจะมากับร้องมาไม่มีอะไรอุทิเลวอมูไลเยียชิดยาพิเจมาเชื่อมาอมูพาเท้าเบียวสุจเนสัตว์เนี่ยมาอุศิษย์ไลนาเคราบะอากูไปไล่เจสาวกาจะมาเปรียสิเนมาจะสาวปะเพื่อมาพาวเขียอุทิเลหาเพื่อเนจะเข้าปูปังบุสกาลาเบียวเลยเพื่อเนมาเคราเพื่อเอาชูเตปีดูหาดูรูเป่าพาวไลเจ ป้าพ่อพี่มาเจ้าสาวที่เนี่ยเพื่อเพื่ออุทิเลียเราไปได้อันนี้เนี่ยตั้งใจจะมาเพื่อเพื่อพอเลยเพื่อเพื่อเปล่าชาตัวเลยเพื่อเพื่อแผงวิริอันเลวเต้าสาวเราไปตู้กูตู้เต้ตีตัวเลยเจ้าสาวไปแต่เรื่อยแค่เลยจะมาอยู่นาเขียบาร์เลยใจแม่จะมาบ้ามาจะไหนเกี่ยวจะมาเงยดีเลยอับเสียมาจ้อยตีเลียเนี่ยจะมาหาชิงเอาเราไปนี่แค่เลยจะมาเอเซ่เทมาอุทิเลวเต้ชินเน มาว่าอุปนิเนศมาบุญนาชาเลยจะมาเล่นแข่งแค่บาร์เลยแต่แม่จะมาเพื่อเพื่อแต่น่าอยู่ตาบุษสาวพี่เลยอุทิเลนจะด้วยแม่สุกเรียจะมาตียาแม่สุราจูบีตีนิดลูกบาเวมาวพาไปพิเศษจะมาจีนัดเจแต่เจ้าเพื่อเพื่อแต่น่าอยู่บีกูกูกูอัตเตนิทามิโอเล่าชาเลยจะเห็นรู้จะมาตีด้วยมาเจ้าเทวีชาวตาตอนไล่บาร์โนมาตาบุษเล่ามันน่าสาวสโลมาเสียวปูไล่บาร์เลยเพราะว่าจะเช่าเรามาเจ้าเทวีตาเช็คแคร์เลย เขมิมยะเฮ้มยะสาเลสาวตัวเลยบีสาพะบีมาสาวกูกูฮะกลิ่นเจ้าลูโอ้เฮงูจุไลจีเรสัยจุพี่อาบารอเลยสาวกูกูฮะเชิดตัวเล็กเลี้ยวสาวไก่ชาเลยไม่มีเลสีข้าสามุดกูเนอัดคุยอัดตีเนจีไลเจจีไลเรเชิมารอเชิดตัวฮะไม่มีเลกูอัดตีชาเบียเลสาวไก่เราตูจุไลอาเรมาเข้าปะละฮะเฮ้โอ้มยะมยะเชิดเมเมดรียาลาบีเนาะ เสียมาเสียมาท้าวตาท้าวตาตัวอ๋อตาฮะเสียวจิตคู่เราไปพอลวดตัวตัวเสียวเสียมาเรื่อยอภิเยาชิลาจ้าไปเสียวเสียมาเรื่อยอารมณ์ยันนารีมาอภิเยาเรื่อยตัวมีด้วยเนียไปตัวมีนาชั่วชั่วเทมารอเบี้ยวจะสกาลเราเรื่อยชิบเอามาละเสียเสียมาเรื่อยเชตุลูอาราเรียวเราสาวไปบีเรน่ามาเสียมาเรื่อยจินูวามยาวเรียอภิเยาเรื่อยเจ้ากว่าตัวจ้าไปน้าสาวเรื่อยเสียวฮะ ตัวเล่อมีมีสวาสกายกาวาตาอายาโลโลกาวตีเงี้ยเงี้ยพี่ตัวน้องเสียเขาเนี่ยมาช่วยตัวไล่ปารอเลยเอเช่เอเช่เย่ไม่เลยตีรียาบีเนาะมาเอาเปลี่ยนไล่จ้าเปลี่ยนไล่จ้าเช่เย่โลกาจีมาเอเช่เลยมาป้ามาไม่รู้เจ้าอากูมาเอาจ้าเปลี่ยนสบีเอเช่เย่ไม่ใช่เนี่ยเปลี่ยนสตัวบาบีจะแกว่าไม่ใช่มาบ้าบ้าเปลี่ยนสมาบ้าจะส่งเย่เจ้าตัวไปเพื่อใจ ว่าแต่อายาอายุมูเปล่าปัจจุบันตัวสกับพี่นี่ไปนักข่าวไปสีไปตัวไปเรื่อยเฉาเย่เจ้าตัวเล่นเนี่ยน่าเลี้ยนนะตัวไล่นับเจ้าไล่ไปเขมิมยากาตรีมียาเจ้าเล็บเอโมเชื่อเชื่อแค่นี้เลยพี่มูเรียเจ้าไปเรื่อยสุดเลยมาตีตีอัตีเนี่ยเนี่ยวันเลยจะเช่พูดจีไล่เจ้าไปรอตั้งแต่เลยจะเช่พี่ชายเลยตัวพี่ไล่เจ้าพี่เจ้าโลกาจีมาอับพี่สาวลูกพี่บ้าสวยตัวตาพี่ยาบารมี ตัวเอ็มเล่าเรื่องการอาการเทพบุตรอะไรจีฮาร์ตพี่เพี้ยนเนี่ยอาการสวาต้องไปทุเรียนอะไรบีมาเข้าไปละเขาเกี่ยวว่าใช่อากูเปรตตัวนั้นสิเกจาระการอสายเสียมาสอบพิจารณาเย่
Meshima-pia-sou-ma-su-re-sa-la-li-we-pia-pa-e-shay. Na-si-a-pi-ke-ta-re-twa-je-su-a-tu-we-de-shi-pa-e-shay.